ယနေ့သာသနာတော်နေ့2553ခုကောဇာတက္ကရေ1381ခုရာသူလဇန်12ရက်နေ့ညမန္တလေးတိုင်းမေကြီးလာမြို့သုတောင်းမြေသာသနာဗိမာန်တော်ကြီးအတွင်စင်ရင်ကျင်းပပြည့်လို့အပ်သည်ဓမ္မကြီးဒေါ်အုံးလဤသမီးဒေါ်တန်းတန်းတို့၏44နှစ်မြောက်မွေးနေ့အထူးဓမ္မသဘင်ပွဲ၌ဓမ္မဒါနကုသိုလ်ရှင်မန္တလေးတိုင်းမေကြီးလာမြို့ပေါ့ချောင်းရက်မှာနေထိုင်ကြတဲ့ဓမ္မကြီးဒေါ်အုံးလနဲ့သမီးဒေါ်တန်းတန်းတို့မိသားစုနဲ့တကဝတရားချစ်ခင်သူတော်စင်အပေါင်းတို့ကနေပြီးတော့စုပေါင်းကျင်းပပြုလို့အပ်သည်ဤဓမ္မတပင်ပွဲ၌ဟောကြားအပ်သောကိုပြုတိကံကိုထံပြန်အမည်ရသည့်တရားတော်ဣဒ္ဓရေတရားတော်ရဲ့အမည်ကဘုရားခဲတစ်ခေါက်လောက်ပြောကြည့်ပါဦး။ဘာလဲလဲ။အဲ့ဒီတရားတော်ကိုယနေ့ညကြွားရောက်လာကြတယ်။အလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြတ်သားသင်ကြားပေးမှဖြစ်ပါတယ်။ဒါကြောင့်တရားတော်ကိုမဟောကြားမီယရဏမြတ်သုံးပါးတို့ဟာရှစ်ခိုးကြရအောင်။လင်္ကာလေးများဆိုပြီးတဲ့အခါတို့သူတော်စင်များက၃ခေါက်စီလိုက်ပြီးတော့ဆိုကြရအောင်ဗုဒ္ဓဂုံဤစိတ်မာတိယုံကြည်မြတ်နိုလက်ဆုံးမို့ရှိခိုးပါ၏ဖေယဗုဒ္ဓဘုံဤစိတ်မာတိယုံကြည်မြတ်နုလက်ဆုံးမို့ရှိခိုးပါ၏ဖေယThank you.
ကေယရဏမြတ်သုံးပါးကိုချက်ခိုးပြီးတဲ့နောက်ဦးဇင်းတို့ရဲ့ဟောပြောပြတ်တင်ကြားမှုကိုစတင်ကြပါစို့တရားတော်ရဲ့အမိကဘေးတရေဗါရလေကိုပြုတိကံကိုထံပြန်အမိရတဲ့တရားကောင်းစီရဲ့အောက်မှာတို့သူတော်စင်တို့အားဘယ်နှချက်လောက်ဟောပြောပြတ်တာပြီးမလဲဆိုရင်စုပေါင်း5ချက်ဟောပြောပြတ်တာသင်ကြားပေးမယ်ဘယ်နှချက်အဲ့ဒါတွေကဘာလဲပြောရင်နံပါတ်1လူဟုသည်တဲ့ဘာဟုသည်နောက်နံပါတ်2ကလူဘဝမှာမတူညီမှု14မျိုးတဲ့ဘာလဲလဲနောက်နံပါတ်3ကဒုက္ခဒုက္ခနဲ့အယူဆ4မျိုးတဲ့ဘာလဲလဲနောက်နံပါတ်4ကကံ3ပါးဘာ3ပါးနောက်နံပါတ်5ကဝတ်ကြွေးကြမှာမလွတ်တာတဲ့ဘာလဲလဲအလုံးပေါင်းလိုက်တော့ဘယ်နှချက်အဲ့ဒီ5ချက်ကိုတို့သူတော်စင်တို့အားဟောပြောပြသသင်ကြားပေးမှာဖြစ်ပါတယ်ဒါကြောင့်တို့သူတော်စင်များတရားတော်ကိုနာကြားခွင့်ရတဲ့အခိုက်အတန့်ကြကြနတ်နတ်နာကြားဖို့လိုသလားမလိုလားတရားနာကြတယ်ဆိုတော့ကြကြနတ်နတ်နာကြားသူဖြစ်ဖို့မနေ့ကပြောပြီးသားစလုံးဘယ်နှလုံးနဲ့နာသုံးလုံးနဲ့နာရမယ်။ဘာရီနဲ့နာရမလဲပြောရင်နံပါတ်1တတိနဲ့နာ။ဘာနဲ့နာ။တတိနဲ့နာရမယ်။တတိကဘာစကား။ပါဠိစကား။မြန်မာလိုပြောရင်အောက်မေ့ခြင်းအမှတ်ရခြင်း။ဘာလဲလဲ။အဲဒါကြောင့်တရားနာတဲ့ဒုသူတော်စင်များသည်ဟောနေတဲ့တရားကိုအောက်မေ့ထားရမယ်။အမှတ်ရထားရမယ်။နောက်နံပါတ်1ကသမာဓိနဲ့နာ။ဘာနဲ့နာ။သမာဓိကလည်းပါဠိစကားမြန်မာလိုပြောရင်ကောင်းစွာအာယုန်တစ်ခုအပေါ်မှာစိတ်ကိုချထားခြင်းနဲ့ဘာလဲလဲ။ကောင်းစွာအာယုန်တစ်ခုအပေါ်မှာစိတ်ကိုချထားခြင်းအဲ့ဒါကိုဘာလို့ပြောသမာဓိအဲ့ဒါကြောင့်တရားနာတဲ့တို့သူတော်စင်များသည်ကောင်းစွာဟောနေတဲ့တရားအာယုံအပေါ်မှာစိတ်ကိုချထားရမယ်ဘာကိုချထားဘာလို့လဲပြောရင်စိတ်ကပြန့်လွင့်တတ်တဲ့သဘောရှိသလားမရှိဘူးလားအဲ့ဒါကြောင့်မပြန့်လွင့်ရလေအောင်အာယုံတစ်ခုပေါ်မှာတည်ပြီးတော့ထားလိုက်ရင်စိတ်ပြန့်လွင့်မှုအာနေသလားမနေဘူးလားအင်းအဲ့ဒါကြောင့်သမာဓိနဲ့နာဗာနဲ့နာနောက်တစ်ခုကပညာနဲ့နာတဲ့ဗာနဲ့နာပညာဆိုတဲ့စကားလုံးကလည်းပါဠိစကားလုံးပနဲ့ညာနဲ့ပေါင်းဆက်ထားတာဗာနဲ့ပါပကပကာရညာကဇာနာတိပဂါရိဏဇာနာတိတိပညာပဂါရိဏအပြာအာဖြင့်ဇာနာတိတိတ္တပါပေဣတိထိုကြောင့်ပညာပညာမိဤပညာဆိုသည်မှာအပြာအာဖြင့်တိတ္တလို့ပညာပါတယ်လေဟေးအပြာအာဖြင့်တိတယ်ဆိုတာကမနေ့ကပြောတဲ့အတိုင်းအသေးစိတ်တိတာကြည်အကြနနတိတာခွေးကြံစိတ်ဖြာပြီးတော့သိတာအဲ့ဒါကိုဘာလို့ပြောပညာအဲ့ဒါကြောင့်တရားနာတဲ့တို့သူတော်စင်များသည်စက်လုံးသုံးလုံးနဲ့ကြိုးစားပြီးတော့နာရမယ်ဘာတွေနဲ့နာမလဲကဲဘာတွေလဲပြောရင်တတိနဲ့နာရမယ်သမာဓိနဲ့နာရပညာနဲ့နာရမယ်စက်လုံးဘယ်နှလုံးအဲ့ဒီစလုံးသုံးလုံးနဲ့တို့သူတော်စင်များကြိုးစားနိုင်တရားဝယ်ပြီးသွားတာနဲ့ရတဲ့နဲ့ဘုသူတရတာမရဘူးလားရတယ်တို့သူတော်စင်တို့လောကမှာအခုနေနေကြတဲ့ခိုက်တက်ဘဝတည်ပြေးရလွားရရုံကန်ရနဲ့ဆိုတော့အားချိန်နားချိန်ရရလားမရ
आजी नाजी में या जाओ दो दूरों से में आगा ले बे ते या लाभिरो नारे सुरो जीवे जे सीधलाम सीला भाम्यं हो मले भाब्यो प्या मले भादा ये भूतु डा दो भाया नहीं नले सुरे जीवे जे दे सीधलाम सीला ऐरा जाऊं ते या नारे लू राइन मा यारे अचूडे याले गु मत्था दे ने होला ते या नाहे अचूडे या गावा यारे पनबाया गावा यारे ऐरा रिगा भाले बियोये पठमा का आदुदं दुनादी मच्छिया बुदेरे ते या जगा जाना यारे योजिवो बारे ले मच्छिया बुदेरे ते या जगा को जाना यार नौ नंबर निका दुदं परियो जाबेदी ज्ञान भूमि रे त्याग जगा पिये पुष्यं त्वाजीरे पारे ले ज्ञान भूमि रा त्याग जगा पिये पुष्यं त्वाजीरे पन्नच्छया देखा पारे ले मज्ञान भूमि रे त्याग जगा ज्ञानाया निका पुविरो शिं त्वाजीरे नौ दकुवा किंखं विचरदी योमा तंदया किने पाकिं योमा तंदया किने लोगारे मानी निरे खाईटे फादा इने बदते दो दुरो जेमिया योमा जया लिरे सीधला में सीवला सीधे ऐरे योमा जया म्यागु पेप्शाओ नहीने नीलंदी तेया ना दो आपिं पेप्शाओ नहीने साबी फदो आपिं पेप्शाओ नहीने तेयाले मनावु साबीले मपभुसुए ऐरी बोगुदी दी दी ठी तन्याने पिद्वाली में होला तन्यारे सीधलाम शिवला ए दछुगा पयागु तन्याम शिव तेयागु तन्याम शिव तंगागु दछुगा तन्याशिले पयालु शौदा शिले होला धुधुरो जेमियागा लड़ुए नीठामा शिले तंगागु अलीठामा पाठामा अलीठामा ऐरी दंगा मशीरोई यरना दो मालो अदत पड़वाली में हाला कु यरना भन्नबा यरना थोड़ा म्यामालु भाबियो नित्तमुगु पीस्वं जदे या पारे ले नित्तमुगु पीस्वं जदे या योजिवो पारे ले नित्तमुगु पीस्वं जदे या खयाये नौगा यरना डेठारे खयादी नित्तमुगु पीस्वने तेयाये नौगा यरना डेठारो भलुबादा भिया तेयादी नित्तमुगु पीस्वने दंगाये नौगा यरना डेठो दंगादी नित्तमुगु पीस्वने हाला ऐरा जाऊँ यरना यरना लो सुरारा मुशीवला ऐरा जाऊँ यरना म्यागु टमुठा मा पाम्यागु टमुठा जमु ठाया में लुगा लड़वे डुई निरे या सोये जमु ठाया घोम्या मधी छिड़ते यरना दो मासी रे नियामा फया यरना दी हु तम्मे पारे ले फया यरना का तम्मे नियामा शीरे फया का ब्रिने बन संभी द्वारो हु जीरी यो बुआरे जंगलाम जंगला जंगे तम्मे अनिने जंगे रे नाउ तो हुआ तेया यरना दी ले बे तम्मे तैयारी ले वाले तब में वे तैयारी रहना साउथ साबिरे माम शिवला चेंदों धारे नलों नारे माम शिवला शिवे होला ऐरी तैयारी रहना दीले वे तब में तैयार का लूरीजी को त्वालु में या लूरीजी को याओ आऊं तसी दंगा का पूबे मा यारा लुगा पूबे मा तसी दंगा का पूबे मा ऐरी धम्मा यरना तेया यरना दी फे वो याव ले लूरी दी को याव ला ए ऐरा जामु दो दुरोजे में आ लोगारे मा नीनीरे खाईगा ती यरना दो मा अदश्य मुसोई दंगा यरना अदश्य निवो लूरे पायरना अदश्य वो दंगा यरना अदश्य फे या यो बुआगो अदद्वेन लो या लूरी चिन्योड़े आ लीजा जाए आओ लुक बीलू यो बीलू हो बीलू याद लामे याऊला ऐरा जाऊं
ဖရာအသက်ရှင်မှုဆိုရင်လည်းတန်ငါအသက်ရှိမှာတရားတော်များအသက်ရှင်မှုဆိုရင်လည်းပဲတန်ငါအသက်ရှိမှာတန်ငါယရဏအသက်ထွက်သွားရင်အာလုံးပြရိုက်တဲ့ရောက်ကုန်လိမ့်မယ်ဟုတ်လားအဲဒါကြောင့်တို့သူတော်စင်များတန်ငါယရဏသက်ရှိရည်ရှိတည်နေဖို့လိုသလားမလိုဘူးလားလိုတယ်အေးအဲ့ဒါကြောင့်မို့အချို့ကပြောတာကတန်ဃာရှိနေတော့အဲ့ဒီတန်ဃာကိုသွားပြီးတော့ပြင်းမာမှုစော်ကားမှုအလေးမထားမှုတွေရှိသလားမရှိဘူးလားအင်းသွားပြီးတော့မလုလိုက်လို့နဲ့သူ့ကွယ်သွားရင်အကုန်ကွယ်သွားမယ်မကွယ်နိုင်ဘူးလားအကုန်ကွယ်သွားမယ်အဲ့ဒါကြောင့်တန်ဃာကိုတို့သူတော်စင်များတန်မရမရှိလုံးပြီးတော့မချနိုင်တခါလေဦးစင်းတို့လမ်းဘေးမှာတွေ့တဲ့အရာနဲ့တိုင်းတာသွားတာရှိတယ်ရှင်မယတပည့်တော်တို့ကကားထိုးရက်လိုက်တယ်ဗျာတန်းပြီးတော့လက်ဝါးဖြန့်ခတ်တူပြီးငွေတောင်းသွားတယ်ဒါမျိုးလေးတွေဦးဇင်းတို့ကားဂိတ်ဒီမှာမတွေ့ရဘူးလားအဲ့ဒါမျိုးနဲ့ကြည့်ပြီးတော့သံဃာအားလုံးဒီအကုန်တောင်းစားနေတာပဲဆိုပြီးတော့ရောမရိုက်နဲ့ဟုတ်လားနော်အဲ့ဒါမျိုးသွားပြီးတော့လှုပ်ပြီးတော့သံဃာကိုအထင်သေးသွားရင်ဦးဇင်းတို့နော်ရန်ကုန်ဘက်ကိုတစ်ခါလေသွားကြတာရှိကားကြီးဂိတ်ကိုဝင်လိုက်တာနဲ့တပြိုင်နဲ့ဟုတ်လားခီးတွေစဉ်းစားမရှိဘူးလားအဲ့ဒါမျိုးဆိုတပိတ်နဲ့ထိုးတာရှိတယ်တပိတ်မပါဘဲနဲ့ဝင်ထိုးတာရှိတယ်နော်ရုပ်ပြတ်တာလေးတွေမရှိဘူးလားအေးတချို့ကသာသနာပေါင်ဆိုပေမဲ့ပို့ပို့ပါပါလေးနဲ့တို့စာရေးချောင်းသားပဲဆိုတဲ့စိတ်ကူးနဲ့တကယ်ဝိလာသူတွေမဟုတ်ဘူးဟုတ်လားတချို့ကကိုယ်ကိုယ်တိုင်ကရုံတုံးတာရှိတယ်ဦးစင်းတို့စည်စစ်မှုတွေလှုပ်ကြည့်နော်ငကောကလှုပ်ကြည့်လိုက်တဲ့အခါကျတော့စည်စစ်မှုအားလဲမှာဝိုင်းဝန်းလှုပ်ဆောင်မှုအားကနေတဲ့ကအကုန်စီစစ်မှုမလုပ်နိုင်နော်လေးငါးပါးလောက်ကိုဦးစင်းတို့စစ်ကြည့်လိုက်တဲ့ကချို့ကကြောင်းမရှိပါမရှိကြောင်းမရှိပဲနဲ့အိမ်ငှနေပြီးတော့ဝစ်ပြီးအလူခံစားတော့တာရှိတယ်ဟုတ်လားအဲ့ဒါတွေကိုဦးစင်းတို့ကခေါ်ပြီးတော့တောင်းမှန်ရှင်ပြရတော့မလုပ်ပါနဲ့မင်းတို့အဲ့ဒီတိုင်မလုပ်နဲ့ဒီတိုင်လှုပ်လိုက်ရင်သာသနာဘလောက်သိက္ခာကြလဲဆိုတာသဘောပေါက်ဖို့လိုမရှိဘုန်းကြီးကြောင်းလိုက်တောင်းစားလို့ရပါတယ်ရသလားမရဘူးသင်္ကန်းဝတ်ကြီးနဲ့လိုက်ပြီးတော့လှုပ်လိုက်တဲ့အခါလူတိုင်းလူတိုင်းကနှာခေါင်းရှုံစရာဖြစ်သွားလိမ့်မယ်ဘာသာဒီတဘာသာတဲ့နေတယ်ပြီးပြီးတော့နေတာမဟုတ်ဘူးဟိန္ဒူဘာသာမှာလည်းပဲသူ့ဘုန်းကြီးနဲ့သူ့သူ့ကိုယ်ရင်နဲ့မရှိဘူးလားခရစ်ယာန်မှာလည်းပဲရှိတယ်ဘုန်းကြီးရှိတယ်ဘီလာရှင်ရှိတယ်အစ္စလာမ်မှာလည်းပဲသူ့ဘာသာကြီးကောင်းဆောင်နေမရှိဘူးလားအဲ့ဒါကြောင့်ဘာသာကြားများရဲ့အလေဘာသာအားလုံးတို့ရဲ့လည်းမှာမျက်နှာငယ်စရာအပေါက်မျိုးမလုပ်ပါနဲ့လို့တောင်းမှန်ကြည့်ရေပေါ့နော်ဒါပေမဲ့နောက်တစ်ခါလဲသွားပြီးတော့တဏှာတစ်ခါတွေ့ဖြစ်တာပဲတို့သူတော်စင်များတကယ်စစ်စစ်မှန်မှန်သာသနာစိတ်ဓာတ်နဲ့လုပ်ငန်းလုပ်ခြင်းရင်အဲ့ဒါမျိုးချောင်နေဆိုပြီးတော့ကိုကိုယ်တိုင်ဝစ်ပြီးသာသနာပေါ်ရောက်မလာဘူးအရေးကြီးပါတယ်ကြီးသလားမကြီးဘူးလားအဲ့ဒါမျိုးဒီသိပ်ပြီးတော့အရေးကြီးတယ်သာသနာကွယ်တယ်ဆိုတာကအဲ့ဒီတိုင်ကွယ်ကြနော်အဲ့ဒီတိုင်ကြွယ်တဲ့ခုမြန်မာနိုင်ငံမှာကြည်လိုက်ရဗုဒ္ဓဘာသာမြန်မာလူမျိုးတွေတရားတရားကောင်းသလားမကောင်းလဲကောင်းတယ်အိမ်သာစားစရာရှိခြင်းမှရှိမယ်ပေါ့ဒါပေမဲ့နည်းနည်းလေးရှိလာရင်နည်းနည်းလေးလှူဖို့ရကောင်းတယ်မှရှိသလားမရှိဘူးရှိတယ်မြန်မာလူမျိုးမှာသွားပြီးတော့ကြည်လိုက်ရင်ငွေကြီးတွေတို့ကချမ်းသာရင်တော့ကဘာပတ်ပြီးတော့တကဘာလုံးပတ်ပြလိုက်ဒီစဉ်ဥစ္စာလှည့်ပြီးတော့ခံစားလိုက်မယ်ဆိုရယ်မြန်မာလူမျိုးရှားပါတယ်ရှားသလားမရှားဘူးနင်းနေချမ်းသာလာတာနဲ့နင်းနေသာသနာအတွက်ခေါင်းထဲမှာထည့်ကြတယ်ညံများချမ်းသာတဲ့ပုဂ္ဂိုလ်များကဒီလိုအဆောက်အဦကြီးတွေအထိလူဖို့ရစိတ်ကူးကြတယ်ကဘာတတ်ပြီးတော့ကာမဂုဏ်ခံစားတဲ့ပမာရှားသလားမရှားဘူးလားရှားတယ်အဲ့ဒါကိုအခွင့်ကောင်းယူလိုက်ပြီးတော့သူကသာသနာကိုစော်ကားပြီးလှုပ်သွားတာရှိတယ်မလှုပ်လိုက်ပါနဲ့သိခါကြာသလားမကြဘူးလားကြာတယ်ဦးဇင်းတို့ကစာတင်ထားတဲ့ပုံကိုယ်တွေဆိုတော့ဘုန်းကြီးတိုင်းကသိကြတယ်ဒီလိုအသွင်မြင်မျိုးဆောင်လာရင်ဘယ်ရနဲ့သွားပြီးတော့တူမလဲဆိုရင်တတိယသံဃာယနာသီရိဓမ္မသောကမင်းရဲ့လက်ထက်ကအတိုင်းဖြစ်ကုန်မှာပေါ့တဲ့လက်ထက်ကသီရိဓမ္မသောကမင်းသည်တရာတရားကောင်းသလားမကောင်းလဲကောင်းတယ်သီရိဓမ္မသောကမင်းဒီမူရင်းကတော့လူမိုက်ပဲနောက်ပိုင်းမှာလိမ္မာသွားနော်မူရင်းကသီရိဓမ္မသောကမို့သူ့ရဲ့ရှိကစန္ဒာသောကဘာသောကစန္ဒာကကျန်ကျန်ထန်းတာဒီဘက်ကသီရိကကျက်တည်မင်္ဂလာဖြစ်သွားတာ
เนาะเจ้าเมียหลั่นถั่วตัวเลยปฐมะก็สันนาโตกะจันทะเนไปပြီးတော့จันทะเนมิ้นบ่တွေ့တဲ့နေရာမှာไล่ပြီးတော့เนฉ่ไต่ไปตัดดิเอ้าမျိုးนี่หลุดเลยหลุดยินเนี่ยนอกป้ายมาบาเนี่ยတွေ့ပြီးတော့ตันเวกะยะตวาเลยเปียวยินนิจောระตามณีเนี่ยสุเนี่ยนิจောระตามณีကိုကြည့်ပြီးတော့นิจောระตามณีကနန်းတော်ရဲ့ရှင်ပြန်มาရက်လွာအောက်ချပြီးတော့ဆုံးငံကြွားนกูก็บาตาเยไม่ရှိတယ်ရှင်မယင်လှမ်းကြည့်လိုက်ဟူရင်ကြည့်ပြီးတော့ငြိမ်သက်တဲ့အသွင်ပြင်ကိုကြည့်ပြီးတော့သိကြည်ညိုသွားတယ်ဟုတ်လားအဲ့ဒါနဲ့ကိုရင်ကိုနန်းတော်တဲ့ကိုပြင့်ခဲ့ပြီးတော့ကိုရင်ပေါက်ဆဖြစ်ပြီမယ်ရှင်ဘုရားဒီနန်းတော်တဲ့မှာရှင်ဘုရားနဲ့တင့်တော်တဲ့နန်းကိုသရင်သုံးတော်မူပါကိုရင်ကဘယ်တက်သရင်သုံးဖလင်မော်တက်သရင်သုံးတာတန်ဃာရဲ့အဆင့်ဒီအဲ့ဒါမျိုးဖြစ်ရမယ်ဟုတ်လားနော်ကိုယ်နဲ့တူတဲ့တန်တဲ့နန်းပဲကျင်လေရမတူမတန်နေရာမှာသွားလိုက်လို့ရှင်သိခါကြာပါလားမကြာဘူးခုဒီမှာကြည့်တယ်ဟာတို့ကဒါရှင်မရင်ပဲသူအောက်ထိုင်မှာသွားလို့လို့မရနော်ဟိုကရှင်မရင်သာပြောတယ်ငါးပါးသီလပဲရှိတာဟုတ်လားဒီဘက်ကသီလအားဘယ်လောက်ရှိတာ220နဲ့ခုကိုကသွားပြီးတော့ပစ္စည်းမရှိခြင်းဒီသီလအားများနေတာရှိနော်ငွေကြီးမရှိခြင်းဒီသီလအားရှိနေရှိသလားမရှိဘူးလားအာမခံရဲဖို့တော့ကိုယ်တိလာကိုထိန်းထားဖို့လိုတာပေါ့လိုသလားမလိုဘူးလားအဲကိုဒီမှာကြည့်လိုက်တော့ကိုရင်ကလက်ပတ်ပြီးတော့ကြည့်လိုက်တယ်ငါ့ရဲ့မြင့်တဲ့တိလာသမารိပညာအားရှိသူဒီနတ်မှာရှိသလားလို့ပတ်ကြည့်လိုက်တယ်မရှိတော့ပလင်မော်ထိတက်ထိုင်တာဟုတ်လားပြီးတော့အရှင်မယားတပည့်တော်တို့ကိုသင့်တော်တဲ့တရားဟောပါဆိုတော့အပမာရောအမတံပဒံပမာရောမစ္ဆုနောပဒံအပမတ္တနမိယံတိနော်ရေပမတ္တယထာမတ္တာဆိုပြီးတော့တကားထာဟောလိုက်တာဆိုလိုတာကဘာလဲပြောရင်လောကထဲနေတဲ့အခိုက်တံတတိမရှိရင်လူတွေပဲဘာမရှိတတိတရားမရှိရင်သေနေသူနဲ့တူတာဘာနဲ့တူတာလဲသေနေတဲ့ပုဂ္ဂိုလ်နဲ့တူတယ်တို့သူတော်စင်များအခုဘာသာရေးတတိရှိဖို့လူသလားမလူလားအားလုံးမှာတတိရှိဘယ်နေရာမှာဆိုတတိရှိဖို့လိုတယ်တတိမဲ့သွားတာနဲ့တပြိုင်နဲ့ကုသိုလ်တွေလောက်ရအောင်များမသိတော့နော်သိသေးလားဟင်အဲ့ဒါကြောင့်စကားလေးဒီဂါထာလေးတပုတ်ပဲဟောလိုက်တာဘုရားဘာသာကောင်းကောင်းဖြစ်သွားတာဟောလာအဲ့ဒီရဲ့နောက်မှာအကုန်လုံးဘဝပြောင်းလဲသွားနေချဲ့တာတွေမလုတော့ဘူးတတ်တာဖြတ်တာတွေသူမလုတော့ဘူးအဲ့ဒါကြောင့်စံတာကနေပါဖြစ်သွားသီရိဓမ္မကျက်တည်းမင်္ဂလာနဲ့ပြည့်စုံတဲ့ဓမ္မနဲ့ပြည့်စုံတဲ့ရှင်မင်းဖြစ်သွားတယ်ဟုတ်လားအေးအဲ့ဒါသီရိဓမ္မသောကမင်းရဲ့လက်ထက်ကတရားတရားကသိပြီးတော့ကောင်းတဲ့အခါကျတော့ထောက်ပံ့နေဟုတ်လားသံဃာတော်များကိုထောက်ပံ့ကြတဲ့အခါတဖြည်းဖြည်းနဲ့နဗေးကသာသနာကိုကြီးညိုတာမဟုတ်ဖဲနဲ့နော်ဟာမင်းကဒီလောက်ချီးမြှောက်ထောက်ပံ့နေတာဆိုပြီးတော့အခွင့်ကောင်းယူပြီးဘာသာကြားများကပါတဖြည်းဖြည်းနဲ့ဘာဝက်လာရဲ့သင်္ကန်းဝက်တယ်သင်္ကန်းဝက်တာတော့မှန်တယ်ဘာသာကတော့ဘာသာကြားဘာသာကြားပဲဘာပဲဆောင်တာအသွင်အပြင်ပဲဆောင်ထားတယ်မူရင်းနှလုံးသားကဘုရားဘာသာဟုတ်လားမဟုတ်ဘဲနဲ့အဲ့ဒါမျိုးဖြစ်တယ်ဆိုတော့သာသနာပေါင်းရောက်တယ်နေခြင်းတလူနေဖြစ်သွားတာနော်တစ်ဖက်ကပံ့ပိုးမှုအားရှိနေစားရပြီးတာပဲဆိုဖြစ်သွားဖြစ်ရင်ဖြစ်ရင်နဲ့တဲ့လौရက်တွေကမမှန်တော့တဲ့အခါတကယ်စစ်မှန်တဲ့ရန်တော်များကအဲ့ဒီအတုများနဲ့တွဲပြီးတော့သိမ့်မဝင်နိုင်တော့ဘူးဘာမဝင်နိုင်လဲတို့သူတော်စင်များသိမ့်ဆိုတာသိတယ်မို့လားအင်းသိမ့်ဆိုတာကတို့ပြောမယ်ဆိုရင်တော့ယဟန်တော်များဖြစ်တဲ့နေရာပေါ့နော်ယဟန်တော်များယဟန်အစ်စ်များဖြစ်တဲ့နေရာနော်ယဟန်အစ်စ်တွေဆိုရင်အဲ့ဒီသိမ့်နဲ့မဝင်လို့ရလားမရဘူးကိုရင်ဘဝနဲ့သိမ့်နေရောက်ပြီးသွားရင်အနည်းဆုံး၅ပါးနဲ့ရံခံမှုစီစဉ်နေဆောင်ရွက်ရတယ်အဲ့ဒါမျိုးလုပ်ပြီးတော့ယဟန်အစ်စ်တွေအဲ့ဒါဖြစ်လာကြဒီသိမ့်နေမှာဘုရားကသတ်မှတ်ပေးထားတာရှိတယ်15ရက်တစ်ချိန်ဝိနည်းစည်းကမ်းများပြောရမယ်ဗါတယ်လေ15ရက်တစ်ချိန်ဆိုတော့တစ်လဘယ်နှချိန်ဘာလို့ဘုရားကဒီလောက်ပြောခိုင်းနေတာလဲပြောရင်ကိုထိန်းတဲ့သိခါဘုဂ္ဂိုလ်အမြဲတမ်းကောင်းနေရှိကိုရံတော်ချင်းချင်းတွေ့ပြီးတော့သာသနာရေးဘာသာရေးနဲ့ပတ်သက်ပြီးတော့
ရှင်ဘုရားကြောင်းမှာဘာတွေလို့လဲတပည့်တော်ကြောင်းမှာတော့ဘာတွေဖြစ်တပည့်တော်တို့သာသနာကဘယ်လိုဖြစ်နေဘယ်ရှုတော့ကတို့တက်တယ်ဘယ်ရှုတော့ကကြတယ်ဆွနူပဲ round table discussion လို့ပေါ့နော်ဒါ discussion ဖြစ်အောင်လုပ်ပေးထားတာဘုရားရဲ့မူရင်းချမှတ်တဲ့စည်းကမ်းนี่ကောင်းသလားမကောင်းလားကောင်းတယ်အဲ့ဒါမျိုးနဲ့လာလိုက်တဲ့အခါယဟန်အတုတွေပါလာတဲ့အခါအစ်စ်တွေကဘာမလုပ်တော့တိမ်နဲ့မဝင်ကြတော့အေးမဝင်လိုက်တဲ့အခါကျတော့အဲ့ဒါပြဿနာကတက်တယ်ဘာသွားပြီးတော့တက်တယ်လဲဆိုတဲ့အခါဒီဘက်ကသံဃာတော်များကဟာအထဲထဲဝင်ပြီးတော့ဥပုံမပြုတ်တော့ဘူးဥပုံမပြုတ်ကြတော့ဘူးဝိနည်းစည်းကမ်းนี่ပြောတာဆိုတာမရှိကြတော့ဘူးနဲ့လှုပ်လိုက်တဲ့ကဒါဟာစည်းကမ်းကိုဖောက်ဖျက်တာပဲဆိုတဖြည်းဖြည်းနဲ့နန်းတော်ကြီးအဲ့ဒါကြီးရောက်တယ်အဲ့ဒါနဲ့ဘယင်ကနေပြီးတော့နော်အမတ်တယောက်ကိုပြောလိုက်တယ်မင်းကြည့်ပြီးတော့အဲ့ဒါကိုပြဿနာပြေလည်အောင်လှုပ်လိုက်လို့ပြောတာကိုကကြည့်လို့လို့ပြောတာဒီဘက်ကအမတ်ကဘာလှုပ်ပြစ်တုံးဆိုတော့သိမ်မဝင်တဲ့ကူတော့တတ်กว่าဆိုပြီးတော့အကုန်တတ်ပြစ်ဟုတ်လားနော်အဲ့ကြတော့သိမ်မဝင်တာတွေကအတုတွေလားအစ်စ်တွေအစ်စ်တွေကဟုတ်လားနော်ဒီအတုနဲ့ရောပြီးတော့ဘာသာရေးမလုံနိုင်ဘူးဖြစ်သွားတာဘာလို့လဲပြောရင်အတုနဲ့အစ်စ်တွဲထားရင်အဲ့ဒီဘက်မှာအပြစ်တင်တာရှိတယ်ဟုတ်လားအဲ့ဒီအပြစ်ကိုကြောက်ကြတဲ့သံဃာတော်များကတွဲပြီးတော့လုပ်ငန်းမလုပ်တော့အပြစ်မှာကျန်နေတာတွေကိုအကုန်တတ်တယ်တတ်ရင်တရင်နဲ့မင်းကြီးရဲ့ညီတော်အဲ့ရောက်တယ်နော်အဲ့ဒီကြက်မှာပဲတန့်သွားမော့ကြည့်လိုက်တော့ဟာရှင်ဘရင်နဲ့အမျိုးတော်နေနော်အဲ့ဒါမျိုးဖြစ်သွားတယ်အဲ့ဒါနဲ့ပြန်ပြီးတော့တန်တော်ဦးတင်ဦးမှာပဲဆိုပြီးတော့တစ်ခေါက်ပြန်တန်တော်ဦးတင်အဲ့ဒီကနေမှငါတို့တော့လွဲကုန်ပြီမင်းဘာတွေလှုပ်ပြစ်တာလဲဟာရှင်းပြစ်လိုက်ပါဒါကြည့်လှုပ်ဆိုလို့တက်ပလိုက်တာလို့လှုပ်လိုက်တဲ့ကငါကကြည့်လှုပ်ခိုင်းတာမင်းကတက်ပြစ်တဲ့အစင်ကြီးရောက်တယ်တို့တော့ပြစ်တယ်နေဖြစ်ကုန်ပြီဆိုပြီးတော့သီရိဓမ္မာတောကမင်းကြီးတုံလှုပ်သွားတယ်ဟုတ်လားနော်အဲ့ဒါမျိုးတုံလှုပ်သွားပြီတဲ့နောက်မှာဘာသာရေးတအားလှုပ်တော့နော်ဘာသာရေးတွေတအားလှုပ်တဲ့အခါကျတော့ခုနောင်ကအခွင့်ကောင်းယူတာလေးတွေကလည်းဝစ်ဝစ်လာတာနဲ့ကြုံတော့နောက်ပိုင်းမှာဘာလို့ ਆ လဲလို့ဆိုတော့အတုအစစ်ခွဲရပါခွဲရအတုအစစ်ခွဲတဲ့စနစ်မှာရှင်ဘရင်ဟာဘလောက်ထိကောင်းတယ်လဲတိကျတယ်လဲလို့ပြောရင်သူကိုယ်တိုင်ပထမဘုန်းကြီးစာသင်ပလိုက်ဘာသင်နော်ဘုန်းကြီးသာသူကိုယ်တိုင်သင်ပြီးတော့အမှားမှန်ကိုရှင်မယဗုဒ္ဓရဲ့ဝါရဆိုတာဘာဝါရမျိုးလဲဖေယျပြကြနန္ဒနော်ဒီစနစ်တွေကိုသိချသင်တာဆိုလိုချင်တာကအခြေမြစ်ကစလေ့လာတာမဟုတ်တာလေခြေမြစ်ကနေစပြီးတော့ကြကြနန္ဒလေ့လာတယ်အဲ့ဒါဆရာတော်တန်ဃာတော်များစီမှာစာပေတွေကိုသင်ကြားပြီးသူကိုယ်တိုင်ဆုံးဖြတ်တယ်ရန်တော်များကိုနွန်းတွေအဆောက်အဦတစ်ခုလှုပ်ထားတယ်လှုပ်ထားပြီးတော့တပားချင်းခေါ်ပြီးတော့စစ်တယ်ရှင်မယဗုဒ္ဓရဲ့ဝါဒကဘာဝါဒလဲဖေယျပြောလိုက်ဥစ္စေရဝါဒဖြစ်ပါတယ်အရှင်ဖေယျဟိုဘက်ကြွားဟိုဘက်ကပိတ်ဖြူနဲ့စောင့်နော်ဘာနဲ့စောင့်ပိတ်ဖြူနဲ့စောင့်နေပြီးတော့အဲ့ဒါတန်းပြီးသင်္ကန်းချုပ်ပိတ်ဖြူပတ်ပြလိုက်တာနော်နောက်တစ်ပါးမီနောက်တစ်ပါးမီချုပ်ကသတ္တတဝါဒရှိပါတယ်အရှင်ဖေယျလည်းကြွားဟုတ်လားအေးတကယ်ဗုဒ္ဓရဲ့ဝါဒအစစ်မှန်နဲ့တွေ့တဲ့အခါဗုဒ္ဓရဲ့ဝါဒဒီဘာလဲလို့မေးလိုက်တော့ဝိပစ္စဝါဒပါဘာဝါရဝိပစ္စဝါရဖြစ်ပါတယ်ခွဲကြံစိတ်ဖြာဝေဘာနဲ့ဝါရဘာဝါရခွဲကြံစိတ်ဖြာဝေဘာနဲ့ဝါရအဲ့ဒီတိုင်အမှန်တိုင်းပြောနိုင်တဲ့တန်ဃာတွေပဲခြံထားလိုက်ပြီးတော့အတုစိတ်ကိုအဲ့ဒါမျိုးလှုပ်ရတယ်ဟုတ်လားအဲ့ဒါကြောင့်တို့သူတော်စင်များအဲ့လောက်ကြီးရှင်းတော့ငါကလေးကအဲ့ဒီစနစ်မျိုးတွေရှိတော့ခုဒီမှာလဲတစ်ခါလေးသွားကြည့်ပြဿနာတွေရှိတယ်ရှိသလားမရှိဘူးလားเออไอ้อะไรอย่างหมู่อุซินุก็တော့บาเย่တော့ไม่ပြောขึ้นมาโดตรอซินุก็ต้าเม็ดขึ้นน่ะก็ศาสนาเราก็ช่องเลยสุบิ๊ดต้าบอกช่องน่ะเว้ยสุบิ๊ดตาตะมีเมียก็ติงงานเว็ดไม่ไปกูไอ้น่ะမျိုးวิชินเนี่ยปู่กูเมียก็เลยตาซีไปกูรู้ดล่ะไม่รู้ล่ะรู้ดิอะคู่เว็ดနေจ๋าดิถ้าตังกาก้าวน่ะดิอะหมายี้สิเนาะสิดล่ะไม่สิล่ะไอ้น่ะกูวะลุงเต็งพี่รออกုံลุงตั้วพี่ตังกาสุดีสะไดเนတန်ငါဆိုဒီပုံစံပဲသွားမလုပ်လိုက်ပါနဲ့ဟုတ်လားနော်အေးဦးဇင်းတို့မန္တလေးမှာဆိုရင်ပြဿနာလေးရှိတယ်မာမှုနိဖရာမှာဘယ်ဖရာမှာမာမှုနိဖရာမှာပြဿနာလေးတွေရှိတယ်ဘာရှိလဲလို့ပြောရင်အဲ့ဒီမာမှုနိဖရာကိုအဝင်အရှိဘကဝင်ပြီဆိုရင်ရှစ်ထိတ်ကအရှိမုတ်ကနေစောင့်ပြီးတော့လူဝင်လာတယ်ဆိုရင်ချုပ်ကဝင်တိုးတာရှိတယ်
Paragai somazadi lu, ngaya lau do lu dua bau, no? Ngaya lau do lu dua bau, somazadi lu, eram yuk cik. Tegak tengah semani, eram yuk tau mala. Adi rakan wame, eram yuk lu ye lete lai tau mahari mogu, ho ye la, eram yuk cik dah. Nau tu cuci role, balai biru, lu dale lu biolusi, no? Panas sisi yang si lu, panas puli lu lai bang, tu panas gak kena kena biar, hala, no? Lubi dua naudan ni, dekat ada uara biola, simbaya ada biru, hamba lubi ya. Pertama eram yo luta gede, naudan kau dua role, tu panas gak masih ujian, eras dekat ngau panas puli lu bau tu biru, wen bi dong, simbaya ada biru, biru ni ya gama, simbaya luta gede. มันมีลาภยานะเอลูซูโรเสียงพยานเนี่ยพี่โอนี่ยาเป็นไหมเด็กเสียงมันพ่อเยล่ะเอรามีอุปชิดดูดูโรเซมียาเอราจ้าตั้งอาวุธตัวบีโรมีไล่เดินไปมาเช่นตีเรมีลูกเนี่ยมันลูกไล่ไปเนี่ยเอรามีลูกไล่ตาตาหน้ากวยเสียชีดละมันสิบละตาตาหน้ากวยตัวเสียชีดเอราอุจิโนดิลูปชิดจาเร่ปกุมยาโกนู้ดุยส่งบีโรลูกข้างใครมือเร่ บ่มาลาวเจนี่เลยฮอลล่ะนั่นเจนต้องยินสิฮิลูปงจะมีเนี่ยไล่บีดูเรื่องมันเล่าบ้านเนี่ยลูราสีเบียวบ้าจ้องที่ไล่ปูบีบ้าเมย์เดือดเล่าบ้ามาลาวเจนฮอลล่ะนะเด็กเอ็ดาลูเรศุยลาดียาชีดลามสิบละชั่วก็สาวคู่อุจิโนเลเวจิลูเวสเซนเนียเนี่ยสาวสาบีเนี่ยน้องกัวกูเด้งงานยาสาวลูยองบ่ฮอลล่ะเจนนั่นเนี่ย ถ้ามาโมยวินีเนี่ยเอาส่วนเด็กอายุดีอันเนี่ยถ้าเนี่ยเล็บบีบ่าเลวลุไม่เอาละที่ใดเนี่ยเป็นสาเหตุน้าบ่าวอุจิโนยัดดีละจ้ะนะไล่บีโร่เด็กอาสาวผู้บีบ่าวสาวผู้ไม่ชิลูบาสุเรเด็กเอ็งเสร็จมันจะงาดีอะไรเลวยังไม่ชิวชิเยล่ะเอรันเนี่ยสาวผู้สุลูบาสาวยาจินเลวลุตะขาราเวมีบุเรบาสาวบีว่ามันไม่ดีอุจิเนี่ยฮัลโหลนะเอรันมีเป็นอะไรเลวไล่บ้านเนี่ยเอรันส่วนตาดานาเด็กขาจ้าดลามจ้าว สูรุจินนาคาดาริโกบาจังพิโอนิราเลสุยินแต่ชั่วก็ตั้งอาโกอัตเทนตีราชีนะกูอุจินุมันนั่นเลี้ยงลาเรขาจงบีอุจินุลันเสาจาราชีเบบีจงบีกูมันนั่นไปลันเสาเดขาลันเสาเดลูเอริโดโรมยามยาดุยจาลูลูจินดุยเรขาจาราพาลูรุจงเมงลาวาขมยาเลอุลีริชีจาพาลีริชีลูลูจินจาพาชี แล้วชีวิตเราเมงลาบาบยาเนี่ยเราบีเราพุ่งยี่จรวดสองเวนได้เนาะพุ่งยี่จรวดบาลูดสองเวนได้เนาะอะไรเราเยลีจีบีเราตัวเราเย็นน้าบุกเอาไหมฮัลโหลเนาะเอ้ลูลูเจนจรวดเมงลาบาลูเราไหนบีเราพุ่งยี่กูเวนได้ยาเลยเซมิวส์เราเซนลาบียาเกาหลีมาเกาหลีมาเราไล่บ้านเนี่ยฮัลโหลเนาะเอ้อะไรเราเยลีดีกูอุจิโนขณะขณะดูดีกูรอระบากาเราตัว นึกว่าเลยว่าสิ่งก็ขัดดูรู้เส้นสุดรอยัตนาจะขาดแต่ผู้เรียนแล้วเชื่อเองเนาะเอริได้ไหมปัตมาเวียนบิดูสองเวียนเช็คด้วยเลทว่าด้วยเตรียมเมตตาจีเนาะนี่เลยเวอริเด็กกาเววียนได้ใช่ไหมเดี๋ยวยาวเด็กกาเอรามีเวียนได้เลยตัวต้องขันทายเลยเด็กกาเนาเพ่งทายจีอะไรเนาะฟาฟิโดเลยเพ่งทายจีอะไรเอราฟิโดเสียมีอาบาลูดารุงเฮียเลยเด็กกาเมนเลยบาลูดารุงตัวเบียดนาจีเนาะ เอรามีตั้งงานด้วยลูกก็เชื่อกูนี่ไหมฮัลโหลเอราจ้าพงศ์นี่ก็เลยลูกกูลีซามาลูกก็เลยพงศ์นี่กูลีซามาที่ด้านหน้าเดชิมาเขาเดลามาบุล่ะเอ้เอราดีจุดรู้เสียมีอาโลกามาคุ้ยเจียวยันลัมบีมาด้วยลัมบีเนี่ยเรียมาแต่งด้านเนี่ยเอรามีกูเห็นเรื่องตัวบีรอดด้วยเลยฮาดารีเบลูตัวบีรอดแต่งด้านไหนอากงเจ้าด้านหน้าพิเศษสีเดลามสิบล่ะ จะเกิดจริงอยู่จริงกูสาธิตในเด็กตัวจริงไม่ใช่ละมาเลยสาธิตในเด็กไม่ใช่ละจริงอยู่บ่เอริได้ดีกูพระนาทายาเอริได้ดีอดัมเชนน้อยตาบ้านอดัตถวดาเวถวดลามถวดละเอลูจัดดันยาเรอไปมาเนมเมจีเรเนียรีตัวบีมันลูเน่ฮัลโหลเนาะเนมเมจีเรฮาเบสเซอร์บัลลูเร่เบกาโรบัลลูเร่สุเรนนัมตัวเน่ตาบ้านอดัตถวดลูงงานเลยลูนี่เลย ลูกเอเชเลยสี่นี่เลยสวยแต่ไหนมียาไปลูกเดนเน่ผู้มาว่าตะขาลีจะรอตัวบีอุจิโนตรินซาเร่พัดจีเลยเจนนัทท่องอายามียาวตีนเทเชนปนเจียมียาวเดนนัทท่องอายามียาวตัวเนเรอารีมูขอละเนาะเออเอรามยูเนียบัวทัมเมซาซาเดนนัทดังอาตะบาบูยังคังบีไลบ้า
အကျိုးရှိသလားမရှိဘူးလားအဲ့ဒါမျိုးစိတ်တယ်မွေးရဟာသူလည်းပဲဟိုသွားနာမည်ကြီးမှာငါလည်းနာမည်ကြီးမှာဆိုရင်လှူတာတွေအလကားဖြစ်ကုန်မှာပေါ့ဟုတ်သလားမဟုတ်လားအေးအဲ့ဒါကြောင့်ကိုလူလိုက်တဲ့အရာဒီတရားလူလိုက်ရင်တရားဒီတန်မိုးရှိနေဖို့လိုတယ်တထောင်မိုးလူရင်တထောင်မိုးဒီဘာဖြစ်ရတန်မိုးရှိအသုံးကျတဲ့တထောင်မိုးဖြစ်ဖို့လိုသလားမလိုလားအင်းအဲ့ဒါကြောင့်မို့တို့သူတော်စင်များဘာသာရေးမှလည်းပဲသိစရာတွေအများကြီးမရှိဘူးလားအင်းအဲ့ဒါသိစရာတွေအများကြီးရှိတယ်တရားနာပြီးတော့အဖြစ်တန်တရားရှိနေရင်ကင်းပြောက်ပါတယ်တဲ့ဘာပြောက်လဲတန်တရားရှိရင်ကင်းပြောက်တယ်ကဲဘယ်နှမျိုးရတစ်ကမကြားဘူးသေးတဲ့တရားစကားကြားနာရတယ်နှစ်ကနောက်နံပါတ်3ကယုံမာတန်တရားကင်းပြောက်တယ်တဲ့ဘယ်နှချက်ရနောက်တစ်ခုကကြတော့ဒိဋ္ဌိဥဇုံကနာတိအယူအမြင်ဖြောက်မှတ်တယ်တဲ့ဘာလဲလဲအယူအမြင်ဖြောက်မှတ်တယ်ဘာလို့တော့အဖြစ်တရားနာတော့အဖြစ်အယူမြင်တဲ့ပတ်သက်ပြီးခုဒီနေ့ပြောပြမှာကမ္မဝါဒအကြောင်းပေါ့ဟုတ်လားနော်အဲ့ဒါမျိုးနဲ့ပတ်သက်ပြီးတော့အမြင်ယူမှန်ကန်သွားပါလိမ့်မယ်ဖြောက်မှတ်တာဘယ်နှမျိုးရပါနောက်တစ်ခုကစိတ်တမတ္တပတိတတိစိတ်ကြည်လင်နေတဲ့ဘာဖြစ်လဲတရားနာသောအဖြစ်စိတ်ဘာဖြစ်လဲကြည်လင်နေအကျိုးတရားဘယ်နှပါ၅ပါးရှိတယ်တဲ့ကဲပြောကြည့်ပါဘာတွေလဲလဲအယူအမြင်ဖြောင့်မတ်တယ်စိတ်ကြည်လင်တယ်ဘယ်နှချက်အဲအဲ့ဒီ၅ချက်ကိုရနိုင်တယ်၅မျိုးကိုရနိုင်တယ်အဲ့ဒါကြောင့်တရားဝဲများရှိသီးသနစ်တကျနဲ့တရားနာရဟုတ်လားနော်သီးသနစ်တကျဆိုတာဒါသီးတကယ်တမ်းကတော့ lesson တစ်ခုပဲသင်ခန်းစာတစ်ခုပဲဟုတ်သလားမဟုတ်လားအဲ့ဒါကြောင့်မှတ်မှတ်သားသားလေးလုပ်ထားရတယ်နော်ချိန်လေးမှာခေါင်းစည်းလေးတက်ပဲဘုန်းကြီးဟောဘာခေါင်းစည်းနဲ့ဟောအဲ့ဒါမျိုးလုပ်ပြီးတော့နောက်ပိုင်းမှာတူရတူရပြန်ပေါင်းတာဘာလို့ရလဲတူရတူရပြန်ပေါင်းရတယ်တူရဆိုတာကနိဗ္ဗာန်အကြောင်းပြောသွားတာဒီတစ်ပါးကဒီလိုတစ်ပါးကဒီလိုထိတ်ဆုံးကစောင်းတုပ်ကိုခေါင်းစည်းတက်ပြလိုက်နိဗ္ဗာန်အကြောင်းခေါင်းစည်းတက်ပေါ့ပြီးတော့လို့ရှိရင်နိဗ္ဗာန်ရဲ့သဘောတဘာဝဘယ်လိုရှိလဲဆိုတော့ဒီစောင်းလန်လိုက်တာ ਨੇ နိဗ္ဗာန်သဘောရှင်းရဟုတ်တယ်မလားနော်နောက်အယူဝါဒပိုင်းကိုကြည့်ဒီဘက်ကအခုကမ္မဝါဒကမ္မဝါဒဆိုရင်ခေါင်းစည်းလေးတစ်ခုတက်ပြီကမ္မဝါဒကမ္မဝါဒနဲ့ပတ်သက်တဲ့အယူဆများကိုအဲ့ဒီစောက်ထဲမှာချက်နော်အဲ့ဒါမျိုးနဲ့စနစ်တကျသွားရင်တို့သူတော်စင်များနော်အနည်းဆုံးကတော့စိတ်ချမ်းသာပါလိမ့်မယ်ဘာဖြစ်မှလဲအေးအဲ့ဒီတိုင်းလေးခုနာကြည့်ကဲတို့သူတော်စင်များအခုတရားနာကြတော့မယ်ဆိုတဲ့အခါကျတော့တရားခေါင်းစည်းဘာပေးထားလဲကိုပြုတိကံကိုထံပြန်နဲ့ပြောကြည့်ပါဦး။ဘာလဲလဲ။ကိုပြုတိကံကိုထံပြန်ဆိုတော့ကိုလှုပ်ရတဲ့အတိုင်းကိုစီကိုလာအကျိုးပေးတယ်။ဘာလို့လဲ။ကိုလှုပ်ရတဲ့အတိုင်းကိုစီကိုလာပြီးတော့အကျိုးပေးတယ်။အဲအကျိုးပေးတယ်ဆိုတော့တို့သူတော်စင်များလှုပ်ရများကိုဘီယူဆိုင်ဖို့လိုသလားမလိုလား။လှုပ်ရကကောင်းမှဘုဘကလာတဲ့အကျိုးကလည်းကောင်းမှာ။လှုပ်ရကမကောင်းရင်လာတဲ့အကျိုးကလည်းမကောင်းနိုင်ဘူး။ကောင်းနိုင်ရလားအဲ့ဒါကိုပြုတိကံကိုထံပြန်တဲ့ပြောကြည့်ပါဦးဘာလဲလဲကဲဒီနေရာလေးမှာရှိတာကအဲ့ဒါမျိုးကိုပြုတဲ့ကံကိုထံပြန်ဆိုတဲ့အပိုင်းမယ်လုပ်ငန်းတွေလုပ်ကြတဲ့အပိုင်းမယ်ကုသိုလ်ကတော့ထားလိုက်ကောင်းပြီသားအကုသိုလ်နဲ့ပတ်သက်ပြီးလုပ်ကြတဲ့နေရာမှာအကုသိုလ်ဖြစ်တဲ့အနေထားမှာနှစ်ရက်ရှိဘယ်နှစ်ရက်ရှိတက်ကငရဲကြတဲ့အကုသိုလ်ဘာကုသိုလ်နောက်တစ်ခုကဝတ်လိုက်တဲ့အကုသိုလ်ဘာလိုက်တဲ့အကုသိုလ်ဘယ်နှမျိုးရှိလဲငရဲကြတဲ့အကုသိုလ်မျိုးရယ်ဝတ်လိုက်တဲ့အကုသိုလ်မျိုးရယ်ရှိဘူးလားအဲ့ဒါမျိုးရှိတဲ့နာမဒုသူတော်စင်များငရဲနဲ့ဝတ်နဲ့ဘယ်ကပိုကြောက်เสียရကောင်းဘယ်ကကြောက်เสียရကောင်းဝတ်ကအဲ့လိုဆိုတော့ငရဲကြခံနိုင်တဲ့သဘောရှိရလားဟုတ်မှာအမြဲဝတ်မှာအမြဲငရဲမှာအပပြောကြည့်ပါဦးဘာလဲလဲဝတ်မှာအမြဲငရဲမှာအပ
ဘာလို့ဆိုလိုတာလဲဘာလို့ဆိုလိုတာလဲဘုမာအမြဲငရဲမှာအပါဘုမာအမြဲငရဲမှာပါဆိုတော့ဝုတ်လိုက်တဲ့အကုသို့တခုကိုလှုပ်ထားရင်သေချာပေါ့ဝုတ်လိုက်ပါလိမ့်မယ်အဲ့ဒါကိုဝုမာအမြဲငရဲမှာအပငရဲဆိုတာကအပဆိုတာကငရဲကြီးလောက်တဲ့အကုသို့လှုပ်ထားရင်အဲ့ဒီအကုသို့ကိုနိုင်တဲ့ကုသို့မျိုးကိုလှုပ်လိုက်ရင်ငရဲမကြဘယ်မကြဘူးလဲငရဲမကြဟာအဲ့လိုဆိုသူကအကုန်တွန်းပြီးတော့အကုသိုလ်တွေလောက်ရမှလို့လေတလွဲသွားပြီးခောက်ချက်မဆွဲနဲ့ဥပမာအဖြစ်ချင်းအင်ဂုလိမာလာကိုကြည့်စုကြည့်အင်ဂုလိမာလာကဘာတွေတတ်ထားတာရှိလူတွေတတ်ထားတာမရှိဘူးလားဘလောက်ကြီးတတ်ဟမ်လက်ညိုးပေါင်းဘလောက်လိုက်ဖြစ်တထောင်ဘယ်နှချောင်းမယ်တချောင်းမယ်တထောင်ကျော်သွားတယ်ငကူဟာတွေကဖြတ်ပြီးသူကသစ်ပင်ခွာကြတွေတင်ထားတော့အကောင်နေချီးကုန်လို့ဟောလာနော်အဲ့ဒါများစွာတတ်ထားတဲ့ပုဂ္ဂိုလ်နော်အဲ့ဒါဆိုတော့ဒီလိုအမျိုးလှုပ်ထားရင်ငရဲမကြနိုင်ဘူးလားကြနိုင်တဲ့အနေထားမှာရှိဒါပေမဲ့သူဒီတန်ဝေကအကြီးကျယ်ရပါတယ်ဖះကိုဓာတ်နဲ့လိုက်တာမရှိဘူးလားမရှိဘူးဖះကိုဓာတ်နဲ့လိုက်ပြီးတော့အဲ့ဒါဖះကနေတရားဟောလိုက်တဲ့စကားလေးတစ်လုံးညောင်သူကလည်းတန်ဝေကရပါသူကနောက်ကနေလက်ရင်းလက်ရင်းနဲ့ဘုရားကိုဘာပြောလဲသင်္ဂောရမကြောက်လို့ပြေးတာလားဗါတယ်လေသင်္ဂောရမကြောက်လို့ပြေးတာလားဒီစကားလေးပြောလိုက်တော့ဘုရားကဘလောက်ထိကြည်ညိုဖို့ကောင်းအသိဉာဏ်ဘလောက်ထိကြွယ်တယ်လဲဆိုတာသူပြောတဲ့စကားနဲ့သူ့ပြန်ပြီးတော့တခါတည်းပြောလိုက်ဘာပြောဆိုတော့နော်ဒီဘက်ကအင်ဂုလိမာလာငါမပြေးဘူးပြေးတာမင်းဗါတယ်လေငါမပြေးဘူးပြေးတာမင်းဒီစကလုံးကြားလိုက်တော့ရှင်မယားပြေးတာကဘာလဲမပြေးတာကဘာလဲဟုတ်လားငါမှပြေးစရာမရှိတော့ငါမှပြေးဖို့ရာအတွက်အဝိဇ္ဇာတဏှာလည်းမရှိတော့လောဘဒေါသမောဟတွေဆိုတဲ့ကိလေသာလည်းမရှိတော့တဏ္ဍာပြက်ပြီးသားနောက်ဘဝသွားစရာမရှိမင်းဒီလိုသာဆက်ပြီးတော့မကောင်းမှုတွေလုပ်နေမင်းကတဏ္ဍာမှာပြေးရအောင်မယ်လူလို့လှုပ်လိုက်တယ်တခါတည်းလန့်သွားတယ်နော်တခါတည်းတံဝေကရသွားပြီးတော့ဘုံကြီးဝှက်သွားတာဟုတ်လားဘုံကြီးဝှက်သွားပြီးတော့ဘာဖြစ်သွားယဟန္တာဖြစ်သွားတာအပေကြရလားယဟန္တာဖြစ်ရင်နောက်ထပ်တန္တရာရှိသေးလားတန္တရာလုံးဝပြတ်ထွက်သွားပြီအဲ့ဒါကြောင့်ဝတ်မှာအမြဲငရဲမှာအပဘာလဲလဲအဲ့လိုဆိုတော့ဒုသူရောစင်များဝတ်လိုက်တဲ့အကုသူကိုလည်းရှောင်ရငရဲကြလောက်တဲ့အကုသိုလ်ကိုလေတကယ်တမ်းကတော့ရှောင်ရဒီနှစ်ခုကိုကြည့်ရင်ဘ누구ကပြစ်ဒဏ်ကြီးတာလဲပြောရင်ငရဲကပြစ်ဒဏ်ကြီးတာဒီဘယ်ကကြီးတာလဲဝုခံရတယ်ဆိုတာကပထမငရဲကိုအရင်သွားလိုက်ပြီခံစားရပြီးမှကျွတ်လို့ပြီးထွက်လာရင်ဝုပြန်ခံရတာတို့သူတော်စင်များသွားပြီးတော့ပြောင်းမြန်မဖြစ်နဲ့ဟုတ်လားနော်အဲဝတ်မှာအမြဲငရဲမှာအပပထမကဘယ်ကြငရဲကြပြီးမှဘာဖြစ်ဝတ်ပြန်ပြီးတော့ခံစားရတာဒါပေမဲ့ဝတ်လိုက်တဲ့အကုသိုလ်တခုလုပ်ရင်ရှင်မလွတ်သေးလားပြောရင်မလွတ်တော့လွတ်ရလားမလွတ်တော့အဲ့ဒါကြောင့်ဒုသူရောစင်များချုပ်ကသရဝါလေးတွေမြန်တခုခုဖြစ်ရင်မင်းမထူးပါဘူးကွာဒါလေးဒုကချုပ်မှကျွတ်မှဘာကလည်းလဲဒုချုပ်မှကျွတ်မှပြောကြည့်ပေါ့ဘာလဲလဲမနေ့ကတောင်ဒကမကြီးနဲ့စကားပြောတဲ့အခါရှင်မယားနော်တပည့်တော်တို့နဲ့ဆွေးနွေးတဲ့အခါဘာသာတစ်ခုကပြောတယ်ဗျာတရိစ္ဆန်ဆိုတာလူချွတ်မှကျွတ်တာဘာချွတ်မှကျွတ်တို့သူတော်စင်များအဲ့ဒီအဆိုလက်ခံလားဟိုကဲခဏလေးလက်ခံကြည့်လားဟုတ်လားနော်သဘောတရားအနေနဲ့လက်ခံထားလိုက်သူတို့ပြောတဲ့အတိုင်းနော်ကဲလူချွတ်မှတရိစ္ဆန်လေးတွေကိုနော်တို့ကဒီတရိစ္ဆန်ဟာလွတ်ထွက်သွားမယ်နွားကိုဘုရားတက်လိုက်တယ်နွားဘဝကလွတ်တယ်လို့ဆိုနော်ကဲအဲ့တိုင်းပဲထားထားလိုက်ဒါကကိုကအပေါ်စည်းကတွေးလို့လက်ခံနိုင်တာဘယ်စည်းကအပေါ်စည်းဆိုတာကိုမထီးရင်အကုန်လုံးကိုနော်လွတ်လွတ်လပ်လပ်တွေးသွားကဲဥပမာအဖြစ်ခုဘုံစင်ထားတာကလူရှိတယ်နတ်ရှိတယ်မြမာရှိတယ်ဘာရှိလဲလူရှိတယ်နတ်ရှိတယ်မြမာရှိတယ်ကဲလူရဲ့အောက်မှာတရိစ္ဆာန်မရှိဘူးလားကဲလူကနေပြီးတော့တရိစ္ဆာန်ကိုတတ်လိုက်တဲ့အတွက်ကြောင့်တရိစ္ဆာန်ကဘဝလွတ်သွားတယ်လို့ယုံရင်
တကယ်လို့များပေါ့လူသားကိုနတ်ကချွတ်မှကျွတ်မှဆိုရင်လက်ခံနိုင်မှာမလားနတ်ကတက်ပြီးမှလူဘဝကလွတ်မှဆိုပြီးနတ်တွေကတို့တက်ရင်ပြန်ချမယ်အနေဒါရှိသလားမရှိဘူးလားရှိတယ်ဟုတ်လားအဲ့ဒီနတ်ကိုလည်းပဲသူ့ရဲ့မြင့်နဲ့ပြန်မှမရှိဘူးလားပြန်မှချွတ်ပြီးမှနတ်ကျွတ်မှလို့မလုပ်လိုက်နဲ့ဟုတ်လားနော်စဉ်းစားရင်အပေါ်စည်းကမစဉ်းစားနဲ့လူကကိုယ်မထီးရင်ကြိုက်တယ်လို့စဉ်းစားရတယ်ဒီမဲ့လည်းပဲမပြောတတ်တဲ့တရားဆိုတော့မင်းနေကြည့်ပါလားလို့ကတကယ်တမ်းပြောတတ်ရင်ပြောမှာဟုတ်လားနော်ငါနေရနေကြည့်ပါလားလုံမှာကိုကအပေါ်စည်းကနေတဲ့အခါလူချွတ်မှကျွတ်တယ်သွားပြီးတော့လို့မလုံလိုက်နဲ့ဒါသည်ဓမ္မမဖြစ်နိုင်အဓမ္မပဲဖြစ်ရဘာပဲဖြစ်ရဓမ္မရဲ့သဘောတဘာဝမှာကြည့်လိုက်ရင်သူ့လည်းမထီးဘူးကိုယ်လည်းမထီးဘူးပါလို့လေသူ့လည်းမထီဘူးကိုယ်လည်းမထီဘူးအဲ့ဒါသည်ဓမ္မတရားတာဘာလို့တာလဲတရားတာစัจจမတ်သည်အဓမ္မစัจจမတ်ကဘာလဲအဓမ္မဆိုဒီမှာကိုယ်ကအသာစီးရတယ်သူ့မှာနစ်နာသွားတယ်အဲ့ဒါဆိုရင်အဓမ္မဟုတ်လားတို့သူတော်စင်များကိုယ်ကအပေါ်စီးလေးရလို့သွားပြီးတော့မလုလိုက်နဲ့အဲ့ဒီအဆိုကိုမြန်သွားပြီးလက်ခံပြီးဟာဒိဋ္ဌံလေး6တော့ကျိုးသွားကျိုးမဲ့တူတူတော့မထူးအောင်ခေါင်းဖြတ်ပြလိုက်တယ်သွားပြီးတော့မလုလိုက်နဲ့လူကျတော့6တော့ကျိုးရင်ဘယ်သွားဘာလို့လဲသေမာကြောက်လို့ပဲဘာကြောက်လို့လဲဘာလို့သေမာကြောက်ဆိုတော့တို့လေရုပ်နဲ့နာမ်နဲ့တိဆောက်တာဒိဋ္ဌံလေးတွေဘာနဲ့တိဆောက်တာနှစ်မျိုးနဲ့ပဲတိဆောက်တာဒိဋ္ဌံနေရာကကိုကခံစားကြည့်မှရမှာအဲ့ဒါဒီပင်သာနာစိတ်ဘာစိတ်လဲသာနာစိတ်ဆိုဒီမှာသီလရှိမှခံစားရတာဘာရှိမှအဲ့ဒါကြောင့်တို့သူတော်စင်များလောကမှာမတရားအတွေ့တွေမတွေ့ပါနဲ့ဟုတ်လားနော်ခုဒီမှာကြည့်လိုက်တဲ့အခါဝုတ်လိုက်တဲ့အကုသို့ဆိုတာကသရဝါတကောင်ဥပမာအဖြစ်ကြည့်ပေါ့နော်ဥပမာအဖြစ်ဆိုလို့ရှိရင်တို့တစ်ခါလေးကြတော့အိမ်ဒီမှာထမင်းချက်ကြတဲ့အပိုင်းမှာတိရစ္ဆာန်လေးတွေစားရမလားဆိုပြီးတော့တခါလေးခွေးလေးတွေကဒီဘက်ကအနံ့ရရင်လာတာမရှိဘူးလားဒီဘက်ကနေဟင်းကင်နေတဲ့ထားနဘေးကနေစားရလို့စားရညာစောင့်နော်အဲ့ဒါကိုစိတ်မရှိတဲ့ဒီဘက်ကကိုင်းနေတဲ့ပုဂ္ဂိုလ်ကခွေးလမ်းပြီးတော့လဲပြီးတော့ရမ်းချလိုက်တယ်မျက်လုံးထွက်သွားတယ်ဟုတ်လားနော်ဓာတ်နဲ့လှုပ်လိုက်တယ်မျက်လုံးထွက်သွားတယ်မစားရတဲ့ပြင်ဘာဘာထွက်မျက်လုံးမှထွက်တယ်ဒါပေမဲ့မင်းငါအယောပြီးမင်းဟာမစားဘဲနဲ့ငါမျက်လုံးထွက်ရတယ်သူ့မှာပြန်ပြောခွင့်ရှိလားအဲ့ဒီနှစ်ခုမှကြည့်လိုက်နှစ်ယောက်လုံးနာသွားတာဟုတ်လားတိရိစ္ဆာန်ကပစ္စုပန်မှာရှိတဲ့သူ့မျက်လုံးကန်းသွားလို့နစ်နာသွားတယ်တစ်ဖက်ကလည်းပဲဘဝတန်ត្រာမှာဝတ်လိုက်ဖို့ရအတွက်အကုသို့အကြီးကျယ်လုပ်ပြီးသွားတာနားလဲဖို့လိုသလားမလိုလားဒါပေမဲ့လက်တွေ့အနေထားရကနစ်နာတာကိုကိုယ်နစ်နာတာကိုကိုယ့်အကူမစင်စားတတ်ဘူးဟိုကောင်တော့ခံလိုက်ရနော်ခွေးငဏန်းကတချလိုက်တယ်မျက်စိထွက်သွားတယ်ကိုယ်ကချလိုက်လို့ဝမ်းသာစရာကောင်းသလားမကောင်းလားတကယ်တမ်းကတော့ဝမ်းသာခြင်းနဲ့သာကြည့်လိုက်ပေါ့နော်ကိုကအထက်စီးရနေတယ်ဒါပေမဲ့တကယ်ခံလိုက်ရတာကသူကပိုးခံလိုက်ရတာနားလည်းဘူးလို့သလားမလို့လားဦးစင်းတို့လည်းပဲအခုဘုန်းကြီးဘဝနဲ့နေကြစာသင်တိုက်တွေရှိကြတော့နော်ဒီခါလေးတန်ဃာထဲမှာလည်းပဲအကျမ်းလေးတွေတော်တော်များများတွေ့ရနော်ဒီခါလေးခွေးများအပေါ်တက်လာလို့ရှိရင်သူကစိတ်ဆိုးတယ်စိတ်ဆိုးပြီးတော့ရိုက်တယ်ရိုက်တဲ့နေရာမှာလည်းပဲထွက်ပေါက်မပြီးပဲနဲ့ရိုက်တယ်ဘယ်လိုပြီးထွက်ပေါက်မပြီးပဲနဲ့ဆိုတော့ကိုရိုက်တဲ့မြတ်သူခံရမှာရှိဟုတ်တယ်မို့လားရိုက်ချင်တောင်မှထွက်ပေါက်ပြီးထိုင်ရင်ပြေးလန့်ရှိတယ်လေဟုတ်တယ်မို့လားစဉ်းစားဖို့ပေါ့ရှေ့ကအပေါက်ပိတ်ပြီးတော့တွန်းရိုက်ရင်သေဖို့ပဲရှိတာဟုတ်လားနော်အဲ့ဒါကြောင့်ကိုအသာစီးရတဲ့ခိုက်တံမှာသွားမလုလိုက်အဲ့ဒါမျိုးနှိပ်ဆက်ထားလိုက်အဲ့ဒါဒီဘာလိုက်မှလဲဝတ်လိုက်မှဘာလိုက်မှလဲအဲ့ဒါကတော့ကောင်းကောင်းသဘောပေါက်လောကထဲမှာနေနေတဲ့ခိုက်တံမတရားတာလေးတကူသူတို့ဘာကိုကျိုးအောင်ပဲ့အောင်နစ်နာအောင်လှုပ်လိုက်တရိစ္ဆာန်လှုပ်လိုက်လေဝတ်လိုက်လူကိုလှုပ်လိုက်လေဝတ်လိုက်အဲ့ဒါဒီအခြေခံသူတော်ကောင်းစိတ်သက်ပါစိတ်သက်အဲ့ဒီစိတ်သက်သာရှိနေတို့ကမတရားမှုဆိုတာဖြစ်နိုင်နေလားသူတို့ဘာကိုနှိပ်စက်တယ်ဆိုတာလည်းမဖြစ်နိုင်ဟုတ်လားနော်နစ်နာသွားအောင်လှုပ်တယ်ဆိုတာလည်းဖြစ်နိုင်ရလားအဲမဖြစ်နိုင်တော့အဲ့ဒါကြောင့်ကိုဒီမှာကြည့်လိုက်ဝတ်လိုက်တယ်ဝတ်လိုက်တယ်ဆိုတာအဲ့ဒီတိုင်လိုက်ကုန်တာဝတ်ကဖြစ်ပြီးသွားရင်လွတ်ဖို့ခက်တဲ့အကြောင်းသာမန်တို့လိုကုသဇင်မဆိုနဲ့ဖယားရှင်ကိုတော်မြတ်တီးပင်ဝတ်လိုက်တာမခံရဘူးလားဝိပတ်တော်တွေမရှိဘူးလားဘယ်နှပါး12ပါးအဲ့ဒီထဲမှာထင်ရှားတာလေးကြည့်ပေါ့နော်
ဘုရားရှင်ကိုရောမြတ်ပြီးခေါင်းကြိုက်တဲ့ယောဂရှိတယ်။ဘာယောဂရှိလဲ။တို့သူတော်စင်တို့ထဲမှာခေါင်းကြိုက်တဲ့လူပါလား။အဲပါရင်အဲ့ဒီဒီဇလန်းတိုင်းဖြစ်လိမ့်မယ်ဟုတ်လားနော်။အဲဘုရားရှင်ကတော့အဲ့ဒါခေါင်းကြိုက်ကြိုက်နေနော်။ကြိုက်တဲ့အခါကျတော့ဘာဝေကျွေးလဲဆိုတော့အရင်ဘဝတုန်းကဘုရားလောင်းဘဝပါရမီဖြည့်လာတုန်းကနော်နေနေတဲ့ဘဝတစ်ခုမှာသူကငါးတွေကိုခေါင်းကိုထုတ်တတ်ခဲ့ငါ့ကိုဘာလုပ်ခဲ့ထုတ်တတ်တယ်ဆိုတော့တန်းပြီးတော့သေကြတာမို့ငါ့ကိုထုတ်တတ်တဲ့ဘက်မှာခေါင်းကနော်ဆက်ဆက်နဲ့လူးလွန့်သွားတာမရှိဘူးလားမရှိပါဘူးတို့သူတော်စင်များဒီခါလေးသေးသေးသွားရင်တွေ့ရလိမ့်မယ်လာပေါင်းဝဲပေါင်းလက်လက်ဆက်ဆက်လေးတွေရှိတယ်ဟုတ်လားနော်လက်လက်ဆက်ဆက်ဆိုတော့ဂယုတာစိုက်တော့ဟုတ်လားနော်လက်လက်ဆက်ဆက်လေးတွေရှိတယ်ဆိုပြီးတော့အဲ့ဒီငါ့ကိုဒါလေးယူမလာဒိုင်းဆိုဒီခါလေးပိတ်ကလေးနဲ့ထုချာရတယ်ဒါမျိုးတွေမရှိဘူးလားမလုံနဲ့ခေါင်းနေကြိုက်ကုန်ပဲဟောလာနော်အဲ့ဒါဒီမှာတော့ဖះကအဲ့ဒီတိုင်ငါးကိုထူလိုက်တော့ဖះဘဝရောက်တာတောင်မှခေါင်းကြိုက်သလားမကြိုက်ဘူးလားတို့လိုပုရုဇဉ်ကတော့ပြောเสียရကိုမရှိဘူးဟောလာနောက်တစ်ခုကဖះရှင်ကိုရောမြတ်တိခါနာယောဂါရှိခါနာတို့သူတော်စင်တို့လည်းခါနာတဲ့လူပါလားအဲဖះလည်းပဲအဲ့ဒါခါနာတဲ့ယောဂါရှိဘာလို့ခါနာတာလဲဆိုတော့အရင်ဘဝကဖះလောင်းဘဝမှာလဝိတ္တမဖြစ်ဘူးလေ။ဘာဖြစ်ဘူးတည်းလဲ။လဝိတ္တမဖြစ်ဘူးတဲ့ကလဝိနဘန်းတက်ကြတယ်။ချတယ်နော်။အပြန်အလှန်ချတယ်။ချလိုက်တဲ့အခါကျတော့ဖះလောင်းမှာပဲနိုင်တယ်။နိုင်ယုံနေသူကမပြီးပဲနဲ့ခါပါထောက်ချိုးပလိုက်တယ်။ဟုတ်လားနော်။အဲ့ဒါမျိုးချိုးခဲ့တဲ့ဒံဒီဖះဘဝရောက်တာတော့ဘာဖြစ်လဲ။ခါနာတော့မယ်တို့ဆိုရင်တော့ပြောမနေနဲ့ဟုတ်လား။တို့လူပမွားဘာမှစိတ်တည်းမစင်ကြယ်သေးတဲ့တို့ဒီအများကြီးဝတ်လိုက်စရာရှိတယ်ဟုတ်သလားမဟုတ်လားအေးအဲ့ဒါကြောင့်ဘာရည်ကြီးတယ်လဲပြောရင်သူတို့ဘာကိုနိုင်နေဆိုပြီးတော့လူကိုလည်းပဲမလုပ်လိနဲ့တရိစ္ဆာန်ကိုလည်းမလုပ်လိနဲ့အဲ့ဒါဘာလိုက်တဲ့လဲဝတ်လိုက်တဲ့တဲ့အဲ့ဒါမျိုးလုပ်လိုက်ရင်ကိုပြုတ်တဲ့ကံပြန်လားမပြန်ဘူးလားပြန်တယ်ကိုပြုတ်တဲ့ကံကိုထံပြန်တတ်တယ်နော်တို့တောင်တန်းကလို့လည်းပဲဖြစ်နေဦးမယ်เนาะတောင်တန်းမယ်ခုဥစဉ်တို့เจ้าကနေပြီးတော့တောင်တန်းသာသနာပြုကြတဲ့တန်ဃာတော်များရှိတယ်ဒါခါလေးတို့ရဲ့ဖြစ်ပျက်တွေကလည်းတော်တော်လေးကိုเนาะကြုံရတာကအမျိုးမျိုးပေါ့ရန်တော်များကအဲ့ဒီမှာသွားပြီးသာသနာပြုတဲ့အခါဘလူလေးတွေလှုပ်လို့ဆိုတော့အခုတောင်ပေါ်ရောက်သွားကြလို့ရှိရင်เนาะကလေးလေးတွေကနေစပြီးတော့စီယုံကြီးလေးတွေဆင်းရတယ်အဲ့ဒါကလေးလေးတွေကြောင်းလာအောင်ဆိုပြီးတော့ဒီဘက်ကနေတီဗီပြပေးရတာမျိုးချိုးချင်ဝေရတာမျိုးအဲ့ဒါမျိုးလေးတွေရှိတယ်ကြောင်းလာအောင်ဆိုပြီးတော့အဲ့ဒါမျိုးကလေးလာပြီဆိုလို့ရှိရင်ခုတချို့တန်ဃာကဘာလုပ်တော့ဆိုတော့လာမင်းချိုးချင်ရခြင်းရဝိချာဘာလုပ်ခိုင်းလဲချိုးချင်ရခြင်းရဝိချာဆိုတော့ကလေးပဲဟုတ်လားနော်ချိုးချင်ရခြင်းတော့အဲ့ဒါဝိချာလေဒီတိုင်းပဲသူတခုခုလိုချင်နေဆိုရင်စားစရာလေးကျွေးလည်းပဲမင်းငပြောသေးကျွေးမယ်ဝိချာအဲ့ဒါဆိုရင်သူဝိချာရင်ဘာပေးငါပြောသည်အဲ့တိုင်ပြီးတယ်တရက်ရောက်တဲ့အခါကျတော့အဲ့ဒီတန်ဃာကအိမ်သွားတာပြဲသွားအဲ့ဒီကလေးတွေရဲ့အိမ်သွားတာသွားတော့အိမ်မှာလည်းပဲဘူသီးကပြီးဘာသီးပြီးနေတာဘူသီးပြီးတော့ဒီတန်ဃာကအဲ့ဒါဘူသီးရခြင်းဘာရခြင်းတာလဲဘူသီးရခြင်းတဲ့ကအဲ့ဒီအိမ်ကိုပြောတော့ဟိုကလူကြီးတွေကတော့ဘာမှမသိဘူးနော်ပေးမယ်လုပ်နေတာနော်လှူမယ်လို့သူတို့ကလုပ်နေတယ်ဒါပေမဲ့ကလေးကဝင်ပြောတယ်ဘူသီးရခြင်းဝိချာပါရခြင်းဝိချာဘူသီးရခြင်းဝိချာဆိုတော့ပြဿနာတက်နေတယ်ဟုတ်လားဒီတိုင်းဝိချာတော့မှလို့ဒီတိုင်းနေပါกว่าပြောရတော့မှလို့ဖြစ်နေဟုတ်လားကိုအမှုကိုပြန်ပတ်နေအဲ့ဒါကိုပြုတိကံအဲ့ဒါလည်းပဲကိုထံပြန်တာဟုတ်လားနောက်တစ်ခုကမသက်ဖို့ရအတွက်နော်တားမြစ်ကြတဲ့အပိုင်းမှာကလေးဆိုတာလက်တွေ့ပြမှာနော်လက်တွေ့ပြမှာဆိုတော့ယန်းတော်များကဒီကသွားတဲ့ခါကလေးလေးတွေကအကောင်လေးတွေတက်နေတခါလေးကျတော့သူပုတ်တင်ညူလေးတွေရှိတယ်။အဲ့ဒါမျိုးတွေတက်လို့ချင်းမင်းမတက်နဲ့ပုတ်တင်ညူတက်ပုတ်တင်ညူဖြစ်လိမ့်မယ်။ဘာဖြစ်မှာလဲ။မင်းပုတ်တင်ညူတက်ရင်ပုတ်တင်ညူဖြစ်လိမ့်မယ်။အဲ့ဒါမျိုးပြောတော့ကလေးကတွန့်သွားဟုတ်လားနော်။ဒါတက်တာလေးတွေညော့သွား။ကျန်တာလေးတွေလည်းအဲ့ဒီတိုင်းပဲနော်။အကောင်လေးတက်တယ်ဆိုချို့ပွဲစိတ်လေးတွေတန်းသွားအကုန်လိုက်ချီနေတာရှိတယ်။မင်းပြောစိတ်လေးတွေမတက်နဲ့ပြောစိတ်တက်ရင်ဘာဖြစ်မှာ။ပြောစိတ်ဖြစ်လိမ့်မယ်လို့အဲ့လိုပြောတဲ့အခါနော်ဒီဘက်ကနောက်တစ်ခါရောက်တော့ကလေးကဘာပြန်ပြောဆိုခုံကြီးတက်ရင်ဘာဖြစ်မှာတော့ကလေးတွေလည်းရှော့မတွန်းနဲ့ဟုတ်လား
တခါလေသူတို့အကြံလေးတွေကငေးရငေးရဟုတ်လားကောက်ထွက်လာတယ်ငကုရုံးကသူပြောခဲ့တဲ့စကားအတိုင်းပဲဘာဖြစ်ရတော့မှာဘုံကြီးဖြစ်ရတော့မှာဟုတ်လားဘုံကြီးတဲ့ရင်ဘာဖြစ်မှာဆိုမင်းဘာမှဖြစ်ဘူးလေကိုယ်စကားနဲ့ကိုပြန်ပြီးတော့တခါလေပြဿနာတက်တာရှိတယ်ဟုတ်လားအဲ့ဒါကြောင့်သာသနာပြုယဟန်တော်များရဲ့ဘဝလွယ်ရဲ့လားမလွယ်ဘူးအဲ့ဒါကြောင့်သာသနာပြုယဟန်တော်များကိုဦးစင်းကဂုံပြုဟောထားတာနော်တခုရှိတယ်အရှင်နန္ဒီယနဲ့ရောပါမိသာသနာနော်ရောပါမိဒေတာဆိုတာကလေရှိလဟဲတို့ကြားဘူးလားအဲအဲ့ဒီဒေတာဘက်မှာသာသနာပြုကြတယ်အရှင်နန္ဒီယဆိုတဲ့တန်ကနော်သူသာသနာပြုလိုက်တာအဲ့ဒီရောပါမိကြီးရွာလေးတရွာလုံးဘုရားဘာသာခံယူပွဲလုပ်ကြတယ်နော်အဲ့ဒါလေးကိုသူလုတ်ခဲ့တာလေးတွေကိုဦးစင်းကိုစာမူလေးတီးပြတ်ခိုင်းတယ်ရှင်မရဒါလေးဖတ်ပြီးတော့လူရာရှိလည်းဖြစ်တပည့်တော်တင်ပြထားတာဒီဘလို့နေတော့စာမှုတိပြပေးပါဆိုပြီးတော့ကြည့်လိုက်တော့တို့တော်ကိုလှုပ်တာပဲဟောလာအဲ့ဒါနဲ့ဒီဦးစင်းကတရားလေးတစ်ပုဒ်ရှင်နန္ဒီယနဲ့ရောပါမိသာသနာဆိုပြီးတော့တရားတစ်ပုဒ်သူ့ဂုံပြုတ်ပြီးတော့ဟောထားတယ်အထဲထဲမှာဗာလေးတွေတို့တော်စင်တို့ပါတော့ဆိုတော့နော်တခါလေးကျတော့ရည်ရမှလို့ငိုရမှလို့ဖြစ်နော်သူ့သာသနာပြုခရီးကစပြီးတော့အဲ့ဒီဘက်ကိုသွားလိုက်တဲ့အခါနော်လေရှိဘက်ကိုရောက်သွားတော့အဲ့ဒီကနေမှတဆင့်သူတာဝန်ကြတဲ့ရောပါမီကိုသူကသွားမှာရောပါမီဆိုတဲ့ဒေသကငကုရုံးကဗုဒ္ဓဘာသာအဲ့ဒီအထိကျောင်းဆောက်ထားတာရှိတယ်မနေရဘူးဘာသာကွဲကဝင်ဝင်ပြီးတနက်နဲ့ပြစ်ပြစ်နေပြီဟုတ်လားနော်ဘာသာကွဲကတနက်နဲ့ဝင်ပြစ်တယ်နောက်အဲ့ဘက်ကသဘုံဖြစ်တဲ့ပုဂ္ဂိုလ်များကလည်းဘာသာကွဲတွေကြီးတဲ့ဖြစ်တော့ဘုန်းကြီးလာရင်ကိုအဲ့လိုမျိုးချင်းချောက်တဲ့နေနဲ့ဝင်ဝင်ပြစ်တော့ဘယ်သူမှမနေရဘူးဒီတန်ဃာကတော့သူကစွန့်သွားတယ်သေသေးသွားမှဆိုပြီးတော့သွားနေတာနော်သူနေလိုက်ပြီးတော့လှုပ်ဆောင်ပေးတာလေတဲ့အစုံပဲငကောတန်ဃာကမရှိတော့ဘုန်းကြီးတစ်ပါးလာတော့ဒီဘုန်းကြီးကိုသူကပညာစုံတက်တယ်ထင်နေတာသူတို့ကနော်အဲ့ဒီသွားတဲ့လန်ခီအကြောင်းလေးကလည်းနည်းနည်းရှိသေးတယ်အဲ့ဒါရောပါမီကိုသွားမယ်ဆိုတဲ့အခါကျတော့လမ်းမှာကားနဲ့ပထမသွားလို့ရတဲ့နေရာကိုကားနဲ့သွားလိုက်တာအဲ့ဒီကားကလည်းပဲဒုသူတော်စင်များစီးရဲဖို့မလွယ်နော်သူကမေးကြည့်တယ်တောင်တက်တောင်ဆင်းနေနေဆိုတော့နော်တကားပရိပ္ပါရဲ့လားဟုတ်လားရှေ့ပရိကောင်းရဲ့လားနောက်ပရိနောက်ပရိတွေဖမ်းလို့ရရဲ့လားဘာမှမပါဘူးခင်ဗျာရှေ့ပရိလည်းမပါဘူးနောက်ပရိလည်းမပါဘူးဟာတကားဘယ်နဲ့လုံးမအောင်အချင်းနေမကောင်းရင်ဒီတော့တစ်ပင်ဝင်ဆောင်ပလိုက်တာဟုတ်လားဘာဝင်ဆောင်ပြီသစ်ပင်ဝင်ဆောင်ပလိုက်တာပါဒီကသစ်ပင်နဲ့မှီပြီးပဲရက်တာလေရတယ်တဲ့ရှင်မမကြောက်နဲ့ဟုတ်လားမကြောက်နဲ့ဆိုတကားဟုတ်ပါမလားဟုတ်ပါတယ်တက်တာတက်ပါတယ်ဟုတ်လားနော်အဲ့ဒါနဲ့တက်ပါဆိုတော့တကားဘယ်ရက်တက်ရမလို့ဆိုခေါင်းငန်းတော့သူကသွင်းတယ်တကားဘယ်ရက်တက်ရမလို့ဆိုရှင်မဟိုမှန်ပေါက်ကတက်ရမှာပဲဖဲပေါက်ကတက်ရမှန်ပေါက်ကတက်ရမလို့ဆိုရှေ့ကမှန်ကလည်းမပါတော့တကားဒီတကားဖွင့်လိုက်ပြီးတာကွာဆိုမရဘူးပြားထဲထဲကကြီးနန်းနဲ့တုတ်တာထဲကကြီးနန်းနဲ့တုပ်လို့အဲ့ဒါဝင်လို့မရဘူးဟိုမှန်ပေါက်ကနေကြော်ပြီးတော့တက်ရအဲ့ဒီထဲမှာသူဝင်ထိုင်ပြီးတော့အဲ့ဒါသွားနော်တခြားလုံးဒီတိုင်းနဲ့အဲ့ဒါသွားပြီးတော့သူဒေတာလေးရောက်တဲ့အခါသာသနာပြုလုပ်ငန်းလေးတွေစလုပ်တယ်တက်နိုင်လားမရဒီတိုင်းမဲ့သူကစီယုံကြီးလည်းကောင်းတယ်စကားပြောလည်းကောင်းတယ်ကစိတ်ဝင်စားကြဒီကလည်းပဲအဲ့ဒါသူကသေးတင်နံတက်သွားတာရှိတယ်သေးကလည်းပဲတော်တဲ့သူကနားလည်သွားကြတယ်ဦးဇင်းတို့ကြောင်းတဲ့က၄နှစ်ပြီးသွားရင်သေးတင်နံတက်ရတယ်တရားသင်တန်းတက်ရတယ်ဆယ်ရက်မက်ဒီတေးရှင်းလုပ်ရတယ်နော်တရားအထုတ်တဲ့စနစ်ပါသင်ပေးလိုက်တယ်တစ်ဖက်ကလည်းပဲသိပညာပါသင်ပေးလိုက်အဲ့လိုဆိုတဲ့အခါကျတော့ဟိုမရောက်တော့သူကယွာတဲကယောဂဖြစ်ပြီဆိုရင်ပါလာတဲ့သေးလေးတွေသူကပေးညော့ဒါလေးတောက်လိုက်ဒါလေးတောက်လိုက်ဆိုပြီးတော့အဲ့ဒါနဲ့အမြဲတမ်းပေးတယ်နော်အဲ့လိုပေးနေတဲ့အခါတရက်ကျတော့ဘာပြဿနာကြုံတော့ဆိုတော့ယွာတဲမှာမီးမဖွားနိုင်ဖြစ်တာဘာဖြစ်တာလဲမီးမဖွားနိုင်မှုဖြစ်တာရှင်းထားတာကဒီဘုန်းကြီးဒီလောက်သေးတွေပေးနေတာဆိုတော့အကုန်ကျွမ်းကျင်နေထင်းနေတာကျွမ်းကျင်နေထင်းပြီးတော့မီးမဖွားနိုင်ဟိုကလည်းအော်ဟစ်ပြီးတော့နေတယ်အဲ့ဒါနဲ့နဘေးတူတွေကနေပြီးတော့တိုက်တွန်းတယ်မင်းဘုန်းကြီးသွားပင်ဘုန်းကြီးသွားပင်ဆိုတာဘဇုလာပင်ဘုန်းကြီးလာပင်နေဆိုအဲ့ဒါနဲ့အာသူ့ယောက်ျားကနေအဲ့ဒါဒုံပြေးချလာပြေးချလာရှင်ဘုရားကဲပါဖေရရှင်ဘုရားမကဲရင်တပည့်တော်မင်းမတော်သေတော့မှာပါဖေရကဲပါဒါကဘာလုပ်ပြရမီးဖွားပြရမှာဗျာဘာဖွားပြရမှာဟာဒါကငါဘယ်လုပ်တယ်မလဲမင်းမီးဖွားတာဘယ်လုပ်တယ်အရှင်မရဆေးတွေတော့ကျွမ်းနေတာလိုက်ခဲ့ဗျာဆိုပြီးတော့အဲ့ဒါဇိုရောအာရမရောလက်ဆွဲပြီးတော့အိမ်ခေါ်သွားတယ်
သူလဲရောက်ဟိုကအော်ဟစ်ပြီးတော့နေတယ်တဲ့ငါဘာလုပ်ပေးရမလဲဘယ်တဲ့ဝင်ထိုင်ရမလဲမသိရှင်မရဟိုတဲ့ကြွဖရားဆိုအိမ်နဲ့ဇွတ်လုပ်ပြီးတော့ဇွတ်တွင်းပြီးအဲ့ဒါအခန်းထဲသွင်းနေတာအရှင်မရကြွဖရားမွေးပေးပါဖရားတဲ့ဇွတ်တွေလုပ်တာလေအဲ့ဒါနဲ့ဟာမဖြစ်ဘူးတကမလုပ်နဲ့မရဘူးအဲ့ဒါနဲ့သူတို့ကဇွတ်လုပ်တဲ့အခါကျမှအဲ့ဒါနော်ကဲမင်းအဲ့လိုဆိုနေစိတ်ချမ်းသာဝင်ရလိမ့်မယ်ဆိုတော့အဲ့ဒီတဲ့ဝင်ပြီးတော့ငါကလည်းပဲဘာမှလဲဒါတွေကလုတ်ကူးတာမို့တော့ဘလို့လုတ်မရုံလို့သူစဉ်းစားလိုက်တဲ့အခါအော်ဖျားပေးထားတဲ့အင်ဂုလိမာလာတုတ်ရှိတယ်ဘာတုတ်ရှိတာအဲ့ဒါနဲ့တဲ့နဗေးကပုဂ္ဂိုလ်ရေတစ်ခွက်ပေးဆိုပြီးတော့အဲ့ဒါနော်အဲရေတစ်ခွက်အပေးခိုင်းပြီးတော့ရေတစ်ခွက်ကိုသိချကန်ကန်ပြီးတော့ပထမဆုံးကနော်ဖျားကုံတော်ကနေစပြီးရွတ်တာဣတိပိသောဘဂဝါနော်နောက်တန်ဘုဒ္ဓေတွေသူရခဲ့အကုန်ချနော်အနောက်ဆုံးကမှအင်္ဂုလိမာလာတုတ်ကိုကြက်ကြက်နန္နာယွတ်ယွတ်ပြီးတော့ငါဒါတွေယွတ်ပြီးမှမမွေးရင်လည်းပြဿနာပဲဟုတ်လားပြဿနာတော့ကြုံတော့မယ်ဟုတ်လားအဲ့ဒါနဲ့တင်သူအကြံလို့ ਆ ဘလို့များငါလှုပ်ပေးရမလဲဖယားကတော့တခြားကြက်ကြက်နန္နာဆူတောင်းတယ်နော်တပိတော့သာသနာပြုတဲ့လုပ်ငန်းဒီလိုလိုအောင်မြင်ပေးရစီပေါ့နော်အဲ့ဒါမျိုးလှုပ်ပြီးတော့ရေကိုအရင်ဆုံးမန်းပေးလိုက်အဲ့ဒါနဲ့မှန်ပြီတော့လူနာခုနမွေးမဲ့ပုဂ္ဂိုလ်ကိုအဲ့ဒါပြောတယ်ခဏလေးနေဦးနဲ့ငြိမ်ငြိမ်လေးနေဟုတ်လားငြိမ်ငြိမ်လေးနေဆိုပြီးတော့ဘာလို့ခိုင်းနှုန်းဆိုတော့မင်းဒီတိုင်းဒီနေ့ရိုင်းသွားလဲသိခံဟုတ်လားနော်အဲဒီတိုင်းတော့တို့မရဘူးရေကိုခုတောက်တဲ့အပိုင်းမှာတခါတည်းတမ်းပြီးရှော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 နဲ့တောက်မချပါနဲ့သူကနီးစနစ်ပေးတာဟုတ်လားအဲ့ဒါဘာလို့ခိုင်းလို့ဆိုတော့ရေကိုဗဇက်ထဲငုံထားရမှာဘာလို့ရမှာအဲဗဇက်ထဲငုံထားတယ်အဲ့ဒါဗဇက်ထဲပြည့်နေပြီဆိုမှအားနဲ့အင်းနဲ့ဒီဘက်ကလည်းပဲအားနဲ့အားနဲ့အင်းနဲ့တစ်ဖက်ကလည်းပဲအဲ့ဒါကိုကိုကိုညှစ်ထုတ်ရလိမ့်မယ်တဲ့ဟုတ်လားဒီဘက်ကအဲ့ဒါခိုးကနေမြူချတာနဲ့အားနဲ့အင်းနဲ့ဒါကိုယ့်အကူတာယုံကံပြီတော့ဆိုပြီးတော့အဲ့ဒါပြောချလိုက်တယ်နော်အဲ့ဒါကို तू ကနာမည်လေးပေးထားတယ်ကိုညှစ်မွေးနေသေးဘာညှစ်တယ်လဲကိုညှစ်မွေးနေသေးဆိုတော့ကိုဆိုတာကဘာလဲပြောရင်အဲ့ဒါရေးလေးပါသက်သေးမှငုံထားပြီးတော့တခါတည်းအလုံးလိုက်မြူချတယ်နော်အားနဲ့အင်းနဲ့ကိုကနေဖြစ်ပြီးတော့ဟိုဘက်ကလည်းပဲအားနဲ့ညှစ်လိုက်တော့ကလေးကကံကောင်းထောက်မှဆိုတာမွေးသွားတာဟုတ်လားအဲ့ဒီရဲ့နောက်ဟာတာဖွာခုံကြီးတာဖွာခုံကြီးနာမည်ကြီးသွားတာအဲ့ဒါဒီနန်းလေးတင်သူ့ရွာကဘယ်ချိန်မဲပွားပွားဘုန်းကြီးသာခေါ်ဘုန်းကြီးသာခေါ်နောက်ထပ်ပုံကိုယ်တွေလည်းပဲအဲ့ဒီတန်းဖြစ်ပြီးတော့ဟာပြဿနာကိုတက်လို့တပြည့်တော့နောက်ကိုဆုတ်လို့မရဘူးတဲ့တပြည့်ပြည့်နဲ့သူကနာမည်ကကြီးလာတဲ့ခါဒီရွာတွေမကတော့ဘူးသူကနဗီးရွာလေးတွေကသားဖွားရင်လည်းပဲမင်းရောပါမီကဘုန်းကြီးသွားပြင်ဟုတ်လားသားဖွားဘုန်းကြီးရှိတယ်သားဖွားဘုန်းကြီးရှိတယ်ဆိုပြီးတော့အေးအဲ့ဒီပြဿနာပြည့်ပြီအဲ့ဒါကလေးမွေးတာကစအကုန်လုတ်ပြီအဲ့ဒီတိုင်သူတို့ဘက်မှာကဘလောက်ထိအချိန်နှေးဆိုးလဲဆိုရင်မွေးဖွားပြီလို့တို့သူတော်စင်များတို့ဒီမှာဆိုရင်ခေါင်းတွေထုတ်လောက်တာတွေမရှိဘူးလားအဲလက်တွေခြေတွေစနှုံးလိမ့်ညဒါမျိုးတွေမရှိဘူးလားဟိုမှာကအဲ့ဒါမျိုးမဟုတ်ဘူးနော်သူတို့ဘက်မှာကတနေရာရောက်တော့ဒီတိုင်းပဲမွေးဖွားတယ်ဆိုပြီးတော့နော်အရှင်မယားမွေးတာတော့သူကသူမွေးဖွားနိုင်ပါတယ်ဗျာဒါပေမဲ့အန္တရာယ်ကင်းအောင်အိမ်ကြွပါအောင်ဆိုပြီးတော့သူကလူနာအချိန်နေမွေးတဲ့ပုဂ္ဂိုလ်သွားပြီးတော့အချိန်နေသွားပြီးတော့ကြည့်ကြည့်နော်ကိုရောက်တော့ကလေးကမွေးပြီးရေလက်ချိုးမပေးဒီတိုင်းပြက်တာနော်ရေလက်ချိုးပေးတာမရှိဘူးသူ့ရဲ့ခန္ဓာကိုယ်ကြည့်လိုက်တော့လေသွေးတွေကဟိုနှမ်းရောဒီနှမ်းရောခြေထောက်တွေရောလက်တွေရောဖြစ်နော်အဲ့ဒါမျိုးဖြစ်ပြီးဘာလို့တုံးဆိုတော့အဲ့ဒါတစ်ဖက်ကကျတော့ထမင်းစားနေဟုတ်လားမွေးပြီးကပဲရှိသေးတာထမင်းစားနေတယ်ဆိုတော့အဲ့ဒါတွေ့ပြီးဟာဘလူတွေဖြစ်တော့ရင်းနေရလည်းပဲနဘေးမှာဖြစ်တော့အဲ့ဒါမျိုးမဟုတ်ဘူးဒါမျိုးမလုပ်ရဘူးအဲ့ဒါမျိုးရေလေးပါလေးတက်တက်ရဲ့ချိုးပေးရတယ်ဟုတ်လားမင်းကလေးကိုလည်းပဲဒီတိုင်းထားလို့မရဘူးနော်အေးတကြယောဂါတွေဝင်လာလိမ့်မယ်နော်ဒီဘက်ကနနွင်းလေးပါလေးနော်လိမ့်ပေးရတယ်လို့ပြောတော့နနွင်းလို့ပြောတော့သူတို့ဘက်ကနနွင်းနေထွက်တယ်ဒါပေမဲ့မသုံးတတ်ဘူးဖြစ်တယ်အဲ့ဒါနနွင်းလိမ့်ဆိုတော့သူ့ယောက်ျားကိုပြောတော့နနွင်းလိမ့်ပေးရမယ်တပည့်တော်ပဲလိမ့်တတ်မအောင်ရှင်မယားလိမ့်ပေးလို့ဘုစုလိမ့်ခိုင်းအဲ့ဒါနဲ့ဟာမရဘူးဟာငါတို့ကအဲ့ဒါမျိုးလက်တွေဆွဲခြေထောက်တွေဆွဲလိမ့်လို့ရတာမဟုတ်ဘူးမဟုတ်ပါဘူးတဲ့ရပါတယ်လိမ့်တာလိမ့်မှာဆိုပြီးတော့နနွဲမှာလိမ့်ပေးရတဲ့အဆင့်ဆိုတော့တော်တော်ခိတ်ကုန်နေဟုတ်လားအဲ့ဒါကိုဖတ်ကြည့်ပြီးဩတော်တော်လောက်ရတာပဲလို့ဟုတ်လား
အဲ့ဒါမျိုးနဲ့သာသနာပြုလိုက်တာသူ့ကိုတန်တန်ဆွဲကိုဖြစ်သွားတာနော်အကုန်လုံးတရားလုံးကဘာခိုင်းကြဘုရားဘာသာခိုင်းကြတယ်အဲ့ဒီအကြောင်းလေးတွေစူးစီးပြီးတော့သင်ပြထားတာနော်အဲသူတို့ရဲ့သာသနာပြုဆိုတဲ့လုပ်ငန်းတွေမှာလည်းအဲ့ဒီတိုင်းကြီးရှိပါတယ်ဟုတ်လားဘာပဲပြောပြော action တခုရှိရင်တော့ reaction ကိုယ့်စီကိုလာလားမလာဘူးလားအေးမေတ္တာနဲ့စေရနာနဲ့ပြီးရင်သူတို့စီကလည်းဘာတွေလာလဲမေတ္တာစေရနာတွေလာလားမလာဘူးလားအဲ့ဒါကြောင့်တို့သူတော်စင်များလုပ်ငန်းလုပ်ကြတဲ့အပိုင်းမှာဘာပဲလုပ်လို့စဉ်းစားဖို့လိုပါတယ်ကိုယ့်လုပ်ရဟာသူတော်ဘာကိုထိခိုက်တဲ့အလုပ်မဖြစ်သင့်ဘူးထိခိုက်တဲ့လုပ်ငန်းကိုလှုပ်လိုက်ရင်ကိုယ့်ကိုလာပြီးပြစ်ဒဏ်တွေခတ်သလားမခတ်ဘူးလားခတ်တယ်ဘယ်သူကခတ်တာလဲဖရာသခင်ကလားမဟုတ်ဘူးဖရာကနေဒဏ်ခတ်တာမဟုတ်ဘူးကိုယ့်လှုပ်ရက်ကိုယ့်အတိုင်းပြန်ဂျိုးပေးတာဘာဖြစ်တာလဲကိုယ့်လှုပ်ရက်ကကိုယ့်အတိုင်းပြန်ပြီးတော့ဂျိုးပေးတာအဲ့ဒါကြောင့်လူဘဝကိုရထားတဲ့တို့သည်အမြဲတမ်းခေါင်းထဲမှာထည့်ထားရမှာကကိုယ်ပြုတ်တဲ့ကံဒီကိုယ့်ထံကိုပြန်လာတယ်ဆိုတာကိုလက်ခံထားဖို့လိုသလားမလိုလားလိုတယ်အဲ့လိုဆိုတော့တို့ကလူဆိုတော့အစကနေစဉ်းစားကြည့်အောင်လူဆိုတာကဘာလဲဆိုတာနားလည်ဖို့လိုတယ်ဟုတ်လားလူလူလို့ခေါ်တာမရှိဘူးလားဘာကိုလူခေါ်တာလဲလေဟင်လူဆိုတဲ့စကားလုံးကိုမူရင်းလိုက်လိုက်ရင်ပါဠိစလုံးလေးကမနုဿပါတယ်လေမနုဿပြောကြည့်ပါဦးပါတယ်လေမနုဿမနုဿကိုကြည့်ရင်စကားလုံးလေးနှလုံးကိုတွဲထားတာမနဥဒ္ဒပါတယ်လေမနဥဒ္ဒမနဆိုတာစိတ်ဥဒ္ဒကမြင့်နာမြတ်တာဥဒ္ဒကဘာလို့တာမြင့်နာမြတ်တာအဲ့ဒါကြောင့်လူဆိုဒီမှာစိတ်ဓာတ်အဆင့်မြင့်လို့လူလို့ခေါ်ရတာစိတ်ဓာတ်မြတ်လို့ဘာလို့ခေါ်ရတာလူလို့ခေါ်ရတာအဲ့ဒါကြောင့်လူခေါ်တာဒီစိတ်ဓာတ်အဆင့်မြင့်လို့လူစိတ်ဓာတ်မြတ်လို့လူတဲ့ပြောကြည့်ပါအောင်ပါတယ်လေဒါပဲစိတ်သက်အစင်းမြင့်လို့လူစိတ်သက်မြတ်လို့လူစန့်ကျင်ဘက်ပြောလိုက်ရင်စိတ်သက်အောက်တန်းကြရင်လူမဟုတ်ဘူးဟုတ်လားဘာအောက်တန်းကြရင်စိတ်သက်အောက်တန်းကြရင်လူမဟုတ်ဘူးနေရာတကာမှာကိုယ်ကအထက်စည်းကကြီးတဲ့ရခြင်းနင်းနေလေးမှဟုတ်လားပြည်ပြည်လဲလဲလေးမရှိအမြဲတမ်းအထက်စည်းကကြီးတဲ့နေလို့အဆင်ပြေပါမလားမပြေဘူးဘဝကပစ္စည်းမြင့်ယုံနဲ့မမြင့်ဘူးမြင့်ရလားငွေကြီးပေါ်ယုံနေတဲ့မမြင်ဘူးစီးနေတဲ့ကားကြီးအဆင့်မြင့်ယုံနေတဲ့မမြင်ဘူးမြင်ရလားဘာမြင်မှမြင်စိတ်ဓာတ်မြင်မှစိတ်ဓာတ်မြင်တယ်ဆိုတာအားလုံးကိုလူသားလို့မြင်ထားရဘာလို့မြင်ရလူသားလို့မြင်ထားရဒီလူသားသူ့လည်းပဲသူ့ဘဝလေးအတွက်လှုပ်ရှားယုံကန်နေတာငါလည်းပဲငါဘဝအတွက်လှုပ်ရှားယုံကန်နေတာသူ့ဘဝမှာငါမတရားမလုပ်တဲ့သူစီးပွားရေးလမ်းကြောင်းလေးကောင်းနေငါရှိကနေမဖြတ်စည်းတင်ဒါမျိုးလေးတွေကနားလဲဘူးလို့သလားမလို့ဘူးလားအေးအဲ့ဒါမျိုးစိတ်တဲ့အမြင့်သားမှအဲ့ဒါလူပိတာတာဟုတ်လားတာမန်နဲ့လူဖြစ်ရလားမဖြစ်ဘူးအဲ့ဒါကြောင့်နံပါတ်၁ကစိတ်တဲ့မြင့်လို့လူစိတ်တဲ့မြတ်လို့လူပြောကြည့်ပါဦးမားလေစိတ်တဲ့မြင့်လို့လူစိတ်တဲ့မြတ်လို့နောက်တစ်မျိုးကကြတော့ကာရဏာကာရဏမနတိဇာနာတိတိမနှုတ်တော့ကာရဏကာရဏအကြောင်းဟုတ်ဒီမဟုတ်ဒီကိုမနတိဇာနာတိသိတတ်ပါပေဣတိထို့ကြောင့်မနှုတ်တော်လူမြည်ဤလူဆိုသည်မှာမြန်မာလိုတိုက်ရိုက်ပြောရင်အကြောင်းအကျိုးပါတယ်လေအကောင်းအဆိုးအမှားအမှန်ကိုခွဲခြားသိတတ်လို့လူပြောကြည့်ပါဦးပါတယ်လေအကြောင်းအကျိုးအကောင်းအဆိုးအမှားအမှန်ကိုခွဲကြတိတတ်လို့လူသုံးမျိုးခွဲလိုက်လို့ရအကြောင်းအကျိုးခွဲကြတိတတ်မှလူပါတယ်လေအကြောင်းအကျိုးခွဲကြတိတတ်မှလူအကောင်းအဆိုးခွဲကြတိတတ်မှလူအမားအမှန်ခွဲကြတိတတ်မှလူဘယ်နှမျိုးကဲပြောကြည့်ပါပါတယ်လေသာမန်နဲ့လူဖြစ်ရလားတို့သူတော်စင်များအကြောင်းအကျိုးဆိုတာတော်တော်ကိုရည်ကြည်တာဟုတ်လားဗုဒ္ဓစင်တီစောက်ထားတာဒီပင် The Law of Causing Effect နဲ့ဒီစောက်ထားတာကြောင်းကျိုးနိယာမနဲ့ဒီစောက်ထားတာဘာနဲ့ဒီစောက်တာဗုဒ္ဓဘာသာမှာအကြောင်းရှိတယ်အကျိုးရှိတယ်ဘာရှိလဲ
အကြောင်းတစ်ခုလှုပ်လိုက်ရင်တားမရဘူးဘာထွက်လဲအကျိုးတရားထွက်သလားမထွက်ဘူးလားအဲ့ဒါကြောင့်အကျိုးတရားတစ်ခုရှိနေခြင်းသည်သူ့မှာဘာရှိလို့လဲအကြောင်းရှိလို့အဲ့ဒါကြောင့်အရာရာတိုင်းမှာအကြောင်းရှိလို့အကျိုးရှိတာအဲ့ဒီအကျိုးဒီပင်အကြောင်းနေရာဝင်ပြီးနောက်ထပ်အကျိုးတစ်ခုဖြစ်တာမရှိဘူးလားအဲ့ဒီတိုင်းနဲ့ပင်ပြီးဆောက်ထားတာအဲ့ဒါကြောင့်ဘာပဲလှုပ်လို့တို့သူတော်စင်များအကြောင်းအကျိုးဆင်ញင်ရမယ်ဘာဆင်ញင်ရမလဲဥပမာအဖြစ်ကြည့်ရင်တို့သူတော်စင်များဟုတ်လားနော်လောကထဲမှာနေရင်လည်းဒေါသဖြစ်တာမရှိဘူးလားဒေါသတွေသိပ်ပြီးတော့ထွက်လာအသားတွေပါလှုပ်လာတယ်စကားပြောတာတွေပါတုံတုံလှုပ်လှုပ်နဲ့ဖြစ်လာတယ်နော်အန်လေးတွန်းပြီးတော့ကြိတ်လာတယ်အဲ့ဒါမျိုးဖြစ်လာရင်ဘာထွက်တာဒေါသထွက်တာဒေါသထွက်လာခြင်းဒီအကျိုးတရားပဲဘာတရားအကျိုးတရားဆိုတော့သူ့မှာဘာရှိရဘာကြောင့်ဒေါသထွက်တယ်ဆိုတာရှိသလားမရှိဘူးလားဥပမာအဖြစ်မိဘကဒေါသထွက်တယ်သာသမီဆိုဆုံးမစကားနားမထောင်လို့သာသမီဆိုဆုံးမစကားနားမထောင်ခြင်းကအကြောင်းတရားအဲ့ဒီကနေပတ်သက်ပြီးဖြစ်လာတဲ့ဒေါသကဘာလဲအကျိုးတရားရှိသလားမရှိဘူးလားရှိတယ်အဲ့လိုဆိုတော့ဒီနှစ်ခုကိုကြည့်လိုက်လို့ရှိရင်ဒေါသကြီးကိုသွားပြီးငြိမ့်သက်လို့မရရလားမရဘူးဒီဘက်ကဒေါသဖြစ်ခြင်းရဲ့အကြောင်းဖြစ်တဲ့သာသမီနဲ့ပတ်သက်ပြီးကိုကဆင်ញင်ရမှာဒီလိုနားမထောင်ခြင်းဒီငါငိုကလေးကမဆုံးပါခဲ့လို့ဒါဟာတကယ်တမ်းတော့ငါအပြစ်ပဲတကယ်လို့သာစီးစစ်နေတကြနဲ့တိဆောက်ထားခဲ့ရဲ့ငါ့ကိုဒီလိုပြန်អော်มาမဟုတ်ပါလားဒေါသကိုလျှော့လို့ຢາກလားမຢາກအဲ့ဒါဘယ်ကိုတက်ပြီးဒေါသလျှော့တာအကြောင်းဖြစ်တဲ့ဒီဖြစ်ရက်ကိုကြည့်ပြီးတော့နဂသစ္စာမရှိဘူးလားဒီမှာကြည့်လိုက်လို့ရှိရင်ဒုက္ခသစ္စာသမုဒယသစ္စာဒီဘက်ကဒုက္ခတွေဆင်းရဲတယ်ဆင်းရဲတယ်ဆင်းရဲတယ်နဲ့မလုံနဲ့အဲ့ဒီဆင်းရဲများပျောက်ခြင်းဘယ်ကိုတက်ရသမှုရိယဖြစ်တဲ့တဏ္ဍတက်မှတ်မှုလောဘကိုလှမ်းတက်မှရတာအဲ့ဒါကြောင့်ဒုက္ခသစ္စာသည်အကျိုးတရားသမှုရိယသစ္စာသည်အကြောင်းတရားအဲ့ဒါကြောင့်ဗုဒ္ဓဘာသာရဲ့အရာကအကျိုးသက်ဝါဒမဟုတ်ဘူးအကြောင်းသက်ဝါဒဘာဝါဒအကြောင်းကိုတက်တဲ့အတွက်ကြောင့်အကြောင်းတရားတွေသိသလားမသိဘူးလားသိတယ်အဲ့ဒါကြောင့်နိဗ္ဗာန်ရတယ်ဆိုတာလေအဲ့ဒီတိုင်းတို့ရဲ့တဏ္ဍာမှာအပူတွေရှိသလားမရှိဘူးလားရှိပါဘူး။အေးဒီအပူများရဲ့ပေါ်ထွက်ရအောင်ကြည့်လိုက်ရင်နောက်ကလောဘဒေါသမောဟတွေရှိသလားမရှိဘူးလား။အဲ့ဒီတရားတွေအပူတွေကိုလောဘဒေါသမောဟတွေကိုတတ်ချလိုက်ရင်အပူရှိသေးလား။ရှိပါဘူး။အပူကိုတတ်လိုက်ရင်အေးဒီဓာတ်လိုက်ပေါ်တာ။ဒီတန်ကြီးဖန်နည်းစရာလိုရလား။မရှိပါဘူး။အပူငိမ့်တာနဲ့အေးဒီဓာတ်လိုက်ပေါ်လာတာ။အဲ့ဒါကြောင့်ဒုက္ခဆိုတဲ့အပိုင်းမှာလဲဒုက္ခကြီးကိုတက်လို့မရဘူးဒုက္ခဖြစ်ခြင်းအကြောင်းကိုတက်လိုက်ရင်ဒုက္ခသိသလားမသိဘူးလားသိပါဘူးအဲအဲ့ဒါကြောင့် The laws of cause and effect ဆိုဝါဒကြောင်းကျိုးဏ္ဍာမဝါဒဘာဝါဒဟေးအဲ့ဒီတိုင်းနဲ့ဒီဆောက်ထားတယ်ဒါကြောင့်မို့ဘာပဲလုပ်လို့တို့ကအကြောင်းအကျိုးစဉ်းစားရဘာစဉ်းစားရကြောင်းကျိုးစဉ်းစားရအဲ့ဒါမျိုးစဉ်းစားနိုင်ခွဲခြားနိုင်ရင်လူပိတသွားပြီဟုတ်လားနော်နောက်တစ်ခုကဘာကိုသိရမလဲအကောင်းအဆိုးဘာတယ်လဲအကောင်းအဆိုးအကောင်းအဆိုးဆိုတာကုသိုလ်အကုသိုလ်ပြောတာဒါဒီကုသိုလ်ပဲဒါဒီအကုသိုလ်ပဲလို့ရှင်းရှင်းလင်းလင်းသိဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒီတိုင်းမှာသိနိုင်တဲ့စွမ်းအားမရှိရင်တို့သူတော်စင်များခွဲခြားနိုင်တဲ့စွမ်းအားမရှိရင်မကောင်းမှုတွေမလုပ်တတ်ဘူးလားလုပ်တတ်တယ်အဲ့ဒါကြောင့်အကောင်းအဆိုးသိရနောက်တစ်ခုကဘာသိရမလဲအမားမှန်သိရမယ်ဓာတိမှားတာပဲဓာတိမှန်တာပဲလို့သိဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါကြောင့်လူပိသခြင်း၅ချက်နဲ့တိုင်းတာဘယ်နှချက်လဲ၅ချက်နဲ့သူတို့ဘာကိုလဲကြည့်ရင်ဒီ၅ချက်နဲ့ပြည့်စုံရင်တကယ်လူပဲဟုတ်လားစိတ်ဓာတ်မြင့်ရင်လူစိတ်ဓာတ်မြတ်ရင်လူအကြောင်းအကျိုးခွဲခြားသိတဲ့ရင်လူအကောင်းအဆိုးခွဲခြားသိတဲ့ရင်လူအမားအမှန်ကိုဖွကြသည်တဲ့ရင်လူပဲအဲ့ဒါကြောင့်တို့ကလူပိတဖို့လူသလားမလူလားဟေးအဲ့ဒါကိုအခြေခံသိပြီးမှဘဝတွေတဘဝနဲ့တဘဝကွာနေတာကိုနားလည်မှာဟုတ်လားတယောက်နဲ့တယောက်လောကတဲ့အခုပြစ်ချလိုက်တာတော့မှန်တယ်ဒီလောကတဲ့ရောက်လာတယ်တယောက်နဲ့တယောက်တူလားဘယ်လောက်တူစရာကောင်းလဲဒီလောက်လူတွေများနေတာမျက်နှာသွားကြည့်တူလား
อ่ะหม่อตองมาหรอล่ะเนาะซินยงแม้สิดาตะเก้ไม่ถูกหรอล่ะแต่เราหลูนี่เมียนี่ดาปုံกูเตี่ยวเนี่ยเดียวไม่ถูกอ่องลุบไปไล่ดาดิอ่างอ๋อเสียก้องดล่ะไม่ก้องดาเอ้าวกูอ่ะน้าเลยอ่ะบะซูเมียนลุบลุไล่ดาเลยหรอล่ะเนาะบะซูก็นี่ดีปုံซันพี่อ๋องลุบไล่ดาเลยน้าเลยกูลุบดล่ะไม่ลุบล่ะบะซูก็ลุบไปไล่บะซูก็ลุบไปไล่กูลุบดาเดกั่นน่ะนี่ลุบไล่ดาบะซูก็นี่ลุบไป กูลุกถ่าได้กั่นหน้านี่ลุกไล่ตาบะซูก็นี่ลุกไปกูลุกถ่าได้กั่นเตยาก็นี่คว่ไปไล่ชู่ลุบบวชกูยောက်ลาเลยชู่ก็ยောက်ๆชิ้นกูก็เนาะบวชก็อเปี้ยซงมวยตองมวยดีพอล่ะเนาะดีบักก็ไอ้กิเลสตัวซ้อเสียดิเนาะดีบักก็ปะคัดดิอ๋ออสินเส้นอหนีดิอ๋ออสงลุกถ่าไม่ใช่หูล่ะเนาะโหบักก็ต้าเสียต้าเสียบ้านยอสินเสียบ้านยอซี้เสียยินยอมะมวยเก่งกระเด้กูก็อกงอเปี้ยซงไอ้มาตั้วผิดยาได้ไม่ใช่หูล่ะ ชั่วก็จะรอลั้นไปมาหนีได้สิทธิ์เนาะมะมั่นเนี่ยชู่สิทธิ์น่องนี่แหละปู่กูเนี่ยวันจ่ายได้แต่วินน่ะไม่ใช่หูล่ะใช่เนาะตะโลกอ่ะกะลีลีมวยหลุฮอดล่ะเนาะอุเซนโนมันเดลีมาเนาะยิ้วนี่แหละเม็งกะลีกูบะซูก็บาบะรู้ผิดตรงเนาะไม่ติดหูเนาะอะกะลีลีมวยเด้ตุกะลีลีกะลีลีอ่ะแหละลั่นละปาวะเนาะหอดล่ะเนาะแต่แม้ลั้นไปมาซะรออะเปลี่ยนลีออกมาดีใต้แม้หอดล่ะจောက်เสียไม่กล้องล่ะอะชิไม่ยุติตัวไหนเนี่ย เนาะဒီကလေးလေးကိုအပေါ်မြောက်လိုက်တရားပြန်ချလိုက်နေလို့ဟာဘရော့မြန်လွတ်ကြပြီသိမလဲလို့နဗီးကကြည့်ရတော့နဗီးကတောင်းလဲမပြီးဘူးအဲ့ဒါเนาะအဲ့ဒီတိုင်းပဲလာပြီးတော့တောင်းညပြုကြလို့အဲ့ဒါကလေးကိုဖတ်တာเนาะအဲ့ဒါမျိုးလေးနေနေတာဒါပေမဲ့မိခင်မေတ္တာတော့ပြည့်တယ်ကလေးလေးငိုငိုမြန်းတော့သိတယ်เนาะအဲ့လိုဆိုတော့ဘဝတစ်ခုကပြည့်ချလိုက်တဲ့အပိုင်းမှာမွေးလာလာခြင်းကိုကသူတို့ကဒုက္ခနဲ
ဒါပဲเนาะငါးစီပေးဦးငါးစီပေးဦးနဲ့လှက်ပတ်ပြီးချင်းညာတွေမရှိဘူးလားမရှိပါဘူးအဲ့ကြတော့ဘာကွာနေတာလဲလို့စဉ်းစားဖို့လို့သလားမလို့ဘူးလားဘာကွာခဲ့အဲ့ဒီကံကိုဘယ်သူလှုပ်တာလဲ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 ဘာကွာခဲ့အဲ့ဒီကံကို
င်လေအကုသိုလ်တိုင်းကြုတ်ပေးသလားမပေးဘူးလားပေးတယ်အဲ့ဒါကြောင့်တို့ဒီတဘောလာပြီးတော့လူဖြစ်တာမှန်တယ်တယောက်နဲ့တယောက်ရုပ်ချင်းလည်းမတူဘူးတူရလားမတူပါဘူးစိတ်ချင်းလည်းမတူကြဘူးစီးစိမ်ချင်းလည်းမတူပါဘူးအဲ့ဒါကြောင့်မတူတာကိုဇွတ်မညှိနဲ့ပြဿနာဖြစ်မှာပေါ့ဟုတ်လားဟာသူ့ကြည့်တော့လှပနဲ့ငါကြည့်တော့ရုပ်ကဆိုးတာသူ့မျက်နှာပါပြက်သွားအောင်ငါ S နဲ့ပတ်ပြင်မယ်မလုံနဲ့ကိုဆိုးသွားမယ်ဟုတ်လားအဲ့ဒါမျိုးလုပ်လို့ရလားမတူတာကိုဇွတ်မညှိနဲ့နော်ဒီဘက်ကနေစီးစိမ်ဥစ္စာနဲ့အပြည့်အဝခံစားပြီးတော့နေတယ်အဲ့ဒီပုံကူကိုကြည့်ပြီးတော့မနာလိုကိုကထိုင်ဖြစ်တယ်မနာလိုဖြစ်ရင်အကုသိုလ်ဖြစ်မှာပေါ့ဟုတ်လားမနာလိုတာဒီကုသိုလ်လားအကုသိုလ်အကုသိုလ်တရားပါဠိလိုပြောရင်အိတ်တာဘာလဲလဲအိတ်တာဟုတ်လားမနာလိုတာလေးတွေချို့ jealousy ဖြစ်တာမရှိဘူးလားတစ်ဖက်ကကြီးပွားချမ်းသာနေတယ်တစ်ဖက်ကကြည်ကိုမရတာနော်ကြည်ကိုမရတာဒီကောင်တွေကွာဒီကောင်တွေကွာနဲ့အဲ့ဒါမျိုးတောက်ခေါက်လိုက်တကယ်လူပဲထချတော့မှလို့လုံနော်အဲ့ဒါမျိုးလုံလိုက်ပူဆိုးသွားမှာပေါ့ကိုကမဟုတ်တာတွေလုတ်ခဲ့လို့ဒီဘဝမှာစင်စင်ရဲရဲနဲ့အသက်ရှင်ရပြီဒီဘဝမှာဆက်ပြီးတော့မြန်အောက်တန်းကြတဲ့စိတ်ဓာတ်ကိုမွေးလိုက်ရင်နောက်ဘဝသိုးသလားမသိုးလားဒီတဲ့ပူဆိုးတဲ့ဘဝကိုရသွားမယ်ရသလားမရဘူးအဲ့ဒါကိုကိုကနားလည်ထားရမြင်နေတဲ့ပုဂ္ဂိုလ်ကလည်းနားလည်ဖို့လိုတယ်ဟုတ်လားဒီဘဝမှာသွားကြည့်ရုပ်ရည်ရောနော်ချို့ကအစစရရအကုန်ပြည့်စုံနေသူတွေမရှိဘူးလားစီးစိမ်ရောယာရုရောအစ်စ်မြင့်နေရှိအဲ့ဒီပုဂ္ဂိုလ်ရဲ့စိတ်ဓာတ်ကလည်းကိုယ်ကစဉ်းစားရမှာငါအောင်မှာနေသူတွေအများကြီးငါဘဝသည်အရင်ဆုံးကငါကောင်းတာတွေလုပ်လို့ဒီလိုစည်းစိမ်အပြည့်နဲ့ဖြစ်ခဲ့ရငါဘဝတလျှောက်ဒီဘဝကနေစပြီးတော့ဘယ်တော့မှနေကြတဲ့ဘဝကိုမဖြစ်စေရဘူးမဖြစ်စေရဘူးဆိုတဲ့စိတ်ဓာတ်နဲ့ကိုယ်ပြီးမြင့်အောင်မွေးလို့ရသလားမရဘူးလားအဲ့ဒီပုံကိုဆိုရင်တဘဝပြီးတဘဝအစ်စ်မြင့်မှုပဲရှိတာအဲ့ဒါကြောင့်မြင့်သူကအောက်ကျမလာစေနဲ့နေသူကလည်းဆက်မနေသေးနဲ့မတူတာတွေကိုသွတ်ညှိလို့ရပါမလားမရပါဘူးအေးအဲ့ဒါကြောင့်မတူတာတွေကိုတို့သူတော်စင်များသိထားဖို့လိုတယ်
ဘုရားလက်ထက်ကလည်းဒီပြဿနာတက်တာပဲလူဘဝမတူညီမှုဘယ်နှမျိုး14မျိုးရှိတယ်လူဘဝမှာမတူညီမှုဘယ်နှမျိုး14မျိုးအဲ့ဒါနံပါတ်1ကအသက်တူတာနံပါတ်1ကဘာလဲပြောကြည့်ပါဦးဘာလဲလဲအသက်တူတာချို့သွားပြီးတော့ကြည့်လိုက်အသက်တူတူလေးနဲ့သေသွားသူတွေမရှိဘူးလားအသက်တူတူလေးနဲ့တင်သေသွားတယ်ချို့ကဝမ်းနေတယ်အသေးမွေးလာတယ်ဒါမျိုးတွေရှိသလားမရှိဘူးလားရှိတယ်ချို့ကသေယုံကြမှာချို့ကလည်းပဲငငယ်ရွယ်ရွယ်နဲ့ဘဝဆုံးသက်သွားကြအဲ့ဒါမျိုးဖြစ်ကြခြင်းသည်အတိတ်ကြောင့်နေกินရလားမกินဘူးအသက်တူတဲ့ပုဂ္ဂိုလ်တည်းသွားပြီးတော့ကြည့်ဘဝဘဝမှာသူတစ်ပါးအသက်ကိုတက်ခဲ့တဲ့သူတွေများတယ်ဟုတ်လားဘာတွေတက်ခဲ့တာသူတစ်ပါးရဲ့အသက်ကိုတက်ခဲ့တယ်ချို့ကဒိဋ္ဌိတွေကိုပြီးဆိုရယ်တက်ပြစ်တယ်ချို့ကလူသားချင်းချင်းပြန်ပြီးတော့တက်တယ်အဲ့ဒါမျိုးတက်မှုဖြတ်မှုတွေများလာတဲ့ပုဂ္ဂိုလ်ဒီဒီဘဝမှာဘလောက်ပဲဆေးကောင်းဝါးကောင်းနဲ့ပဲကုသအကုသငငယ်ရွယ်ရွယ်နဲ့သိရတတ်တယ်ဟုတ်လားအဲ့ဒါကြောင့်တက်ကအသက်တူခြင်းမလုပ်ခြင်းနောက်နံပါတ်2ကကြတော့အသက်ရှည်ခြင်းဘာလို့ချင်းအသက်ရှည်ခြင်းတို့သူတော်စင်များအသက်ရှည်သူတွေမရှိဘူးလားရှိပါဘူးအသက်ရှည်သူတွေမြန်မာနိုင်ငံမှာလည်းပဲအသက်တရားကြောတာတွေမရှိဘူးလားမရှိပါဘူးမြန်မာနိုင်ငံမှာလည်းရှိတယ်ကမ္ဘာမှာလည်းအများကြီးပဲရှိတယ်ဟုတ်လားအသက်ရှည်ရင်လူဘဝမှာအသက်ရှည်ခြင်းနေရတော့ကုသိုလ်တွေအများကြီးလုပ်လို့ရသလားမရဘူးရတယ်တို့သူတော်စင်များအသက်ရှည်လေကုသိုလ်လေးနဲ့ရှည်ဖို့လိုတယ်အကုသိုလ်နဲ့တော့မရှည်နဲ့ဟုတ်လားနော်အရင်ဘဝကသူတစ်ပါးကိုအသက်ရှည်ရာရှည်ကြောင်းဖြစ်တဲ့ဆေးတွေပေးလူခဲ့နော်မတက်နိုင်တဲ့ပုဂ္ဂိုလ်ဆေးရုံဆေးကန်းကိုလိုက်ပို့ခဲ့ဘူးတယ်အဲ့ဒါမျိုးသူတစ်ပါးကိုအသက်ရှည်အောင်ကဲခဲ့ဘူးရင်ဒီဘဝမှာဘာဖြစ်ကြလဲအသက်ရှည်ကြတယ်ဟုတ်လားအဲ့ဒါမျိုးတွေမရှိဘူးလားအသက်ရှည်ပြီးတော့မြန်မာနိုင်ငံမှာတော့သွားပြီးတော့ကြည့်ရုပ်ပြက်ဆင်းပြက်အဲ့ဒါမျိုးကြီးမတွေ့ရအောင်နော်ဘုဒ္ဓလောကဥစဉ်လို့စားဆောင်ဖတ်ကြည့်တယ်ရုပ်ပြက်ဆင်းပြက်သွားပြီးတော့တွေ့ဘာတွေ့လဲလို့ဒီနေ့ကမလေးရှားကနော်တက္ကမကြီးတယောက်မလေးရှားကဘယ်နိုင်ငံကမလေးရှားကတက္ကမကြီးတယောက်အသက်ကတော့တော်တော်ရှည်တာပဲနော်130နော်ဩ109နှစ်ဘယ်နှစ်နှစ်တယ်လဲနော်109နှစ်အားဆိုတော်တော်ရှည်တာပဲဟုတ်လားနော်ဒါပေမဲ့သူရှည်တာကတစ်မျိုးဖြစ်နော်အဲ့ဒီအသက်109နှစ်အရွယ်ကဘာကိုကြညာပေးထားလဲပြောရင်ဒီအသက်109နှစ်မှာသူသည်လင်းယောက်ျားတယောက်လောက်တော့နော်အဲရယူဖို့ရအတွက်ညှော်မှန်းထားပါတယ်ဟောအသက်ရှည်တာတွေလကားဖြစ်ကိုဟုတ်လားနော်ဒီဘက်ကအသက်ကအလောက်ရှည်နေတော့ဦးဇင်းတို့ကဖတ်ကြည့်ပြီးချီးကျူးမလို့လောက်ပါရှိသေးဆက်ဖတ်လိုက်တော့မျက်လုံးတောင်ပြူးသွားတယ်ဟုတ်လားနော်သူမြန်မာနိုင်ငံမှာအဲ့လောက်ကြီးရှိလားအဲ့ဒါဘာသာတရားရဲ့လွှမ်းမိုးမှုပေါ့နော်ဒီမှာတော့အဲ့ဒီအကျွဲဆိုရင်တော်တော်များများသွားပြီးတော့ကြည်လိုက်ဘုရားနဲ့တရားနဲ့ဗရီးနဲ့နော်ရိတ်တာဝิญညာနဲ့ချို့မြတ်ယောဂီအပြီးဝဲကြတယ်ဒါမျိုးတွေမရှိဘူးလားအဲ့ဒါလေးတွေကိုတို့သူတော်စင်များကိုယ့်ရဲ့ရိုးရစင်လားနော်ဒီ tradition လေးတွေနော်ထိမ့်သိမ့်ထားဖို့လိုသလားမလိုဘူးလားအဲ့ဒါမျိုးမဟုတ်ဘဲနဲ့ခစ်ခစ်ဆိုအခုလိုက်ရင်းနဲ့အဲ့ဒီအကျွဲအထိပါအိမ်တော်ပြုတ်ဖို့စိတ်ကူးနေဘယ်လွယ်မလဲဟုတ်လားနောက်အဲ့ဒီတဲ့ဘူဆိုးသွားတာဆိုမာလီကြတော့ဘူဆိုးသွားနော်သုမာလီကတကားကြတော့132နှစ်တယ်ဘလောက်တယ်132နှစ်ဆိုတော့အသက်ကတော်တော်ရှည်တာပဲနော်ပုံကြည့်တော့လည်းပဲကျန်းကျန်းမာမာကြီးပဲရှိသေးတယ်နော်ဒါပေမဲ့132နှစ်ဆိုတော့ကြည့်လိုက်တော့သူကဘာလောက်တော့ဆိုတော့အိမ်အောင်ပြုတာ18နှစ်သမီးနဲ့နော်ဘယ်နှစ်နဲ့ဒီဘက်ကသရိုးသမီးကအသက်ဘလောက်18နှစ်သရိုးသားကဘလောက်ပြောဖို့ကတော်တော်ခက်တယ်နော်ဘုဘကအသွန်ထွက်လောက်ပဲရှိတယ်ဟုတ်လားနော်အဲ့ဒါမျိုးဖြစ်ပြီးတော့ရကြယူကြတယ်တကယ်တမ်းကတော့လူဘဝကိုတန်မိုးရှိရှိနေမယ်ဆိုရင်ကာမဂုဏ်ခံစားပြီးတော့သေသွားရင်အလကားဖြစ်မှာဟုတ်လားအဲ့လောက်ကြီးထီတော့မလိုက်ပင်တော့လိုက်ပင်ရလားအဲ့ဒါကြောင့်ဒီမှာလည်းပဲအတူတူပဲဟုတ်လားအသက်ကြီးပြီထီတချို့ကကိုရီးယားကစွဲနေတာရှိတယ်ဟုတ်လားနော်မလုတော့နဲ့ဟုတ်လားရှော့တော့ဟုတ်လားနော်ဘာလို့ဟာမှာလဲကျော်တော့တချို့ကအဲ့ဒီအချိန်အထိကဘလူကောင်းတာဇက်ကားက9000မျက်ရည်ကြနော်ဟုတ်လားအရှိကနေတောင်သူကမျက်ရည်ကြပြနေသေးတယ်နော်မြေးတွေနဲ့ထိုင်ပြီးတော့အချိန်ကြရင်ရှေ့ဆုံးကရောက်နေပြီဟုတ်လားမလုံလိုက်တော့လည်းသူကနေဝင်ချိန်နီးနေကြဗာနီးတာနေဝင်ချိန်ကဆွဲထားလို့မရဝင်မဲ့နေကိုဆွဲလို့ရလားမရ
ไม่อยากตีแม่ลูกเลยเว้ยไอ้ไอ้ไดมันอัตตะดิ20ไปแล้วตั้วเนี่ยนอกเปลี่ยนแห่ยะล่ะไม่เปลี่ยนมันเล่တော့ดุตะกะ20ตั้วတော့มาลูกบัวဆိုတာလဲ20မပြည့်ခင်မှာအတက်ကကြီးခြင်းနာဟုတ်လားဘယ်လောက်မပြည့်ခင် 20ပဲကြာတာကြာတာနဲ့အောင်မေရ20လဲကြော်သွားရင်အသက်မေးရင်ကိုမပြောချင်တော့ဟုတ်လားနော်20ဘယ်လောက်ရသွားတာ30 50 40 50ဆိုမင်းမမေးနဲ့ဖြစ်ကုန်တာနော်ဖော်ရီနာတယောက်သွားမေးဆိုဟောင်းအိုဒယူနော်မင်းအသက်ဘယ်လောက်ရှိပြီလဲဆိုတော့သူဖြေတာကြည့်ပြီဒီကမျက်လုံးပြူပြီဟာဘယ်လိုပါလိမ့်အောင်မေနော် ဘာလို့အဲ့ဒါမျိုးပြောအောင်ဆိုမင်းအသက်မေးတာကလွန်နေပြီတဲ့ဟုတ်လားအေးတော်တော်များများကသုံးတယ်ကျော်40ဖြစ်လာရင်တဖြည်းဖြည်းနဲ့ဟိုဘက်ကနီးသလားမနီးဘူးလားနီးပါဘူးဘယ်ဘက်နဲ့နီးတာသေးဘက်နဲ့နီးတာတို့ကပြန်ပြီးတော့ပြိုရွယ်တဲ့ဘဝမရနိုင်တော့ဟိုဘက်ကဒုက္ခရောက်ဖို့ပဲနော်ဟိုဘက်ကျတော့သေးစားဖို့လိုဆလိုင်းချိတ်ဖို့လိုပလက်လန်ဖို့ဟုတ်လားနော် အဲ့ဒါတွေကိုကြိုးစဉ်းစားပြီးတော့ကောင်းနေတော့မှတန်ဖို့ရှိရှိနေကိုလူသလားမလို့ဘူးလားလူတယ်အေးအဲ့ဒါကြောင့်မို့ခုဒီမှာကြည့်လိုက်တော့လောကထဲမှာမတူတာတွေကိုဇွတ်မညှိနဲ့တစ်အသက်တူခြင်းနှစ်ကပါလေလက်ရှိခြင်းနောက်နံပါတ်တစ်ကယောဂဗယနံပါတ်3ကယောဂဗယများခြင်းဗာများခြင်းယောဂဗယများခြင်းတဲ့အချုပ်ကလေးများမွေးလိုက်စမွေးလာကလေးကယောဂါတွေပါသလားမပါဘူးလား ယောဂါတွေပါသလားမပါဘူးလားယောဂါတွေပါလာတယ်တချို့ကလေးလေးတွေမြန်သွားပြီးတော့ကြည်လိုက်ရင်နော်သူတို့အသက်ရှူတာလေးကသာကောင်းကောင်းမဝတယ်လို့ငင်ငယ်ရစာပြီးဖြစ်လာတာလေးတွေမရှိဘူးလားအေးအဲ့ဒါယောဂနဲ့ပဲတပိမ့်တလိမ့်လိမ့်နဲ့ပဲနေနေရတဲ့ကလေးလေးတွေမရှိဘူးလားအဲအဲ့ဒါမျိုးကိုကမွေးလာရင်လည်းပဲဒီကလေးကြည့်ပြီးနော်ကိုကဩသူ့ကံကလည်းဒါမျိုးပါလာတာဒါဟာသူ့ပြုတ်ခဲ့တဲ့ကံပဲ တဖက်ကကလေးလေးမွေးထားပြီဟိုဘက်ကတက်တက်ရရနဲ့ပျော်ပျော်ပါပါနေနေတယ်လှလှပါပါကလေးသွားပြီမနာလို့မဖြစ်နဲ့ဟိုကောင်မကြမွေးထားလိုက်တာလှလို့ငါကလေးမြင်ယောဂာနဲ့ကြည့်တော့မလုံနဲ့လှုပ်လို့ရရလားကိုနဲ့တန်ရာတန်ရာတွေစုံရတယ်ဘာလို့ဒါလဲတန်ရာတန်ရာတွေစုံရတယ်အဲ့ဒါကိုမနာလို့ဖြစ်လို့ရမလားမရဘူးအဲ့ဒါကြောင့်ယောဂဗယပြင်းခြင်းဘာလို့ခြင်း ချို့ကယောဂဗျာကင်းသူတွေမရှိဘူးလားရှိတယ်ချို့က၄50အထိကသေမထိုးရသေးတဲ့ပုံစံတွေရှိတယ်ဟုတ်လားအဲ့လောက်ထိကျမ်းမာရေးကောင်းတယ်တို့ကျမ်းမာရေးဆိုတဲ့နတ်မှာလဲလိုက်စားဖို့လူသလားမလို့ဘူးလားလူတယ်မြန်မာလူမျိုးကကျမ်းမာရေးလိုက်စားမှုကတော်တော်နည်းတယ်နော်သွားပြီးတော့ကြည့်လိုက်လို့ချင်းနော်လင်းသည်ထိပဲအကုန်အိတ်နာတွေမရှိဘူးလား ပြီးမျက်နာသက်ပြီးသွင်စားသားပြီးတော့ခဏလောက်ပြန်လဲတိုင်းတောင်ရှိသေးတယ်ဟုတ်လားနော်အိတ်ရဲကထထစားပြီးအိတ်ရဲပြန်လဲဆိုဘယ်ဟုတ်တော့မလဲဟုတ်လားနော်အဲ့လောက်ကြီးဒီမလုပ်အောင်ရေရှည်စွင့်အဲ့ဒါကိုလက်စောတွေပါတယ်မတက်ဘူးလားအေးအစီဓာတ်တွေသိပ်ပြီးတော့များများလာရင်တို့သူတော်စင်များပုံပြက်ပန်းပြက်ဖြစ်လာတာမရှိဘူးလားအင်းအဲ့ဒါမျိုးဖြစ်လာမနဲ့လင်းလာကွာစောစောလေးထဖရားလေးဝတ်တဲ့ဖရားလေ
no, lula de nan dua lu, lambi kala dua biro. Oh, ngaisa ni lu, wen jauh mama le suah, no. Foreigner dia yau di lu pi ni umai, no. Ho baga, mau biva ma, aram yau foreigner dia yau di bule, hola. Lambi lu dia atau dah suruh, tiga dia atau raga, ni mian lu acha ni, hola, pacha ni. Mian lu acha ni tu, si nan lirang kamyah suruh, hurai maji yau tu lu taro. Teruga seni ga, jaja nana jian tau na, hola, biolai lu sih. Jangan anak jantung nak tu, lantau apa sih aku dah, jira belauji, lirau macam jira tu, kalam yang mesti ujian, alah no, elah ni ngaisan ni tu lah, buat kalal ni lumba cemiru tu aja, no, foreigner wenda ni jangan ada tu lah sih, no, elah jamu, buat dia atau dia cingu, dia atau dia cingu, jemah ini lalu lewe, tuh tu rosemia, lulu lalu ni ama, lulu lulu lama lulu lah, lulu eh, jemah ini kalau lay saya, no, lay saya buat lulu, kaya kuri macam jira dekah, madura benam juga. Kerja jiwa, barang madura ni le. Sedih, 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 sedih. Tanam yo. Nada kuah, yo sen engkau,
ဆိုပါခြင်းဘာလို့ခြင်းလဲယုတ်စင်းအင်္ဂါဆိုပါခြင်းနဲ့နော်ယုတ်စင်းအင်္ဂါဆိုပါခြင်းဆိုတာတို့တို့တော်စင်းတို့တော့တွေ့ဘူးလားမသိချို့ကမျိုးစုံကိုသွားပြီးတော့တွေ့ရနော်ဒီဘက်ကမျက်စိကပုံမှန်တိုင်းဆိုရင်ရှိမှာမရှိရဘူးလားမရှိဘူးနှစ်ထင်းမှမျက်စိထွက်တာတွေ့ဘူးလားနှစ်ထင်းမှမျက်စိထွက်တာမျိုးတွေရှိတယ်ဟုတ်လားကလေးတွေနော်အဲ့ဒါမျိုးသွားပြီးတော့ဖြစ်ရ တချို့ကကျတော့ခေါင်းနှလုံးထွက်လာတာမရှိဘူးလားခေါင်းနှလုံးပေါက်တာတွေရှိတယ်အဲ့ဒါမျိုးရုပ်ပြက်ဆင်းပြက်တွေနဲ့ဖြစ်ရတာမရှိဘူးလားမြန်မာနိုင်ငံမှာသွားပြီးတော့ကြည့်ဦးဇင်းတို့ခါတိုင်းတော့နော်တို့ပွဲလန်းသဖင်တွေပါလေဆိုရင်အဲ့ဒီပုံကမန္တလေးဘက်ဆိုရင်နော်ထိုင်ထိုင်ပြီးတော့အလူခံနေတာရှိတယ်လက်လဲမပါဘူးခြေထောက်လဲမပါဘူးနော်အကုန်ဒီတိုင်းမှာမောင်းပေါင်းလို့ဆိုတကယ်မောင်းပေါင်းလို
hola, toro miam yaga. You think enga, la badi, muda shawya, pashawa. Muda mashawin, pawa bawama, no? You think enga, malada, who hola. Muda shawm bibu luresura, kudo durozendo, kwabiro jila, eh? Luri, kanagua, chwina, todam, shivla. Eh, ara, muda bio, te miare bogus, na, makanayam cheta. Now, bazamia, bio like deka, chuga. ပြောင်းတဲ့တရားသက်ကားပြောတယ်ဘာနဲ့မှမရောချို့ကအနတ်အပြင်းတာတွေမရှိဘူးလားအဲ့ဒါဒီမုသားပြောခဲ့တာနောက်တချို့ကသွားတယ်မညီမညာဖြစ်တယ်ဆိုရင်ဘာဖြစ်တာမုသားပြောခဲ့တာအဲ့လိုဆိုတော့တို့တို့ရောစမြာကိုယ့်ရဲ့အနေထားကိုယ်ပြန်ကြည့်နော်ညီနေရင်နောက်ဘဝတွေမှာမညီမညာမဖြစ်စေနဲ့မညီရင်လည်းတရားထားနောက်ထပ်တော့ဒီတဲ့ဘုံမဆိုးစေနဲ့ဟုတ်လားကိုယ်ဘဝကိုဆင်ញံဖို့တို့သလားမလို့လားလူတွေဘဝ
ဘာလဲသိုးဝါခြင်းနဲ့တစ်ဖက်ကကြပါလဲရုပ်ဆင်းအင်ကလှပခြင်းအဲ့ဒီနှစ်ခုကလည်းစန့်ကျင်ဘက်စန့်ကျင်ဘက်ဖြစ်လို့စိတ်ဓာတ်ပါသွားပြီးစန့်ကျင်ဘက်မလုံနိုင်နဲ့အဲ့ဒါမျိုးကိုကသွားပြီးတော့စိတ်ဓာတ်ကအောက်တန်းကျမှုနဲ့သွားလုံလိုက်ရင်ကိုဆိုးသလားမဆိုးဘူးလားအင်းပို့ပြီးတော့ဆိုးမှာပေါ့ခဲဘယ်နှမျိုးရကဲနောက်တစ်ခုကကျတော့အချွေယံပရိသတ်မရှိခြင်းဘာလဲလဲချွေယံပရိသတ်မရှိခြင်းချို့သွားပြီးတော့ကြည့်လိုက်အိမ်နေမှာချွေယံနေတာကြီးရှိသလားမရှိဘူးလားအင်းချွေယံပရိသတ်သိပ်ပြီးတော့နေတယ်အိမ်နေမှာသွားပြီးတော့ကြည့်စီးပွားဥစ္စာရှိတောင်းသာသမိယရဏမထုံးကားတာလေဒါမျိုးလည်းပဲမရှိဘူးလားရှိတယ်အရင်ဘဝကဒါနပြုလွယ်ရင်လည်းပဲအဲ့ဒါမျိုးဖြစ်တတ်တယ်နော်ဒါနပြုတဲ့အပိုင်းမှာဂယုစိုက်ဖို့လိုတယ်ဟုတ်လားဒါနပြုပုံပြုနည်းကတို့သူတော်စင်များ၄မျိုးရှိတယ်ဘယ်နှမျိုးရှိလဲ၄မျိုးပါဒါနပြုနည်းဘယ်နှမျိုးလဲ၄မျိုး၄မျိုးရှိတယ်အဲ့ဒါကဘယ်လိုပြုလဲပြောရင်နံပါတ်၁ကကိုယ်တိုင်းလှူတယ်သူတစ်ပါးကိုလှူဖို့မတိုက်တွန်းဘူးပါတယ်လေကိုယ်တိုင်းလှူတယ်သူတစ်ပါးကိုလှူဖို့မတိုက်တွန်းဘူးအဲ့ဒါဒီနံပါတ်၁နော်နောက်နံပါတ်၂ကကြတော့ကိုယ်တိုင်းမလှူဘူးသူတော်ဘာကိုတော့လူဖို့တိုက်တွန်းနေပြောကြည့်ပါဘာလဲဘယ်နှဦးရနောက်တဦးကကြတော့ကိုယ်တိုင်းလည်းပဲလူတယ်သူတော်ဘာကိုလည်းလူဖို့တိုက်တွန်းတယ်ဘယ်နှဦးရဘယ်နှဦးလဲကဲပြောကြည့်ပါဘာလဲသူတော်ဘာကိုနောက်တစ်ယောက်ကတော့ကိုယ်တိုင်လည်းမလှူဘူးသူတစ်ပါးကိုလည်းလှူအောင်မတိုက်တွန်းဘယ်နှယောက်ရှိပြုတ်ပုံနော်လောကမှာအဲ့ဒီလူ၄မျိုးပေါ့နော်အဲ့ဒီ၄မျိုးရှိတယ်ဟုတ်လားဒီ၄မျိုးကလုံးပုံကကွာတော့အကျိုးပေးကလည်းအကုန်ကွာတယ်ကိုယ်တိုင်လှူတယ်သူတစ်ပါးကိုမတိုက်တွန်းဘူးဆိုရင်ပစ္စည်းချမ်းသာတယ်အချွေရံမရှိဘူးတဲ့ဘာလဲလဲပစ္စည်းချမ်းသာတယ်ချွေရံမရှိဘူးပြောကြည့်ပါပစ္စည်းချမ်းသာတယ်ချွေရမရှိဘူး။နောက်ကိုယ်တိုင်မလူဘူးသူတစ်ပါးကိုလှူဖို့တိုက်တွန်းတယ်။အဲ့ဒီပုံကမျိုးကြတော့ဒီဘက်ကပစ္စည်းမရှိဘူးအချွေရံပေါ်တယ်။ဘာလဲလဲပစ္စည်းမရှိဘူးအချွေရံပေါ်တယ်။အဲ့ဒါမျိုးလူတွေမရှိဘူးလား။ချို့သွားပြီးတော့ကြည့်လိုက်ရင်ချမ်းသာတယ်ဒါပေမဲ့သာသမိယရဏဘာမှမရှိဘူးနဲ့၆ကက်ကက်ဖြစ်နေ။တချို့အိမ်သွားပြီးတော့ကြည့်စားစရာမရှိဘူးကလေးတွေကတန်းစီနေတာပဲဟုတ်လားနော်ဘသူကအကြည့်ဘသူကအငယ်မန်းကိုမသိဘူးအိမ်မှာကလေးတွေအများကြီးနဲ့သားစရာတော့မရှိဘူးအဲ့ဒါဆိုရင်ဘလို့လုပ်ခဲ့တာလဲ
ကိုယ်တိုင်မလူခဲ့ဘူးသူတော်ဘာကိုလူဖို့တိုက်တော့နာနောက်တစ်ခုကကိုယ်တိုင်လည်းပဲလူတယ်သူတော်ဘာကိုလည်းတိုက်တွန်းတယ်သူကြတော့ဇုံပေါ့ဘယ်လိုဖြစ်မှာလဲဇုံဆိုတော့ဘယ်လိုဖြစ်မှာလဲပစ္စည်းလည်းပေါ်တယ်အချွေရံလည်းပဲနောက်တစ်ခုကကြတော့ကိုယ်ကိုယ်တိုင်လည်းပဲမလူဘူးသူတော်ဘာကိုလည်းသူ့ဖို့မတိုက်တွန်းဘူးအဲ့ဒါမျိုးလူကြတော့ဘယ်လိုဖြစ်မှာပစ္စည်းလည်းပဲမရှိဘူးအချမ်းရံလည်းပဲမရှိဘူးအဲ့ဒါမျိုးလူတွေရှိသလားမရှိဘူးလားဟင်အဲ့ဒါကြောင့်လောကမှာနော်တရားသဘောနဲ့ပြင်းပြီးဖြစ်တယ်ဆိုတာတခုမှမရှိဘူးနေရာတိုင်းမှာအကုန်လိုက်ကြည့်ဒါဒီဥစဉ်တို့စာတင်ထားတဲ့ပုဂ္ဂိုလ်တွေသွားပြီးတော့ကြည့်လိုက်ရင်တော့အကုန်လုံးကိုဘာဖြစ်နေတာဘာဖြစ်နေတာဒါဆိုရင်ဘယ်တုတ်တန်နဲ့ညီးနေတာဒီလူကတော့ဘာနဲ့ညီးတယ်ဆိုတာအကုန်သိလို့ရသလားမရဘူးလားရတယ်ဟုတ်လားအေးအဲ့ဒီတိုင်းရှိတာ၄မျိုးနော်ဒီနားမှာအခုပစ္စည်းဥစ္စာအခုဘာဖြစ်တာလဲလေအချွေရံပရိသတ်မရှိခြင်းတစ်ဖက်ကပါတယ်လေရှိခြင်းပေါ့ကဲဘယ်နှမျိုးရတော့ဘယ်နှမျိုးရမလုတ်လိုက်နဲ့နောက်ပြန်ဆုပ်ကုန်လိုက်မယ်ဘယ်နှမျိုးရသွားလဲကဲပြောကြည့်ပါဦးဘာတွေလဲဘယ်နှမျိုးရတော့နောက်တစ်ခုကကြတော့ဥစ္စာပစ္စည်းဥစ္စာဆင်းရဲခြင်းဘာလို့လဲပစ္စည်းဥစ္စာဆင်းရဲခြင်းတစ်ဖက်ကကြဘယ်လိုဖြစ်ပစ္စည်းဥစ္စာပေါများခြင်းသူတို့ကလည်းတစုံပဲဟုတ်လားနော်ချို့ကပစ္စည်းဥစ္စာဆင်းရဲတယ်နော်ဘာပဲလုပ်လို့သူလုပ်လိုက်ရင်ဒုက္ခရောက်တာပဲဟုတ်လားသူတို့ဘာကဒီစည်းပွားရေးလုပ်လို့အဆင်ပြေတယ်သူထလုပ်လိုက်ဒုက္ခရောက်တာပဲဒါမျိုးသမားတွေရှိသလားမရှိဘူးလားအေးအဲ့ဒါမျိုးသမားတွေရှိဘဝဘဝကနေပြီးကန်းစွန့်ကျဲမှုသူတို့ဘဝကိုကူညီမှုတွေမရှိခဲ့ရင်အဲ့ဒီပြဿနာတက်တက်တယ်ဟုတ်လားအဲ့ဒါကြောင့်ရနေတဲ့ဒုဘဝမှာတက်နိုင်တယ်မြသူတို့ဘဝကိုကူညီဖို့လိုသလားမလိုဘူးလားအကူညီပေးနိုင်ရမယ်ဘာမှမလုပ်ခဲနဲ့ဘဝကိုကြောဖြတ်သွားရင်ဘဝဘဝမှာဒုက္ခတွေမရောက်နိုင်ဘူးလားရောက်နိုင်တယ်အေးအဲ့ဒါကြောင့်လောကမှာကြည့်ရင်ပစ္စည်းဥစ္စာဆင်းရဲတဲ့ပုံကိုယ်တွေရှိတယ်ပစ္စည်းဥစ္စာကျေဝါချမ်းသာသူတွေရှိသလားမရှိဘူးလားကဲဘယ်နှမျိုးရလဲမှတ်မိရလားကဲတစ်ခေါက်တော့ပြောကြည့်ပါဘာတွေလဲဘယ်နှမျိုးနောက်တစ်မျိုးကကြတော့အမျိုးယုတ်ခြင်းအမျိုးမြတ်ခြင်းဘာလို့ခြင်းချုပ်ကယုတ်ညံ့တဲ့အမျိုးတွေမှာလူဖြစ်လျက်တာမရှိဘူးလားကိုကဘာမှမသိသေးဘူးမသိဘဲနဲ့ဒီဝမ်းမှာဝင်ဖြစ်တယ်အေးဒီဘက်ကမိခင်ဖခင်ကအမျိုးကယုတ်တော့ကိုဘာရောပြီးယုတ်သွားတာမရှိဘူးလားအေးအဲ့ဒါဟာဘုစုရဲ့သားတဲ့ဘာတဲ့ဆိုအဲ့ဒါမျိုးဖြစ်ပြီးတော့ကိုယ်ကဘာမှမလုပ်ရသေးဘူးလူတိုင်းကအထင်သေးတဲ့ဘဝကိုရောက်ရတယ်ဒါမျိုးတွေမရှိဘူးလားအဲ့ဒါအမျိုးယုတ်ခြင်းအမျိုးမြတ်ခြင်းဒါမျိုးတွေမရှိဘူးလားအမျိုးယုတ်တာကြတော့သို့သူတော်စင်များဂယုဆိုင်မှာဒီဘဝမှာမာနကြီးရင်ဘာကြီးရင်ဒီဘဝနေရင်နဲ့မာနကြီးရင်ဘဝဘဝမှာအမျိုးယုတ်တဲ့မိသားစုမှာသွားဖြစ်တတ်တယ်ဘာကြီးရင်လဲမာနကြီးရင်သို့သူတော်စင်များမာနများမကြီးလေနဲ့အလကားဟုတ်လားပစ္စည်းကြောင့်မို့လဲမာနမကြီးနဲ့ပညာကြောင့်မို့လဲမာနမကြီးနဲ့အလကားဖြစ်သွားလိမ့်မယ်ဟုတ်လားအေးအဲ့ဒါကြောင့်မို့အမျိုးယုတ်တာအမျိုးမြတ်တာရှိသလားမရှိဘူးလားကဲဘယ်နှမျိုးရနောက်တစ်ခုကပညာမဲ့ခြင်းပညာတတ်ခြင်းဘာတယ်လဲပညာမဲ့ခြင်းပညာတတ်ခြင်းအကျိုးကလောကလူဘဝနေလိုက်ရတယ်ကျောင်းကူကနော်မနေလိုက်ရဒါမျိုးသမားတွေမရှိဘူးလားအခုချိန်ထိကွာသူကစာမဖတ်တတ်သေးဘူးဒါမျိုးတွေရှိသလားမရှိဘူးလားကဲတစ်ဖက်သွားပြီးတော့ကြည့်လိုက်တော့ဘွဲတွေကိုတန်းစီနေတာပဲဟုတ်လားဘာကွာကြတာလဲဆိုတော့ဘဝဘဝကပညာပါရမီဖြည့်စည်းတဲ့နေရာမှာကွာခဲ့တာပညာတက်ဘဝတိုင်းဘဝတိုင်းဖြစ်ခြင်းရင်ပညာတက်ကိုစီးကပ်ပါဘာလို့ပါလဲပညာတက်ကိုစီးကပ်ရနောက်ပညာရေးနဲ့ပတ်သက်ပြီးတော့ထောက်ပံ့လူတန်းမှုတွေလုပ်ပေးရတယ်သောစာပေ
kheran da myo de lou lo mya u la eh naw sa tin nyaung ni thauk be me sa ji dai di lou be me no sa ji dai a sin sin bo ta man sa ji dai ga ni e library thi lou be lo mya u la eh da myo a sin nit myin ni ko lou be lo ya de eh da myo lou yin bwa bwa ma ba phin nai le pinya tet phin nai le naw ta khu a tan shin yi lou be ya ba lou wa le tan shin yi lou be ya de ba da yi thauk au ni lo no lan ni lo no တချို့ကဒုသူတော်သည်များလမ်းမှာကိုယ်အိမ်ကိုယ်ရှိထွက်ကြည့်လိုက်လို့ရှိရင်တန့်ရှင်းနေအောင်လှဲထားတာလေးတွေမရှိဘူးလားချို့ကအိမ်ထဲနေပေမဲ့လမ်းဒီစိတ်ကူးရှိတယ်။အော်တန်ဃာတွေမနှက်ပိုင်းကြွတယ်ဖနှက်မပါဘူးဒါမျိုးတွေရှိတယ်ချို့ကျတော့စိတ်ဓာတ်ကအဆင့်နေရင်အိမ်ထဲမှာစားတော့ထားပကံနေသေးဒါမျိုးတွေမရှိဘူးလားချို့ကဒီစားတော့ပြီးသားအယူတွေလို့နော်အဲ့ဒီတည်းထည့်ထားတဲ့ဟာကိုအိမ်ထဲမှာမတုံဘယ်ထွက်တော့လမ်းပေါ်မှာပြင်းကနေပတ်လိုက်တာမရှိဘူးလားစိတ်ဓာတ်ပေါ်မှာငူတဲသွားတာလုတ်ရက်ကဒီစိတ်ဓာတ်ကညံ့ရင်လုတ်ရက်ကလည်းညံ့သွားတာအဲ့ဒါကြောင့်စိတ်ဓာတ်တော့အောက်တန်းမကျစေနဲ့ဘာအောက်တန်းမကျစေနဲ့စိတ်ဓာတ်အောက်တန်းကျရင်လုတ်ရက်တွေကအောက်တန်းကျသလားမကျဘူးလားကျတယ်လုတ်ရက်အောက်တန်းကျလိုက်ရင်ကိုယ်တင်ထိတာမဟုတ်ဘူးပတ်ဝန်းကျင်မှာထိသလားမထိဘူးလားအလုံးကိုဒုက္ခပေးတာအဲ့ဒါကြောင့်စိတ်ဓာတ်ကိုအမြဲတမ်းအစစ်မြင့်မြင့်မွေးထားဖို့လိုသလားမလိုဘူးလားအဲ့ဒါဘဝမှာမတူတဲ့တရားဘယ်နှပါအဲ့ဒီအစစ်นี่ရှိပါတယ်ပညာမဲ့ခြင်းတက်ခြင်းကိုကပညာမဲ့ပညာတက်တဲ့ပုဂ္ဂိုလ်ကိုတက်ပြင်မယ်မလုပ်လိုက်ပါနဲ့ဟုတ်လားနော်အဲ့ဒါမျိုးလုပ်လိုက်လို့ရှင်ဒုက္ခတွေရောက်ပုံမှာပေါ့အေးဒီဘက်ကဥစ္စာကိုကမရှိဘူးရှိတဲ့ပုဂ္ဂိုလ်ကိုသွားပြီးတော့မတရားအာရမလုပ်လိုက်ရင်ကိုယ်မှာဒုက္ခမရောက်ဘူးလားရောက်တယ်အဲ့ဒါကြောင့်မို့ဘဝမှာမတူတာတွေကိုနားလည်ထားဖို့လိုသလားမလိုဘူးလားအဲ့ဒါအခြေခံကတော့ဓာမျိုးဖြစ်တာဒီဘာကြောင့်မတူတာလဲပြောရင်ကံမတူလို့မတူတာဘာမတူလို့ဘဝဘဝကဒုလုပ်ခဲ့တဲ့ကံကွဲလာတာမရှိဘူးလားရှိတယ်ဒီနန်းလေးမှာဒုသူတော်စင်များကိုကြည့်လိုက်လို့ရှိရင်ဒီလိုမတူတဲ့အခါကျတော့နှစ်မျိုးသွားပြီးတော့ထွက်မယ်ပေါ့ဆင်းရဲမှုထွက်နိုင်တယ်ချမ်းသာမှုထွက်နိုင်တယ်ဘာထွက်နိုင်လဲဆင်းရဲမှုထွက်နိုင်တယ်ချမ်းသာမှုထွက်နိုင်တယ်ကျန်တာမကြည့်နဲ့ပစ္စည်းပေါ်တာနဲ့နော်ဆင်းရဲတာပဲကြည့်ပေါ့ပစ္စည်းမရှိတော့ဘူးဆိုရင်ဆင်းရဲမှုတွေမခံစားရဘူးလားခံစားရတယ်မိဘလည်းဆင်းရဲတယ်မိဘဆင်းရဲတော့သားသမီးလည်းမဆင်းရဲဘူးလားအေးအဲ့ဒါမျိုးဖြစ်တယ်ကဲချမ်းသာတဲ့ပုဂ္ဂိုလ်သွားကြည့်ပစ္စည်းပေါ်ရင်ကိုယ်ကိုယ်တိုင်းလည်းပဲချမ်းသာရတယ်ကိုယ်နောက်ကပုဂ္ဂိုလ်တွေလည်းချမ်းသာဘူးလားအဲ့ဒါမျိုးဒုက္ခဒုက္ခလောကထဲမှာခံစားနေရတာမရှိဘူးလားအဲ့ဒီခံစားတဲ့အပိုင်းနဲ့ဘာသာတရားကွဲတော့နော်ယူဆပုံကြီးကွဲကုန်ကြတာဟုတ်လားအဲ့ဒီချမ်းသာဆင်းရဲရဲ့တရားခံကိုရှာတဲ့အပိုင်းမှာ၄မျိုးယူဆသွားကြတယ်ဘယ်နှမျိုး၄မျိုးယူဆသွားကြတယ်ပထမကဘယ်လိုယူဆလဲလို့ပြောရင်နော်နံပါတ်1ကအယူဝါဒဘိုင်းနဲ့ပြောလိုက်ရင်နော်အဲ့ဒီပုဂ္ဂိုလ်ရဲ့ယူဆကပုပ္ပိကတ္တဟေတုဒိဋ္ဌိတဲ့ဘာလဲလဲပြောကြည့်ပါဘာလဲလဲပုပ္ပိကတ္တဟေတုဒိဋ္ဌိပုပ္ပိဆိုတာကရှေးကတ္တကပြုလုပ်ထားတာနော်ဟေတုကအကြောင်းတရားဒိဋ္ဌိကအယူအဲ့ဒါကြောင့်မို့ပုပ္ပိကတ္တဟေတုဒိဋ္ဌိဆိုဒီမှာရှင်းတော့ကပြုတ်လုထားတာဆိုတဲ့အကြောင်းเนี่ยဒါမျိုးယူလိုက်တာဆင်းရဲလည်းပဲရှင်းကံကြောင့်ဘာကြောင့်ရှင်းကံကြောင့်ချမ်းသာလည်းပဲရှင်းကံကြောင့်သူကဘာကိုပယ်တာလဲပြောရင်ပစ္စုပန်ကံကိုပယ်တာဘာကိုပယ်လဲပစ္စုပန်ကံကိုပယ်တာရှင်းကံကြီးတဲ့အကုန်ပုံချတယ်ချမ်းသာတာပေါ့ကွာရှိကံတွေကကောင်းတာ။ဆင်းရဲတာပေါ့ကွာရှိကံမှမကောင်းတာဆိုပြီးတော့ဘုစုကြည့်တဲ့အကုန်ပုံချ။ရှိကံဆိုတာအတိတ်ကံကြည့်တဲ့ပုံချ။ဘယ်ကံကြည့်တဲ့ပုံချ။အတိတ်ကံကြည့်တဲ့ပုံချတာ။အဲ့ဒါကြောင့်မို့သူတို့ကျတော့ဘယ်ဟာကိုစွန့်လွတ်သွားလဲပြောရင်ပစ္စုပန်ကံကိုသူကစွန့်တယ်။ဘာကိုစွန့်လဲ။အဲ့လိုကျတော့အတိတ်ကံကောင်းရင်ချမ်းသာမှာပဲဆိုအိတ်နေကြည့်ပေါ့ဆင်းရဲသလားမဆင်းရဲဘူးလား။အဲ့ဒါကြောင့်မို့ဒုသူတော်စင်မြတ်အဲ့ဒီအယူဆသည်လည်းပဲယူပေမဲ့လွယ်သလားမလွယ်ဘူးလားအဲ့ဒါနံပါတ်1အယူဆအတိတ်ကံကိုပုံချတာဘာကိုပုံချအဲ့ဒါကိုပါဠိလိုပြောရင်ဘယ်လိုပြောပ
Hobi kada hidu deji Nau takuga jaro Eidara neimana hidu deji Parale Eidara neimana hidu deji Panzinshin surau aji Panzinshin sure ajiangshi de lu yulaida Sulujinaga Panzinshin wu kongcha Pao bongcha Panzinshin wu agong bongcha de Hibawa doga nebiro ku sinzinye ne yau la de Era kuzu panzin lai lu Ku panzinshin wara yasu ye Panzinshin ga ne panzin lai lu sinye ra bawa yau da Ku di bawa ma chanda re su ye kuzu panzin lai da Panzinshin ga ne panzin lai de to jau di ma chanda re bawa yau de su Doga le de ku dui le panzinshin yau Doga le dui le panzinshin yau Kuzu go bongcha Panzinshin go bongcha de yu asa Ala temyu, penemyu ya. Pertama, adikanmu pungcara. Kedua, panzinsinmu pungcara. Eh, nautaku gajaro. Ahituga deji. Barale? Ahituga deji. Jojiwa, barale? Ahituga deji. Ahituga deji. Ajaume pilara. Barale? Ajaume pilara. Jojiwa. Jauhnya pelara, ibu bapa doa senyir esoin le, nau jauh masih ibu senyir jenuh ibu senyira, a jauh sih lah. Cina mugo kanzan iya in le, a jauh masih ibu, cina jenuh ibu cina lah. Duka ne dui le, a jauh sura masih, duka ne dui le, a jauh sura masih ibu, eramu a jauh me wara, pawara. เอออะไรจะมูกปงชาเลยสิเนี่ยยูซาเป็นมิวยาตัวมิวเด็กก็เด็กกันกูปงชาเนี่ยก็ปงชาเนาะนับไปตรงก็อาเจ้าเมย์กูปงชาเลยฮอลล่ะบาสุบามาโมกูตัวดูเชลาระตัวดูเบียวตัวเลยเมย์เอออะไรมิวอาเจ้าเมย์เก้นเอาส่งตะกุกอะไรจ๊อกกัมมะตะกัดดา Tama dheji, parale, gamma tagada. Dheji, gan sure a jiang siya, parale. Gan sure a jiang, no? Bhagu pongcha le. Gan sure a jiang mu pongcha le. Yoji wang, parale. Gan sure a jiang mu pongcha le. Era ga bodha bada, hola, no? Dinali ma kwa dwara ga. Pertama ayu sahu jilai, adegan jile pungcara. Jisau bang payah lah. Nauduku gajaro, panzin singu pungcara. Luswa apa ya lah? Mabau. Nauduku ajaumehu pungcara. Tuwaro jangju agung dwarabe. Tuwaro kane jung ya lah? Bahagangu mana jung? Naukamata gada, tama dechi jero. Kangu pungcara itu. Pura pada gak kangu namyo yungna, panamyo yung. Adik ganye, pisoban ganye. Jadi bawa barale. Adik ganye, pisoban ganye. Do di bawa yau la jendi. Adik gangani ku bilai. Baya bu. Pisoban bawa ku yau jawi. Yau jawi sura abai ma. Senyemu chana muri misiula. Eri senyemu ne cionye. Adik ga aku do ganga aju bira. Jisoban gang walewe magauna lewthara Eri niyen ne jiyongyeng dhokha yawda de Yawda lama yawla Eri jang bhura bada ga gang banam yoyo na Bhaga ne bhaga Adek gang ye jisoban gang ye Yojiwa barale Eri naku gu miyata ong yongda yame Hola Eri jang bhura bada ye loka ma si Adek gang gong chanda ma bo Lupyora ma si ula Adik gang gang yang china ma bolu biro biro, besok bama bama malu pen ni, senyap ma dijah dalam dijah. Eh raja, eri yang itu biro le buku di, pura pada hau ya na, pura pada ada yang biro ramah hau, hala, degiran biro amaga. Adik gang ni besok bangga, naku bolu gang yang no tu china ma bol, eh rama aman, hala. Eh, era jauh bu, pura bahasa ayah yangji dari bu, mama kangen nale bu, duduk dalam lu la, lu re, kango yang nama ne, adik kango yang ne,
ပစ္စုပန်ကံကိုယုံတယ်အဲ့ဒါကြောင့်လောကမှာရှိတဲ့အနေအမြင်အဆင့်ကွာဟမှုများကိုကြည့်လိုက်ရင်ဘုရားဘာသာရဲ့ရှုထောင့်ကနေသွားပြီးတော့ကြည့်ရင်အသက်တူရာတိလည်းပဲအတိတ်ကံပစ္စုပန်ကံအသက်ရှိရာတိလည်းအတိတ်ကံပစ္စုပန်ကံရုပ်ဆင်းအင်္ဂါလှပမှုမလှပမှုဒါတွေတိလည်းပါလေ အတိတ်ကကံနဲ့ပြစ္ဆုတ်ပံကံတို့ရဲ့လုံရချောင်းလို့ကောက်ချက်ချလို့မရဘူးလားသူတို့ဘာရဲ့ဘာသာဝါဒကိုပြောပြီးတော့မစော်ကားရနော်ဒီနားမှာခုဖန်ဆင်းရှင်ဝါဒလက္ခဏာထားတာမရှိဘူးလားရှိတယ်ဟာမင်းတို့ဖန်ဆင်းရှင်ကဘာကောင်လဲကွာသွားလို့လို့မရဘူးဟုတ်လားနော်ဘာလို့လဲပြောရင်လူတယောက်နဲ့တယောက်အသိဉာဏ်တူရဲ့လားမတူပါဘူးမတူတာကြီးသွားပြီးတော့ကိုကတကယ်လို့များမြင့်နေတယ်ဆိုရင်အမြင့်ကိုဇွတ်ခေ
มัจจุราริโกซุญญิยินปยัตตนาสีตะลาไม่สิล่ะเกอะไรจองฉုံပြီးတော့ပြောလိုက်ရင်ဒုက္ခဒုက္ခနဲ့อายุสะဘယ်နှမျိုးလဲ၄မျိုးဒုက္ခဒုက္ခနဲ့ပတ်သက်ပြီးတော့အခုရှင်းရှင်းလင်းလင်းလေးမှတ်ထားရမှာကတိကအတိတ်ကံကိုပုံချတဲ့อายุสะနှစ်ကဖန်ဆင်းရှင်ကိုပုံချတဲ့อายุสะနောက်နံပါတ်3ကအကြောင်းမဲ့ကိုပုံချတဲ့อายุสะနောက်နံပါတ်3ကအတိတ်ကံပြစ္ဆုတ်ပံကံနှစ်ပါးကိုပုံချတဲ့อายุสะဘယ်နှမျို
ลูไรมาผู้บวชปิดชาไล่တော့ลูไรลงนี่แหละลงงานของโพธากะ3မျိုးเด้เนี่ยเฉုပ်ไปไล่ปะ1မျိုးเนี่ยเฉုပ်3မျိုးเนี่ยเฉုပ်ไล่ดิลูไรลงไรลงนี่ดาดิ3မျိုးบาเว้เอ้อล่ะบาริแลပြောหิอะมะตีบีดาเว้บากันนี่แหละกายะกันวสีกันมโนกันย่อจีบ่บาเลยล่ะใช่ครับใช่ครับมโนกันชีดล่ะไม่ชีล่ะใช่ครับเอ้อ3မျိုးโหโดดรอเซียนเนี่ยเนาะลูไรลงนี่จ้ะ ขันนากูเนี่ยหลุดตาชื่อปะแซ่นนึกเนี่ยหลุดตาไม่ใช่หูล่ะสิทธิ์เนี่ยตรีตาจั่นน่ะไม่ใช่หูล่ะใช่ครับดิ3မျိုးกูหลุดไรหลุดนี่จ้ะだแม้พุทธะก็นอกก็ตะเส้นเปลี่ยนคว้ยเปียกองเนี่ยกายกันวสีกันมโนกันมะกองเนี่ยกายกันวสีกันมโนกันไล่คว้ยดล่ะไม่คว้ยหูล่ะกองน่ะเนี่ยไม่กองน่ะပြောหิงกุตุเนี่ยอกุตุคว้ยดล่ะไม่คว้ยหูล่ะไอ้ไอ้ตังคว้ยไล่พี่รอกุตุกูสู้หิงกองจูยะ อกุโตตังกายกังวสีกังมโนกังลงเนี่ยบายะมะก้องจูยะไอ้กองกังโกเลยโกไรลุบีโกไรขันษายะมะก้องนาโกเลยโกไรลุบีโกไรขันษายะพะย้าโกกู้กวยจินดิโดกะดิปิฏฏันญาโกปี่โพยะด้วยกู้กวยดาบ่หุบหู้เฮ็ดล่ะบ่หุบดิโลตื่นปะโลมั่นๆกังๆตื่นท้าโลจี้สุตื่นโลพะย่านี่เนี่ยกู้กวยดาบานี่เนี่ยกู้กวยดา เอ้อล่ะกูก้องๆน้าเลยทาบ่รู้ดล่ะไม่รู้ล่ะรู้เด้เอ้อล่ะจังหมดดีกัน3บาสรอกดีหน้ามาโดตรอเซียนเมียลุ่ยแยกดิจี้กายกันปนปาสิวสีกันปนปามโนกันก็ปนปา3บาเอ้อนี่ห่านี่แหละหมัดตาอจิ้นจุ๊กเลยบ่เนาะเฉิงกันเนี่ยเมียบ่เนาะแกดิมาจี้ไล่กายกันก็3บากายกันปนปา3บากายกัน3บาสรอกูเนี่ยลุ่ยแยกดิอกุตุ3မျိုးโหลပြောတာเนาะ กูเนี่ยหลุดแต่ๆอกุตุก็ติตัตตะเนาะติก็บ่าวตาเอ้อถ้าว่าตัดชินบ่ตูระบาอัตตะตัดชินบ่าหลุเลยตูระบาอัตตะตัดชินเอ้อล่ะสุอย่างกุตุล่ะอกุตุอกุตุดาเว้นอกตะคู่ว่าตูระบาปิสิโคจินบ่าหลุชินตูระบาปิสิโคจินเนี่ยโคได้สุเลอะป้ายมาโดตูรอเซียนเมียเนาะญะณพงนี่ตัดปี้ตัดโคมาบ่หุบเบลูโคกูไม่เตียมุเนี่ยยายเห็น ตะโคซิยวนดล้ามวนล่ะวนเด้อะไรเรียงยินเนี่ยแหละตะโคผิดแต่ดิตวายินลายินเนี่ยหลุยยินไก่ยินเนี่ยแหละตะโคผิดแต่ดิผิดแต่ดล่ะไม่ผิดแต่หูล่ะผิดแต่เด้อะไรจังสุโลจินนาก็มตยาโตอาภิญอยู่ราวกูไจ้กูไม่ไจ้ดาหอล่ะเนาะพะยาก็อะไรจังบะนะမျိုးกู3မျိုးเด้ก็บะนะမျိုးพี่ตัวแน่မျိုးติกะตุระบาอัตตะตัดชินนี่ก็ตุระบาองค์สาวปิสิกูโคอยู่จินนอกตุระบาตามยากูเป็ดมาสอกาจินบาหลุชิน
ตุรบาตามะยาโกเป็ดมาส่อกาจิงเอ้อหากูกายกันเนี่ยลุเตอกุโตตรงบาเด้อบาเลยกายกันเนี่ยลุเตอกุโตตรงบานอกตะกูว่าหนุ่มเนี่ยบะแซ่เนี่ยลุเตอกุโตกาลีบาสิเด้บะนะบาสิลีบาสิเด้ติเหล็งญาจิงบาลุจิงเหล็งญาจิงตุตรโรเซียนเหล็งบูล่ะเหล็งบูเออเหล็งบูยังเสี่ยวเหล็งบ่ฮอดล่ะเนาะ ဆက်တော်မလိမ်နဲ့ရှော့လိမ်ဟုတ်လားနော်အဲတန်းပြီးတော့ဖြတ်ဖို့တော့မပြောချင်ပါဘူးတန်းဖြတ်လိုက်တကြမနေတတ်မထိုင်တဲ့ဖြတ်သွားနော်နည်းနည်းချင်းလေးဖြည်းဖြည်းဖြည်းနဲ့ကွာအလိမ်လေးတွေရှော့ရှော့လာရတယ်ဟုတ်လားလိမ်လေးကြနေပါဇက်ကအမှန်ကိုမပြောချင်တော့ကြတော့အကျင့်ပါသွားရင်နော်အဲဒါကြောင့်တိလိမ်ရင်ဘာလို့ချင်းလဲနှစ်ကဂုံးတိုက်ချင်းနှစ်ကဘာလဲလဲဂုံးတိုက်ချင်းဆိုတာတဲ့အနေနဲ
ောင်းတွေကမင်းเจ้าကိုဒီကဘယ်လိုပြောနာဟိုဘက်ကျတော့လေမင်းเจ้าသူကဘယ်လိုပြောတာလုံရင်းနေတယ်တချို့တငယ်ချင်းမိတ်ဆွေချစ်ခင်နေတဲ့ပုဂ္ဂိုလ်ကြွယ်ပြားသွားတာမရှိဘူးလားအဲ့ဒါဘာလို့တာဂုံတိုက်ခြင်းဘယ်နှမျိုးနောက်တစ်ခုကကြံ့ညံထန်ထန်ပြောဆိုခြင်းဘာလို့ချင်းကြံ့ညံထန်ထန်ပြောဆိုခြင်းတို့သူတော်စင်များချို့နှုတ်ကြမ်းတာတွေမရှိဘူးလားနှုတ်ကတအားကြမ်းတယ်သူကပြောကြဆိုကြတဲ့အပိုင်းမှာပါဇက်သိပ်ပြီးတော့ကြမ်းတယ်ပြောနေတဲ့လူကတော့မသိနဘေးကလူကနားပေးရတော့မှလို့ထွက်ပြေးရတော့မှလို့အဆင့်ကြီးရောက်တယ်တခါလေးဆုံးကံမြန်ကြွားသွားဒီဘက်ကအဲ့ဒါနော်ဆုံးရက်နေအာဟိုတဲကအကုန်ဆဲဆူနေကြတာစုံနေတာပဲဟုတ်လားပါရက်ပစ္စည်းကတော့ကုန်တာပဲဟုတ်လားနော်အဲ့ဒါမျိုးခန္ဓာကိုယ်ပါရက်ပစ္စည်းအကုန်နဲ့ဆဲနေတာ၄မရှိဘူးလားမလုတ်လိုက်နဲ့ဟုတ်လားကိုကနဘေးဝန်းကျင်တဲ့နေရာတော့စဉ်းစားဖို့စဉ်းညင်ဖို့လိုသလားမလိုလားလို့လေအဲ့ဒါကျဉ်းဉဏ်ထန်ထန်ဆဲဆိုခြင်းပြောဆိုခြင်းဆိုဘယ်နှမျိုးရပြောကြည့်ပါဦးလိန်ញင်ဂုံတိုက်ခြင်းကျဉ်းဉဏ်ပြောဆိုခြင်းနောက်တစ်ခုကအကျိုးမရှိတဲ့စကားပြောဆိုခြင်းဗါတယ်လေကျိုးမရှိတဲ့စကားပြောဆိုခြင်းအကျိုးမရှိတဲ့စကားဆိုဒါတတ်တောင်ပြောတာအတင်းဖြင့်ပြောခြင်းကိုပြောတာဗာပြောခြင်းလေအတင်းဖြင့်ပြောတာလေးတွေမရှိဘူးလားရှိတယ်တော်တော်များများကလူတော်တော်များများကိုသွားပြောခြင်းကိုဘဝကိုသိစိတ်မဝင်စားဘူးဘုစုစိတ်ဝင်စားသူတော်ဘာအဖြစ်ပြက်ပဲစိတ်ဝင်စားပြီးတော့ဟာဘလို့ဖြစ်တာလဲဟာဆိုမျက်လုံးကိုပြူးပြီးအဲ့ဒီပြူးယုံနေမှုသူတော်ဘာတစ်ခါပြန်ပြီးတော့ဖောက်တယ်ချတာမရှိဘူးလားအတင်းဖြင့်ပြိုးတတ်တဲ့ပုဂ္ဂိုလ်တွေနဲ့ကြုံဘူးလားကိုကိုယ်တိုင်မဖြစ်ဖို့တော့လိုတယ်ဟုတ်လားအေးအတင်းဖြင့်ပြောကြတာတွေတချို့ကရှိတယ်ဟုတ်လားအတင်းဖြင့်ပြောရတဲ့ပုဂ္ဂိုလ်ကသိတာလေလှစ်နေတာလူပုံစံကိုကဟုတ်လားနော်တယောက်ယောက်များနည်းနည်းလေးတူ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 ဖြစ်နေကတ်သွားတော့တာနော်အဲ့ဒါနဗီကနေမသိမသာဟိုဟာလှုပ်တလူလူဒါလှုပ်တလူလူနဲ့အဲ့ဒါနားထောင်လာဟိုကလူတွေကပြောတာတော့မပြီးသေးရက်ွက်ထဲကနှံ့နေပြီဟုတ်လားနော်သူကအရင်ပြန်လာပြီးတော့အဲ့ဒါစတွေ့ကြတယ်မှာမင်းဟိုနှံ့ကဘာဖြစ်နေတာဘာဖြစ်နေတာအဲ့ဒါပြောပြီးသွားရင်လည်းငါမအားသေးလို့သွားလိုက်အောင်မလို့ဆင်းသွားနောက်တိမ်ဆက်တက်တာပဲဟုတ်လားနောက်တိမ်နဲ့ဆက်တက်ပြီးအဲ့ဒါဖောက်တဲ့ချအကုန်ချပြီးတော့လက်ပတ်ပြီးတော့ပြောကဲတဏီကုန်ပြောတယ်သာဘာရအဲ့ဒါကြောင့်အကျိုးမရှိတဲ့စကားဘာစကားအဲအဲ့ဒါကြောင့်မို့နှုတ်နဲ့လှုပ်တာကအကုသို့ဘယ်နှမျိုးလိန်နာရဲ့ဂုံတိုက်တာရဲ့ကျဉ်ဉဏ်ထန်ထန်ပြောတာရဲ့အကျိုးမရှိတဲ့စကားပြောတာရဲ့ဘယ်နှမျိုးအဲ့ဒါကြောင့်ကိုယ်ရဲ့ခန္ဓာကိုယ်ကြီးနဲ့လည်းအကုသို့မဖြစ်စေနဲ့နှုတ်နဲ့လည်းပဲအကုသို့မဖြစ်စေနဲ့နောက်တစ်ခုကစိတ်နဲ့က3မျိုးစိတ်နဲ့ကဘယ်နှမျိုးဟဲ့နံပါတ်1သူတော်ဘာပစ္စည်းအချောင်ရအောင်ကျန်စီခြင်းဗါတယ်လေသူတော်ဘာပစ္စည်းအချောင်ရအောင်ကျန်စီခြင်းအဲ့ဒါလေးတွေကတခါတလေဖြစ်တတ်သလားဖြစ်တတ်ဘူးလားလုပ်ငန်းသာမလုပ်ချင်တာသူတော်ဘာပစ္စည်းအချောင်ရဖို့ရတဲ့ကျန်နေတယ်ဆိုရင်မနှောကံအကုသို့ဖြစ်သလားမဖြစ်ဘူးလားဖြစ်တယ်နောက်သူတော်ဘာပြက်လို့ပြက်စီကျန်စီခြင်းဘာလို့ချင်းသူတော်ဘာပြက်လို့ပြက်စီကျန်စီခြင်းဒီကောင်นี่တောက်ပြုတ်သွားရင်ကောင်းဒီကောင်นี่စီးပွားရေးပြုတ်ကြသွားရင်ကောင်းပါဒီကောင်ဒုက္ခရောက်ရင်ကောင်းပါဒီကောင်ရှေ့ဆက်တက်မလာရင်ကောင်းပါမလုလိုက်နဲ့သူတော်ဘာပြက်လို့ပြက်စီကျန်ရင်အဲ့ဒါ action ပဲ action ရှိရင်ဘာလား reaction ပြန်ပြီးတော့ကိုပြုတ်ကြသွားလိမ့်မယ်ဟုတ်လားနော်အေးအဲ့ဒါကြောင့်လောကမှာနေတဲ့ခိုက်တာကြည်ဘွားချမ်းသာနေတဲ့ပုဂ္ဂိုလ်ကိုမြင်ရရင်ဝမ်းသာဖို့ကောင်းသလားမကောင်းလားဝမ်းသာရတဲ့လူမျိုးဖြစ်ရမယ်ပြက်လို့ပြက်စီးတွေတွားပြီးတော့မလုပ်ပါနဲ့ဟုတ်လားကဲဘယ်နှမျိုးရတစ်ကသူတော်ဘာပြက်စီးအချောင်ရအောင်ကျန်စီခြင်းနှစ်က
သူတော်ဘာပြက်လို့ပြက်စီပြန်စီခြင်းနောက်တစ်ခုကအယူအမြင်လွဲမှားခြင်းဘာလို့ရှင်အဲ့ဒီအဘောကလောက်ရက်တည်းဒီအကုသိုလ်အကုသိုလ်လို့ तू မယုံအကျိုးပေးမယ်လို့လည်းမယုံအဲ့ဒါမျိုးမှားသလားမမှားဘူးလားမှားတယ်စုပေါင်းရင်ဘယ်နှမျိုးအဲ့ဒါကိုဒုစရိုက်တရား10ပါတဲ့ဘာ10ပါဒုဆိုတာမကောင်းတာစရိတကကျင့်သုံးတာမကောင်းတဲ့ဇယိုက်အကျင့်10ပါနော်အဲ့ဒီ10ပါကဥစဉ်တို့တဏ္ဍန်ဖြစ်လေအကုသိုလ်ပဲဒုသူတော်စင်တို့ရဲ့တဏ္ဍန်ဖြစ်လေအကုသိုလ်ပဲချုပ်မှတ်ရင်ကာယကံ3ပါဝစီကံ4ပါမနောကံ3ပါပေါင်းလိုက်ရင်ဘယ်နှပါအဲ့ဒီ10ပါကိုကျင့်သုံးရင်ဒုစရိုက်တမားဘာတမားအဲ့ဒီ10ပါးကိုရှောင်ရင်သူစရိုက်သမားဘာသမားအဲ့ဒါဒုစရိုက်နဲ့သူစရိုက်ကွာသလားမကွာဘူးလားအဲ့ဒါကြောင့်ဒုစရိုက်ကလည်း10ပါးသူစရိုက်ကလည်း10ပါးခုနပြောခဲ့တဲ့10ပါးကိုဆိုရင်ဒုစရိုက်အဲ့ဒါတွေကိုရှောင်လိုက်ရင်ဘာဖြစ်သွားသူစရိုက်ကောင်းသောအကျင့်ကောင်းသောဇယိုက်ပဲဗါတယ်လေကောင်းသောအကျင့်ကောင်းသောဇယိုက်သူကလည်းဘယ်နှပါး10ပါးအဲ့ဒါကြောင့်ဒုသူတော်စင်များလောကထဲမှာနေရင်ကံတွေလုတ်နေတာတော့မှန်နေကိုလုတ်တဲ့ကံတွေဒီအကုသို့မဖြစ်ဘူးလို့သလားမလို့လားဟင်အဲ့ကြတော့ဒီဟာလေးတွေပိုင်ထားတာတော့ဒီသုံးမျိုးပိုင်တာလူတိုင်းပိုင်တာဒါပေမဲ့ရသွားပုံကမတူချို့ကကာယကံနဲ့ကောင်းတာလို့တော့ကုသို့ဖြစ်ချို့ကကာယကံနဲ့မကောင်းတာလို့တော့အကုသို့ဖြစ်ဒီနှုတ်လေအတူတူမနဲ့စောစောထပြီးဖျားဝဲတဲ့နော်ကောင်းရမွန်ရမေတ္တာလေးပါလေးပို့အမြတ်တမ်းပေးဝေလုတ်နေကုသို့မရဘူးလားเอ้ยซ้อซ้อสีถะပြီးတော့ဟိုသေနာကောင်မထားသေးဘူးလားဟိုကောင်ကဘာကောင်မတွေရောဒီကောင်မတွေရောထပြီးတော့အစိုးရထလုံနေအကုသို့ဖြစ်တာဗောဖြစ်သလားမဖြစ်ဘူးလားသူတစ်ပါးကမေတ္တာပို့ကိုယ့်ဘက်ကနော်အဲ့ဓာ ड़ी អော်ហិនីကောင်းပါမလားကိုယ်လုံရဲ့အတိုင်းကိုယ်ជួបနေကြတာဟုတ်လားမနောကံလည်းအဲ့ဒီအတိုင်းမနောကံကတော့လူမမြင်ရဘူးဒါပေမဲ့ကျန်းနေမနောကံကျန်းလာရင်နော်ဒီဘက်ကဝစီကံကျန်းလာတော့ဒီဘက်ကကာယကံလေကျန်းလာတော့တာကံသုံးပါးထဲမှာကြည့်ရင်မနောကံဆိုတဲ့တရားသည်ဒါရိုက်တာနဲ့တူတယ်တဲ့ဘာနဲ့တူတာကာယကံနဲ့ဝစီကံဒီမင်းသားမင်းသမီးနဲ့တူတယ်နော်ဘာလဲလဲမင်းသားမင်းသမီးနဲ့တူတယ်ခုကိုရီးယားကဒုသူတော်စင်များကြည့်ချီးကျူးတာမရှိဘူးလားဟာဒါရိုက်တာကောင်းတာဒါရိုက်တာကောင်းတာနဲ့ချီးကျူးတဲ့လူမရှိဘူးဘယ်လိုချီးကျူးတာမင်းသားမင်းသမီးလေးတွေတရုတ်ဆောင်သိတ်ကောင်းတာမင်းဘသူကနော်ဘလို့ကောင်းတာဆိုမင်းသားမင်းသမီးပဲမြင်တာဒါပေမဲ့ဒီမင်းသားမင်းသမီးငိုတတ်အောင်နော်ပြုံးတတ်အောင်နော်ဒီလိုလေးလှုပ်ပါဒီလိုလေးပြောပါလို့နောက်ကဘသူကညွန်ကြအဲ့ဒါဒါရိုက်တာကတော့ကလကနောက်ွယ်ကဆိုတော့လူမမြင်ဒီမှလည်းပဲတို့ကမနောကံကတရားခံပဲဟုတ်လားနောက်ွယ်ကပုဂ္ဂိုလ်ကြီးကိုနားလည်ဖို့လူသလားမလူလားအဲ့ဒီပုဂ္ဂိုလ်ကြီးကသိုးရင်ရှေ့ကနှစ်ပါးကလည်းသိုးမှာဟုတ်လားအဲ့ဒါကြောင့်ဘာပဲပြောပြောလောကမှာနေရင်ကာယကံဝစီကံမနောကံမတောင်းကျမ်းဘူးလို့သလားမလို့လားလို့တယ်တောင်းကျမ်းလို့ကိုကလှုပ်လိုက်တဲ့အကုသို့ကနှစ်မျိုးငရဲကြလောက်တဲ့အကုသို့ရဲ့ဝုတ်လိုက်တဲ့အကုသို့ရဲ့အဲ့ဒါမျိုးဖြစ်လာရင်ဝုတ်မြန်းကိုကလိုက်လောက်တဲ့အကုသို့ကိုလှုပ်ထားရင်အဲ့ဒီဝုတ်ကလွတ်သေးလားမလွတ်တော့အဲ့ဒါကြောင့်ဝုတ်ကျွေးကျမှာမလွတ်တာဥပမာအပြင်ဇက်လန်းလေးတစ်ခုဒီနားမှာကြည်ကြည်ပေါ့အချင်းကျုပ်လေးနော်အချင်းကျုပ်လေးနေနဲ့ကြည်ကြည်ရင်ဘုသူကြည်မလဲလို့ပြောရင်စက္ခုပါလမထေကြားဘူးလေစက္ခုပါလမထေဆိုတာနော်ဒီစက္ခုပါလဆိုတာမူရင်းကတော့သုလပါလမဟာပါလလူငယ်နှစ်ဦးနော်အဲ့ဒီတည်းကနေပြီးတော့အကိုကြီးဖြစ်တဲ့ပုဂ္ဂိုလ်ကသာသနာပေါ်ရောက်တယ်အဲဟိုရောက်တယ်ပါလပေါ့မဟာပါလဘာပါလမဟာပါလသာသနာပေါင်ရောက်လာတယ်ဘုရားရှင်ကိုတော်မြတ်ရဲ့ထံတော်ပါမှာနေတယ်အဲ့ဒီမှာနေရင်းနဲ့တင်ဘုရားရှင်ကိုတော်မြတ်ရဲ့ထံတော်ပါကနေပြီးတော့တရားကျင့်တဲ့စနစ်ကိုတောင်းသွားတယ်ရှင်ဘုရားတပည့်တော်ဒီဝါတွင်မှာရှင်ဘုရားသတင်းသုံးတဲ့တာဝိထိမှာသတင်းမသုံးတော့ဘဲနဲ့တပည့်တော်ဟိုနေစုံနေပြသွားပြီးတော့တရားအထုတ်မယ်ဘုရားတပည့်တော်ကိုစနစ်ပေးပါဆိုတော့ဘုရားရှင်ကိုတော်မြတ်ကတရားအထုတ်နေစနစ်ပေးလိုက်တယ်တို့သူတော်စင်တို့သိတဲ့စနစ်တွေအများကြီးတဲ့ကတခုခုပဲထားပေါ့ဥပမာအာနာပါနမရှိဘူးလားအာနာပါနကမ္မထမ်းရှိတယ်နော်နောက်ဝိပဿနာပိုင်းနေမရှိဘူးလားအနိစ္စဒုက္ခအနတ္တမြင်အောင်စနစ်တွေရှိတယ်အဲ့ဒါပြလိုက်တဲ့ကဒီတန်ခါကတန်ခါ60နဲ့နော်
ยัวอัศว์โหอัศว์จ่าเรยัวเลติยัวมาตั้วပြီးတော့နေကြသူတရင်တုံးလိုက်တာကတို့သူတော်စင်များဂူလူအရာမျိုးပေါ့တိုက်ကြောင်းနော်ဂူလူရဲမှာဝင်ပြီးတော့တရင်တုံးလိုက်တော့ဂူဆိုတာကတိတဲ့အတိုင်းနေပိုင်းမှာဆိုရင်အပူရှိန်နေစုတ်သလားမစုတ်လားညပိုင်းစင်ပါပြီပြန်ထုတ်နော်အဲ့ဒီတဲမှာဝင်ပြီးတော့သူကတရားအားထုတ်တယ်တရားအားထုတ်တဲ့နေရာမှာလဲကြီးမန့်ချက်ကသိကြီးတော့ခန္ဓာကိုယ်ကိုလဲလျောင်းပြီးတော့အာမထုတ်နော်အဲဒီပုဂ္ဂိုလ်ကဒီယဟန်တော်ကဘယ်တော့မှခန္ဓာကိုယ်ကိုဂရင်းပေါ်မှာမလှဲဘူးတဲ့နော်အမြဲတမ်းထိုင်ပြီးတော့ပဲနေတာနော်ထိုင်နေလမ်းလျှောက်တယ်ကျန်တဲ့ဣရိယာပုတ်နေပဲလဲလျောင်းခြင်းဣရိယာပုတ်မလုပ်ဘူးအဲ့လိုနဲ့နေပြီးတော့တရားအထုတ်လိုက်တာဖြည်းဖြည်းနဲ့အထုတ်ရင်းနဲ့မျက်လုံးတွေကမျက်ရည်တွေကျပါလိမ့်ကျမျက်ရည်တွေကျတယ်ဟုတ်လားအဲ့ဒါမျိုးကြာလာတော့တကားရင်မြင်တဲ့အခါစီးပီးတယ်။ရှင်မယခန္ဓာကိုယ်ကိုဂရင်ပေါ်မှာလှဲပြီးတော့သေချာခတ်လို့ပြောတော့ယန်းတော်ကဆုံးဖြတ်ချက်ကိုချပြီးသားဆိုတော့မပြင်းတော့နော်။ငါဒီငါဆုံးဖြတ်ချက်ကိုမပြင်းတော့ဘူး။ဒီမျက်လုံးကန်းကန်းထွက်ထွက်ဆိုပြီးတော့ဆုံးဖြတ်ချက်ချပြီးတော့တရားအားထုတ်လိုက်တယ်။အဲ့ဒီတန်ဃာဒီအဲ့ဒီနော်စကုပါဠိဆိုတဲ့ဒီမထေဒီမျက်လုံးကွယ်တဲ့အနေနဲ့ယဟန္တာဖြစ်တဲ့နေ့တဏီတဲ့ကြ။ဘာနဲ့ဘာနဲ့လဲ။အဲ့ဒါနဲ့ဒီမျက်လုံးကွယ်သွားတရားကလည်းပဲတကယ်ယဟန္တာဖြစ်သွား။ဖြစ်သွားပြီဆိုတဲ့အခါကျတော့ဒုက္ခလုံးမထင်တော့ဘူးဒုက္ခလို့ပဲသူခံစားသွားတော့တာ။ဟုတ်လား။သူ့မှာကိလေသာရှိသေးလား။ရှိပါဘူး။ဒုက္ခဒုက္ခကိုလိုက်နေတာဒီကိလေသာရှိတဲ့ပုဂ္ဂိုလ်တွေခံစားတာ။ဟုတ်လားနော်။အဲ့ဒါမျိုးဖြစ်ပြီးတော့သူကယန္နာဖြစ်လာပြီဆိုတဲ့အခါကျတော့ဖရာကိုကြီးစုတင်လုံးလို့ဖရာဖူးခြင်းလို့တန်ဃာတော်များကိုတိုင်မြင်ပြီးအဲ့ဒါဖရာရှင်ကိုရောမြတ်သတင်းသုံးတဲ့တာဝိဋ္ထိကိုသွားခြင်းနဲ့ဆိုတော့အဲ့ဒါနဲ့တာဝိဋ္ထိကိုသွားကြတယ်နော်တာဝိဋ္ထိသွားတဲ့အခါသူ့ညီဖြစ်တဲ့ပုဂ္ဂိုလ်ကဖရာကြောင်းထဲမှာသူ့အတွက်ကြောင်းလေးတစ်ဆောင်ဆောက်ပေးထားတယ်မျက်စိမမြင်ရတော့ဘူးလို့အတန်ကြတော့ကြောင်းရှိမှလမ်းလျှောက်ဖို့လည်းပဲကျူရန်လေးတွေလုပ်ပြီးနော်ဒီဘက်ကနောင်ကူရီဘက်လက်ထိန်နေသွားတဲ့ဘက်ဆိုရင်လည်းပဲအဲ့တိုင်ဂျူရန်လေးတွေနဲ့လှုပ်လှုပ်ပေးတာအဲ့ဒါမနဲ့လင်းသူကသာဝိတိလည်းရောက်ဘုရားကိုဝစ်ချပြီးတော့သူ့ကြောင်းလေးမှသူသတင်းသုံးမနဲ့ပိုင်းရောက်ရင်သူကလမ်းလျှောက်ဘာလို့လဲလမ်းလျှောက်တယ်အဲ့ဒါပုံမှန်ဆိုရင်တရားလေးထိုင်းလိုက်လမ်းလျှောက်လိုက်နေအဲ့ဒါမျိုးနေနေတာတရက်ရောက်တော့မိုးတွေကလည်းယွာထားဆိုတော့နောက်ရက်မှသူကလမ်းလျှောက်တော့မိုးယွာထားတဲ့အချိန်နဲ့နော်ပိုးကောင်လေးတွေကကြီးတွေကနေပြီးတော့အဲ့ဒါထွက်ကြအဲ့ဒါသူ့ကြောင်းရဲ့ရှေ့မှာဘိုးကောင်လေးတွေရှိနေတာသူမြင်လားအဲ့ဒါသူကဒီတိုင်းပဲနင်းတော့ဘိုးကောင်လေးတွေအကုန်သေးကုန်နော်သေးကုန်တာဆိုတော့ဘုရားရှင်ကိုရောမြတ်ရဲ့ကြောင်းတော်မှာလာကြတဲ့ကျန်တဲ့အာဂန္တုတွေကကြောင်းစဉ်လှဲပြီးတန်ဃာတော်များကိုဖူးကြတော့သူ့ကြောင်းရှေ့ရောက်တဲ့အခါဘိုးကောင်တွေသေးနေတာတွေ့ပါတွေ့သေးနေတာတွေ့တဲ့အခါကျတော့ဟာဒီယန်းကယဟန်ဖြစ်ထားပြီးဘိုးကောင်တွေဒီလောက်တတ်ထားတာအကုသို့တော်များတဲ့ယဟန်ပဲယဟန်နာများသူကသိလားယဟန်နာဖြစ်နေမြန်သူတို့ကမသိတော့အပြစ်တင်နေကြအဲ့ဒါမျိုးဖြစ်ပြီးတော့ဖရာစီကိုသွားလျှောက်ကြတယ်ရှင်ဖရာတပည့်တော်တို့ចောင်းစဉ်လှည့်လည်ပြီးတော့ဒီလိုကြည်ညိုကြည့်တယ်ဟိုမထေတပါးစီတော့တပည့်တော်ဘိုးကောင်တွေသူနင်းထားတယ်အကုန်တတ်ထားတာတွေ့တယ်ဖရာအကုသို့သိကြည့်တာပဲဒီပုဂ္ဂိုလ်ရဲ့အပြစ်တွေပဲဆိုသွားလျှောက်တော့အဲ့ဒါဖရာရှင်ကိုတော်မြတ်ကနေပြီးတော့အဲ့ဒီပုဂ္ဂိုလ်ကသာမန်မဟုတ်ဘူးဟုတ်လားကိလေသာကုန်ခန်းပြီးတဲ့ယဟန္တာယဟန္တာဖြစ်နေတာယဟန္တာအရှင်မြတ်တို့မှာသူတော်ဘာရဲ့အသက်ကိုသက်လို့တဲ့စိတ်ဘာမှမရှိတဲ့အကြောင်းဘုရားရှင်ကိုရောမြတ်ကဟောပြတာတို့သူတော်စင်တို့ကြားဘူးမှာပါမနောပုပ္ပင်ကမဓမ္မကြားဘူးလားမနောပုပ္ပင်ကမဓမ္မမနောတိဋ္ဌာမနောမေယမနတာစေပဒုဋ္ဌေနဘာတတိဝါကရောတိဝါတတောနံဒုက္ခမနွေတိသက္ကံဝဝဟတောပရံဆိုဘုရားကအဲ့ဒီဂါထာလေးခေါ်ပြီးလဲ။ဘာပြောတော့ဆိုရင်အရာရာစိတ်တာပရဏာဘာသာပရဏာစိတ်တာပရဏာစိတ်ကကောင်းတာလေးကိုတွေးရင်ကောင်းတဲ့ဝစီကံကောင်းတဲ့ကာယကံမဖြစ်ဘူးလား။စိတ်ကမကောင်းတာလေးကိုတွေးလိုက်ရင်ဝစီကံလည်းမကောင်းတော့ဘူးကာယကံလည်းမကောင်းတော့ဘူးတဲ့။အဲ့ဒါမျိုးမကောင်းတာတစ်ခုကိုလှုပ်လိုက်ရင်သွားလေရမှာနောက်ကနေလိုက်ပြီးတော့အကျိုးပေးပါလိမ့်မယ်ဘုရားကအဲ့ဒီကာထာဟောလိုက်ဟောလိုက်တဲ့အခါကျတော့နော်ဒီတန်ဃာတော်များကလည်းပဲရှောက်ထားကြတယ်ပေါ့ရှင်ဘုရားဒီယန်းကဘလို့ဖြစ်တာတော့ဘုရားဘာဘုရားပေါ့ခုနကတော့သူတို့ထင်ထားတာကအတက်တက်တယ်လို့မထင်ဘူးလားအတက်တွေကိုတတ်ထားတယ်ဆိုတော့ဘုရားကမတက်ဘူးယဟန္တာ
င်ဘုရားဒီလိုဆိုရင်ယန္တာဖြစ်တဲ့ပုဂ္ဂိုလ်ဒီဘာလို့ဒီလိုမျက်လုံးကွယ်ရတာလဲဘုရားလို့အတိတ်ကိုပြန်မေးတော့ဘုရားရှင်ကိုရောမြတ်ကပြန်ပြောပြအရင်ဘဝကဒီပုဂ္ဂိုလ်ဒီဆေးဆရာဖြစ်ခဲ့တာတဲ့ဘာဖြစ်ခဲ့ဆေးဆရာဖြစ်ခဲ့တယ်တဲ့နမကြီးဟုတ်လားနော်ဆေးကန်းဆေးလိုက်ကပေါ့အဲ့ဒါမျိုးဆိုတဲ့အခါကျတော့သူ့စီကိုတော်တော်များများလူနာတွေလာကြတယ်လာကြတဲ့အပိုင်းမှာတရက်ရောက်တော့မျက်စိဝေဒနာရှင်အမျိုးသမီးတယောက်ရောက်လာဘာရောက်မျက်စိဝေဒနာရှင်အမျိုးသမီးတယောက်ရောက်လာပြီးတော့ဆရာဝန်နဲ့ဝင်ပြီးတော့ပြအဲ့ဒါမျိုးပြလိုက်တဲ့အခါစစ်ဆေးကြည့်တယ်မျက်လုံးမြင်နိုင်ရဲ့လားမြင်နိုင်တယ်ဒါပေမဲ့ကုပေးရခင်ဗျားတို့တီးတန့်ဆေးဖော်ပေးရမယ်အဲ့ဒါမျိုးပြောလိုက်တဲ့အခါကဲကောင်းပြီအဲ့လိုဆိုကုပါမယ်ကုမယ်ဆိုရင်မကျုပ်မှာပိုက်ဆံမရှိဘူးတဲ့ဘာမရှိဘူးပိုက်ဆံမရှိဘူးတကယ်လို့ဒီဝေဒနာကိုပျောက်မျက်စိကိုမြင်အောင်ကုပေးနိုင်လို့ရှိရင်တော့နော်ဒီဇမနဲ့တကဝနောက်ကသာသမီများပါကျွန်ခံမမယ်ဘာခံကျွန်ခံမမယ်ဆိုတော့ကဲကောင်းပြီမင်းစကားတီးစီအဲ့လိုဆိုငါဆေးစကုမယ်ဆိုပြီးတော့ဆေးဖော်ဆက်ပြီးတော့အဲ့ဒီအမျိုးသမီးကိုဆေးခတ်ခတ်ပေးတယ်နော်အဲ့ဒါမျိုးလှုပ်လိုက်တာရေရှည်ဆိုတဲ့အခါကျတော့တဖြည်းဖြည်းနဲ့မျက်လုံးဟာပြင်းမြင်လာတယ်မျက်လုံးပါပြက်လာမျက်လုံးကပြင်းမြင်လာတဲ့အခါအမျိုးသမီးကစိတ်ဓာတ်ပြောင်းသွားတယ်ဟုတ်လားငါမျက်လုံးကတော့မြင်းနေပြီတကယ်လို့မြင်းတဲ့အတိုင်းသာသူ့ပြောလိုက်လို့ရှိရင်ငါကျွန်ဖြစ်တော့မှာတက်တလုံးကြုံဖြစ်တော့မှာအဲ့လိုဆိုတော့ဆရာကိုငါညာတာပဲကောင်းတယ်ဆိုပြီးတော့နောက်ရဲ့ချိန်လိုက်တဲ့အခါခြေကန်းရောက်တော့မျက်စိသက်တာရဲ့လားလို့ပြောတော့ဆရာစီစခတ်ကလေးကနော်ခတ်လိုက်တိုင်းခတ်လိုက်တိုင်းဝေဒနာဟာတူတူသွားတာပဲညာသလားမညာဘူးဝေဒနာသိပ်ပြီးတော့ပြင်းထန်တယ်ခုမမြင်ရဘူးအဲ့ဒါမျိုးဖြစ်တဲ့ကဆရာဝန်ပဲသူကုထတာနားလေတာပေါ့လေသလားမလေဘူးလားအဲ့ဒါမျိုးဖြစ်တဲ့အခါကျတော့ဟုတ်လားနော်အဲ့လိုဆိုလို့ရှိရင်မင်းကနောင်ကြတော့ဆေးပေးရအောင်မယ်တဲ့ရက်ချင်းပေးလိုက်နော်ရက်ချင်းပေးလိုက်ပြီးတော့အဲ့ဒါနောက်ရက်ဆေးကန်းကနေပြန်သွားတော့သူ့ရဲ့ဇနီးမယားနဲ့တိုင်ပင်တယ်အေးလူနာမျိုးသမီးကတော့ငါ့ကိုပထမဂရိခံထားတာကမျက်လုံးမြင်ရင်ကြုံခံမယ်လို့ပြောထားတယ်အခုကျတော့သူဟာကြုံမခံရင်တော့ငါ့ကိုညာနေတယ်အဲ့ဒါငါဘယ်လိုလုပ်ရမလဲဘယ်လိုလုပ်ရရင်ကောင်းမလဲငါမှန်းထားတာကတော့မျက်စိကွယ်တဲ့သေးကိုငါနော်တိတန့်လှုပ်ပြီးတော့သူ့ကိုခတ်ပေးခြင်းနဲ့လို့အဲ့ဒါမျိုးလုပ်တော့မျိုးသမီးကလည်းတော်တယ်ချတာချဟုတ်လားဇနီးကလည်းတော်သလားမတော်ဘူးလားအဲ့ဒါမျိုးဇနီးတွေမဖြစ်ပါစေနဲ့ဟုတ်လားအကုသို့မြန်သိရင်တားရမယ်လေဘဝဆိုတာရှိတယ်တန္တရာဆိုတာရှိတယ်။နောက်ဘဝဆိုတာရှိတယ်။ရှိသလားမရှိဘူးလား။လင်းရေမရရဲ့ပေါင်းဆက်နေတာဒီအပြန်မြန်အလန့်လန့်တယောက်စောင်းသွားတယောက်ကနေပြီးတော့လိုက်ပြီးဘာသာရေးလေးနဲ့တဲ့ပေးဖို့ဟုတ်သလားမဟုတ်လား။အခုဒီမှာကြည့်လိုက်တော့အဲ့ဒါချော်လဲရောတိုင်းလုပ်ပြီးချတာချဆိုဒီဘက်ကလည်းအဲ့ဒါဈေးပေါ်ဆက်တယ်နော်။ပေါ်ဆက်ပြီးတော့အဲ့ဒီဈေးယူသွားပြီးနောက်နေ့ချိန်လိုက်တဲ့အခါဈေးကန်းကိုမျိုးသမီးရောက်လာတော့ကဲရပြီဆိုမျက်လုံးဖြဲခတ်ချလိုက်တာဘာဖြစ်အဲ့ဒါနော်တခါတည်းတန်းပြီးမျက်လုံးတွေကျင်းဆက်ပြီးတော့အကုန်သွားတာပဲမျက်ရည်ပူတွေကျနော်ကျပြီးတော့အဲ့ဒီနန်းနဲ့ကွယ်သွားလိုက်ဒီတိုင်းမျက်ရည်ပူကျတယ်လို့သူ့လည်းပဲဂူထဲမှာပါဖြစ်ရတက်ထက်သေးသွားတာကိုပြုတ်တိကပြန်လာလားမပြန်ဘူးလားအေးအဲ့ဒီတိုင်းနဲ့တည်းသူหนีလိုက်တာနော်အဲ့ဒီတိုင်းဖြစ်သွားတော့ကဲဒီနန်းမှာကြည့်လိုက်တော့တစ်ဖက်ကမျက်လုံးကွယ်ရသလားမကွယ်ရဘူးအဲ့ဒါဘဝပေါင်း900လောက်ပြီနော်ဒီတိုင်းဇက်တိုက်ဇက်တိုက်ညလုံးကွယ်တဲ့ဘဝတွေကြီးတယ်သူခံစားရတယ်လှုပ်လိုက်တာကတစ်ချက်ဘာလို့ရှင်မရဘဝပေါင်းများဆောင်ဆိုဒီလိုလှုပ်နေတဲ့အကုသို့ဒီစိတ်တက္ခဏာပေါင်းများဆောင်မဖြစ်ဘူးလားလက်ဖြစ်တစ်ချက်တီးလိုက်ရင်ကစိတ်ပေါင်းများဆောင်မဖြစ်ဘူးလားအများကြီးဖြစ်တာလေဂရေချီပြီးတော့မဖြစ်ဘူးလားအဲ့ဒါကြောင့်ဘဝမှာအကျိုးတွေကဇက်တိုက်ဇက်တိုက်တွေတွားပြီးတော့ပေးတာမျက်စိကွယ်တဲ့ဘဝတွေကြီးတဲ့သွားပြီးတော့ရောက်တယ်ဘဝအဲ့ဒီတန်မိုးရှိတဲ့လူဘဝကိုတန်မိုးရှိရှိအသုံးချသွားပါတန်မိုးမဲ့လုံရက်တွေမလုံလိုက်ပါနဲ့လုံရင်ကိုပြုတ်တိကံပြန်တတ်တယ်အဲ့ဒါကြောင့်ယနေ့ကြွရောက်လာကြတဲ့အလုံးတော်သူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့သည်မိမိကိုယ်တိုင်ကလည်းတန်မိုးရှိတဲ့လူဘဝကိုရနေတဲ့အခိုက်အတန့်မှာကိုယ့်ရဲ့ဘဝကိုတဆင့်နဲ့တဆင့်မြင့်အောင်ကြင့်ကြံကြိုးကိုပွားများအားထုတ်နိုင်တဲ့
ตุรโกมญาผิดจากုံปีฤตะภิโรโรติวุพวะโตโรเนมัญญังพุญญังนิพพานเตยารอมญะกูยะล้วยยอกล้วยเมี้ยมหมอกอยู่ล้วยไหนจะบาสิกုံโนผู้ฤป้องสุกาตองสุปัฏฐนาปิไลจากုံยะตะดี